এমনটা লাভ ইউজ ও দোয়া দি দোয়া দি, খুব দোয়া দি দিলাম। খুদাবি খুদাবি খুদাবি। โอเคเอาละมิงลาวะครับครับมีอะไรมิงวละาวะมิงลาวะเนี่ยทีนี้ไลฟ์ทีนี้ไลฟ์เนี่ยเราจะ PSC เนี่ยที่ลุงเหงเนี่ยด้วยปะเนาะ success dot อันเนี่ยเราว่าลุงเหงเนี่ยเอาเมมูก้าวเส้นเนี่ยเสี่ยวเสี่ยวมาเราอารมณ์โหพึกขอพี่แล้วโหပြောได้ season นี้ปะเนาะอารมณ์โอเคตะชะละลูเลตะชะละเราส่งส่งไลน์ออกมาเนาะโอเคโอเคป่ะครับครับเส้นงางากว่าลงพอเลยเสี่ยพอแล้วครับไลฟ์มาแล้วก็ลงได้เลยอ่ะมิงลาวะเนี่ยอารมณ์ตัดละเนาะเดี๋ยวเจอเพจก็ชาเนี่ยไม่ตื่นดิ Professional Speaker Association กูโอเค PSA ဆိုလဲကြာလာဒီ PSA ဆိုလေဟုတ်မင်္ဂလာပါ comment မှာနှုတ်ဆက်နေဟုတ်မင်္ဂလာပါဗျာကျွန်တော်အတန်ကောင်းကောင်းကြားလာမသိဘူးเนาะကြားလေဆိုရင် yes တို့ comment လေးမှတ်ပြီးပါအေးတေဟုတ်နေရတလိုက်โอเคအားလုံးမင်္ဂလာပါအဲ့တော့ online ကိုကြည့်နေတဲ့ဒီ PSA page ကနေ online ကိုကြည့်နေတဲ့အားလုံးတော့မင်္ဂလာပါလို့ကျွန်တော်တရားနေနှုတ်ဆက်တာပါတယ်အဲ့တော့ကျွန်တော်တို့အခုဒီ live လွှင့်နေတဲ့နေရာမှာကျွန်တော်တို့ဒီအတန်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့တည်တကြာလေးကြားရလားဒါမှမဟုတ်ကိုဘယ်ကနေကြည့်နေရလဲဆိုတာလေးကျွန်တော် information လေးပြန်ပေးပါအောင်အာဒါမှမဟုတ်ကျွန်တော်တို့ဒီဘက်ကနေ technical ဘိုင်းအားဖြင့်နည်းနည်းပြင်ဆင်လို့ရမှာဖြစ်တဲ့အတွက်ပေါ့နော် okay ဟုတ်မင်္ဂလာပါအားလုံးမင်္ဂလာပါခင်ဗျမင်္ဂလာပါ okay account နေမှာတော့ copy ယူပြီး share လိုက်ပြီဆရာโอเคแชร์ให้เสียหอกกรุ๊ปดีเลยแชร์เพจมาแชร์ท่าได้ครับลูเล่นเนเน่ตัดละไปเนาะเอออารมณ์โหเสี่ยมาเสี่ยมาอารมณ์มิงลาบ่เนี่ยเตี่ยวชิ้นสีนี้เจอรู้ดีลูส่องยินเนี่ยดิเอโก้เยนามเลยเนี่ยโก้โปรเฟชชั่นนอลฟีลิตะฉะหลอกเลยไม่เสร็จไปบ่ล่ะหอกเสี่ยมาเนี่ยยินซะไปบ่ဟုတ်မင်္ဂလာပါဗျကျွန်တော်နာမည်မန်မိုင်းပါဟိုစီးပွားရေးလုပ်ငန်းအနေနဲ့တော့ဒီမြန်မာနိုင်ငံမှာဆိုင်ဖက်အများဆုံးလုပ်ငန်းတစ်ခုဖြစ်တဲ့ဒီ Safari ရေတန်းစက်နဲ့အပူ PC ဖြန့်ချီလုပ်လုပ်ပါတယ်တင်တဲ့အနေနဲ့ကတော့ Business Operation Design ဆိုပြီးတော့မှလုပ်ငန်းတွေကိုလုပ်ငန်းစတင်တဲ့အချိန်မှာပဲဖြစ်ဖြစ်လုပ်ငန်းစတင်နေတဲ့စနစ်ချပြီးတော့ချဲ့တဲ့အချိန်မှာပဲဖြစ်ဖြစ်ပေါ့နော်လိုအပ်မဲ့ system ချပြီးတဲ့အလုပ်ကိုကျွန်တော်လုပ်ပါတယ်နောက်တစ်ခုကတော့စာအုပ်လေးတုပ်ရေးထားပါတယ်ဘဝကစားပွဲမှာ online ပို့ဆိုတဲ့စာအုပ်လေးပါဟုတ်ကဲ့လက်ရှိမှာတော့ဒီတင်နန်းလေးတွေပဲလုပ်နေတယ်လုပ်နေပါခင်ဗျာဟုတ်ကျေးဇူးပါโอเคခင်ဗျာဟုတ်ကျေးဇူးပါဟိုကဆရာမအီမွန်ဆိုလေးတခြားလောက်ပြောပြပါဦးခေါ့ဟုတ်ကဲ့အားလုံးပဲမင်္ဂလာပါတွေ့ရဝမ်းသာပါတယ်အဲကျွန်မကတော့အီမွန်ဆိုဖြစ်ပါတယ်ကျွန်မက Better You by EMS ဆိုတဲ့Facebook page ရှိပါတယ်အဲ့ဒီမှာကျွန်မစိတ်တက်မြင့်တင်ရေးနဲ့အသိပညာဗဟုသုတတွေကို sharing လုပ်နေတဲ့သူတယောက်ဖြစ်ပါတယ် online class တွေလည်းဖွင့်ထားသလိုအပြင်မှာလည်း training တွေသင်ကြားနေတဲ့သူတယောက်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ဆရာမ Catherine ဟုတ်တစ်ချက်လောက်ပြောပြပါအောင်နော်ဟုတ်မင်္ဂလာပါအဲကျွန်မဒေါက်တာ KV ကျော်ဖြစ်ပါတယ်လက်ရှိမှာတော့စီးပွားရေးအနေနဲ့ပေါ့နော် manufacturing အနေနဲ့ကတော့စင်နီမတ်မှုရာပြည်ဘောကမန်လီအင်ပါရာကွန်မြူနတီကနေပြီးတော့ရင်းမြစ်မှုရာနဲ့ separate နေဖြန့်ချိနေပါတယ်ပညာရေးအနေနဲ့ကတော့ဒီအပြင်မှာပေါ့နော်ကျောင်းနေတဲ့ London Business University ဆိုပြီးတော့ဒီ Bachelor နဲ့ Master ပြီးနေတဲ့ကျောင်းကိုဖွင့်ထားပါတယ်။ Online အနေနဲ့ကတော့ Catherine Online University ဆိုပြီးတော့ Online ကနေပညာသင်ကြားလျက်ရှိပါတယ်။နောက်ပြီးတော့ Catherine Publication ဆိုပြီးတော့ Catherine ဒီစာအုပ်ဖြန့်ချီရေးကနေပြီးတော့ပေါ့နော် Dr. KT ကျော်ကိုယ်တိုင်ရေးသားတဲ့စာအုပ်တချို့ကိုဖြန့်ချီလျက်ရှိပါတယ်။အခုလည်းတလုံးအနေနဲ့က Catherine Beauty ဆိုပြီးCatherine Beauty International Company Limited ကနေပြီးတော့လူသုံးကုန်အလားကုန်တွေကိုဖြန့်ပြီးလျက်ရှိပါတယ်ဆရာ။ Channel အားလက်ချိန်နေမှာတော့ဒီကိုယ့်ရဲ့အသိပညာတွေကိုစီးပွားရေးဘုဟုသုတရသည်မဲ့အရာတွေကို Catherine Talk ကနေမျှဝေပြီးတော့အားလက်ချိန်လေးမှာစာရေးပြီးတော့လူငယ်တွေအတွက်စိတ်ဓာတ်ကွန်အားဖြစ်စေမဲ့စာအုပ်တွေကိုရေးသားထုတ်လျက်ရှိပါတယ်ဆရာ။ဟုတ်။ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်။ကိုတိဟုတ်တစ်ချက်လောက်မိတ်ဆက်ပေးပါဦး။
โอเคอารมณ์ไม่มิงลาวะชื่อนามเองเราดีดีลูกขอบาร์เลยคุณเลชีดีดีบามิสฟล็อกส์หรือเพจมาวิดีโอที่เต็มมาเลยเนาะปีนจันซีเมียมาสุเอมีเดียคอมมิวนิตี้คู่กันเลยจุนเราเล่ากันดีบาร์เลยเลชีมาเราจุนเราสาวตัวทุ่งนายเอาจูซานดีเนาะสาวตัวจีดีบาร์เลยมาแคทเธอรีนซีอันนี้มีอะไรลีลาบุตรมาสาวตัวบุตรโอเคมาโอ้ยอารมณ์มิงลาวะเสียมาอารมณ์ทีนี้อะไรยังกูทุ่งจานเนลี่ตันนี่พี่มาบาร์เลยสุดอ่ตั้งแต่ยาที่ CI เสียมาเอกงลงที่ลุงเอเล็บเชจ่าเลยนั่นก็ว่าโอ้กูยังแกน่าส่งมาบ่เนาะเอาเมียนี่จ่าเลยดูดีสุดที่ลุงเอเย่เจ้าจ่าเมื่อสักการ์อารมณ์อะไรยังกูกูไลฟ์กูจีเนี่ยดูดีด้วยกูยังก้าวเนี่ยอินโฟเมชันเนี่ยเฉลยไหมเป็นตัวด้วยลูกสาวมุก้าวเนี่ยมียาเลยไหมลูกเราจะนอนเราอยู่สายบ่เนาะทีนี้เลยอะซูเปอร์เซนเดย์บ่โอเคเสียครับโอเคอาซันนี่เลยจะไปก่อนโอเคอาซันนี่จันทร์ลูเล่ที่ไลฟ์กูจีเนี่ยตัวตรงนี้อะไรสิล่ะสุดจันทร์ไม่ก็เลยจะคุณเนี่ยตาจะมาก่อนเนาะครับจะเอาจะมา ready เวลามติด ready บ้างไหมเสีย ready บ้างแต่มาตรงลุงเอรีด้วยจันทร์ก้าวสิ่งกว่าลุงเอเนี่ยเอาเมียมุ่งลูกจันทร์พิจารณาก่อนเออลุงเอเดียวพิจารณาไปส่วนเอาเมียมุ่งลูกได้ลูกจริงจ้าเลยตัวเป็นแม่เอาเมียมุ่งยาวด้วยโอ้ secret look ก่อนเลยที่เอาเมียนบีด้าลูเรียเล่าสามมือเดียวจันทร์ว่าตีทำไม่เสร็จปุ๊บพี่เราก้าวมือเนี่ยเล่าสามมือเดียวมีอะไรเล่าลูกยาวสุดเลยจันทร์เรายืดไว้ท้ายก่อนเนาะไอ้ด้วยลุงเอเนี่ยเอาเมียมุ่งเนี่ยปัตตาบีว่าจันทร์ทีนี้ประมาณสองเมจเนี่ยเมฆคนเนี่ยลุงเอเดียวพิจารณาไปส่วนตัวเย่วาดนาปาร์เรคเรียร์ตัวมาชีเลยไหมเออวาดนาปาร์เรคเรียร์ตัวเคเรียร์พี่บลูจังยามเลยสุดเลยเรียร์จันทร์ตีจันทร์ว่าคู่เคเรียร์ไลฟ์มาคู่ด้วยก้าวมือในเคเรียร์ที่คู่พี่เอาบลูจังเลยอยู่อามเลยสุดเลยจันทร์จะเจ๊ที่จันทร์เนาะแล้วเสียไม้เฮียจงพี่ไปบ้างเสียไม้ลีดฟัสบ้างฮัลโหลจีซูบ้าจันทร์เสียอัตนาหมาไงจันทร์เราเนาะมาไม่อยู่อ่ะจันทร์จันทร์ว่าจูบ้าจันทร์ตีได้มาเนี่ยล่ะเรียนรู้ว่าคุณแม่จีซูว่าพอเลยพอเนาะโอเคจันทร์ว่าเราคุณจีซูว่าว่าเราเกลียดพี่น้องเราตัวเองไม่ยอมสรุปถ้าปัญหาเราต้องเจอเส้นทางมาคู่ยี่วาดนาแล้วโอเคดีอ่ะพี่นายน่าสุดเลยเอาเส้นทางเต็มมาเลยแต่ช่วงหาเจอเราเจอรู้ยี่ดีbusiness ตะคู่นี้เนี่ยโปรดันเชอลาลามาชีนายมุสุยไอ้วาดนาเน่ากูไปเจอเราไล่นี่มาสุยบางมาพี่ลามาไม่พอเนาะกูวาดนาป่าไรเลยวาดนาก็ดีขึ้นแล้วมาพี่ลาอุสุยเนาะเส้นมาปีกูบอกปัญหาเราต้องเจอเรากูว่าบ้าวาดนาป่าเนี่ยเลยไอ้วาดนาป่าเลยยาดีกูยังแต่เมื่อเจ้ากูว่าเอาเงินทุนเดือนทุนพี่นายมาพี่นายสุยที่สมุทรมาที่เดียวเราเส้นอะไรที่เนี่ยไอ้ที่พี่นายเนี่ยสุยเนาะไอ้ที่หาวูเราดีแต่เมื่อเจ้าปุ่นเนี่ยเจ้ามามาพี่นายมุสุยกูพิจารณาเนี่ยซีไวลงงานไปคู่ลูกบีโรมาวาดนาวน้องมาเชิงบีบีโรจนว่าลูกศิษย์เนี่ยบ่เนาะสรุปประมาณตรงวาดนาวกี่เดียพยองนามาพยองเข้ามากูวาดนาแต่เกี่ยวเว็บพิจารณาไม่พิจารณาอีสุเรชเลี้ยวเว็บจนว่าประมาณตรงสามีเส้นอะไรเช่นมาจะพยองเนี่ยไปเนาะจะเนี่ยเสียดีสักทีเลยโอเคเอาเจ้าจะมาเนี่ยกูไม่ยาวไปตัวบ่เนาะเออเออดีจะช้าเสียเสียมาอยู่จนเราไม่เก่งยังต้องจนเราไม่ตัวอะไรบ่เนาะไม่ตัวอะไรจนเราเปรียบเทียบกันอะไรแต่คู่สิบอะไรเอ้าดีไลฟ์กูจีนี่เนี่ยดีออเดียนส์อะกงลงบ่เนาะจนเราไลฟ์เนี่ยเอเจนดาลีจนเราเนเนลีเปรียบเทียบกันไลฟ์ก็จนเราปัจจุบันซึ่งเสียเสียมาเนี่ยจนเราเป็นในดิสคัชชั่นปงแต่มีดีจนเราตัวจำไหมพี่ตัวเองจนเราเอาไปมาบ่เนาะไม่พี่กันอะไรไม่พี่กันอะไรมาจ้าเองกูตีจีนเนี่ยไม่กงเลยกูตีจีนเนี่ยเมฆงมาจันทร์เราเชื่อเงี้ยเนี่ยตัวอาชีพเนาะกูตีจีนเนี่ยเมฆงดีเบสยาลีเบสยามาอูเมจินาเลสวาลีเนเมลินเนี่ยบัดขายตัวบีเยไลเดสุยงโอ้จันทร์เราอารมณ์แบบบีว่าเมจามันดูรู้ก่อนเนาะเสียมาเตียวตีแต่งเอาไว้จันทร์เราเมลุยาลีเช็ดได้ด้วยเออดาลิโอจูบีจันทร์เราเจอจังมาเลยเออคู่ปัตมาซงจันทร์เราเป็นในเนี่ยจันทร์เราเมฆงเลยเมฆีเสียเนี่ยดิสคัชชั่นเลยลงมาเนี่ยพี่ตัวเองคุยชินเลยsession เลยลาบาไปปะเนาะโอเคเออชื่อจุมาเลยสยามอีมูซูตะฉะหลอกဖြည့်ไปวางสยามเลยโอเคเสียอะคูปะเนาะคุณน่ะเสียมีเลยจมารวาทนาโอแคริเออร์ဖြည့်บะโลမျိုးเปียงมะเลยปะเนาะだใบแมะอะคูลุงเกรีตลอดแมๆสีมาบาแทတွေ့ยะเลยสรอกูบาวาทนาปาเลยสรอกูติติจัจจาไม่ติได้หาปะเนาะเอ้าเราแทပြီးတော့တွေ့ยะเลยเออကျမကတော့တို့အမြဲတမ်းတိုက်တွန်းတယ်ကိုဖက်ရှင်ရှိတဲ့အရာကိုဝါသနာပါတဲ့အရာကိုလုပ်ပါလို့အမြဲတမ်းတိုက်တွန်းတယ်။ဘာကြောင့်လဲဆိုတော့ကျမတို့ဟိုဘဝအလုပ်တွေဟိုအလုပ်ချိန်တွေအများကြီးနဲ့ကျမတို့ဖွဲ့စည်းထားတာလေ။တစ်နေ့လုံးမှာကျမတို့အလုပ်ချိန်နဲ့ကျန်တဲ့ချိန်နဲ့ဆိုအလုပ်ချိန်ကအများကြီးဟိုဒီတော့
ကိုဝါသနာပါတဲ့အလုံးလုံးနေရတယ်ကိုတကယ်စိတ်အားထက်သန်တဲ့အလုံးလုံးနေရတယ်ဆိုလို့ရှိရင်ကျမတို့ကဟိုဘဝမှာအလုပ်ကြီးတစ်ခုကိုတမင်တကာကြီးလုံးနေရတယ်လို့မခံစားရတော့အဲဒီအလုံးလုံးနေတဲ့ချိန်တွေကကိုယ့်အတွက်တန်ဖိုးရှိတယ်ပျော်စရာကောင်းတယ်စိတ်လှုပ်ရှားစရာကောင်းတယ်ဒီလိုမျိုးဖြစ်တာကိုဒါကြောင့်ဝါသနာပါတဲ့အလုပ်ကိုပဲလုပ်လို့ကျမပြောတယ်ပေါ့နော်ဒီတော့လူငယ်တွေကသူတို့ကကိုဘာဝါသနာပါလဲဆိုတာကိုမသိကြတဲ့လူတွေလည်းရှိတယ်ဒီတော့ဘာကြောင့်မသိတာလဲဆိုရင်မရှာဖွေဘူးလို့ပေါ့နော်ကိုဘာဝါသနာပါလဲဆိုတာကိုအရင်ဆုံးရှာဖွေဖို့လိုအပ်တယ်လို့မြင်တယ်။နောက်ပြီးတော့ကိုဘာကို passion ရှိလဲအဲ့ဒါကိုရှာဖွေဖို့လိုတယ်ပေါ့နော်။အဲအဲ့တော့ဒီဟာတွေကိုဘယ်လိုရှာဖွေရမလဲဆိုတာကိုလည်းဒါကျမတို့တခြားဆရာဆရာမတွေရော sharing လုပ်ပေးထားတာတွေအများကြီးရှိတယ်ပေါ့နော်။ဒါလေးတွေကိုလည်းကြီးစေချင်တယ်။အဲ့တော့ဒီနေ့အဲကျမပြောချင်တာကဝါသနာကနေ career အဖြစ်ကိုဘယ်လိုပြောင်းမလဲဆိုတော့ခုနဆရာမမပြောသွားသလိုမျိုးပဲပေါ့နော်။ကျမတို့ကိုဝါသနာပါတဲ့ဟာတကယ်ရောစီးပွားရေးလုပ်လို့ရရဲ့လားပေါ့နော်။အဲ့ဒါကိုပြန်ပြီးတော့ကြည့်ဖို့လိုတယ်။ဘာကြောင့်လဲဆိုတော့ကျမတို့ကစီးပွားရေးလုပ်တဲ့အသက်မွေးဝမ်းကြောင်းလုပ်ကြတာကိုအသက်မွေးဝမ်းကြောင်းဆိုတော့ဒီအလုပ်ကကိုယ့်ရဲ့စားဝတ်နေရေးအတွက်တကယ်ခိုင်မာတဲ့အလုပ်တစ်ခုတော့ဖြစ်ဖို့လိုတယ်။ဝါသနာပါယုံနဲ့တော့လုပ်လို့မရဘူးပေါ့နော်။အဲ့တော့ကျမတို့ကကိုယ်ပါဝါသနာပါလဲဆိုတာအရင်ဆုံးသိဖို့လိုတယ်။ပြီးရင်အဲ့ဒီဟာဒီကိုယ့်ရဲ့ career တစ်ခုအဖြစ်ဖြစ်နိုင်သလားမဖြစ်နိုင်သလားဒါကိုကြည့်ဖို့လိုတယ်ပေါ့နော်။နောက်ဥပမာကိုကဗကြီးဆွဲတာဝါသနာပါတယ်ဆိုလို့ရှိရင်ကိုကဗကြီးဆရာအဖြစ်ဓာတ်ရိုက်အသက်မွေးပါလား။ဒါကိုစဉ်းစားဖို့လိုတယ်ပေါ့နော်အဲ့တော့ပကြီးစရာအဖြစ်ဓာတ်ရိုက်အသက်မွေးမယ်ဆိုလို့ရှိရင်အခုဒီခစ်ထဲမှာပကြီးစရာရဲ့ဝင်ငွေဟာကိုကျင်နဲ့လောက်တဲ့ဝင်ငွေဟုတ်သလားဒါကိုကြည့်ဖို့လိုတယ်ပေါ့နော်တကယ်လို့အဲ့ဒီအဲကိုကပကြီးဝါသနာပါလို့ပကြီးစရာအဖြစ်ဓာတ်ရိုက်အသက်မွေးမယ်ဒီဝင်ငွေဟာကိုကျင်နဲ့တဲ့ဝင်ငွေဖြစ်နိုင်တယ်ဆိုရင်တော့ဒါကိုလုပ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ဒီပကြီးဆွဲတာဝါသနာပါရဲ့ပေါ့အခြေခံပြီးတော့ဓာတ်ရိုက်မဟုတ်ဘဲနဲ့တွဲဝိုက်တော့နှီးအဖြစ်ကိုဒီပကြီးဆွဲတာနဲ့ဆက်ဆက်တဲ့ဘာအလုပ်တွေလုပ်လို့ရမလဲဆိုတာကိုစဉ်းစားဖို့လိုတယ်ပေါ့နော်အဲ့လိုမျိုးဆက်ဆက်ပြီးတော့စဉ်းစားပြီးတော့ဥပမာကိုကဟိုပကြီးဆွဲတာဝါသနာပါဆို graphic designer လည်းလုပ်လို့ရတယ်အမျိုးမျိုးပေါ့နော်တခြားဘာတွေလုပ်လို့ရမလဲစဉ်းစားပြီးတော့မှအဲ့ဒီထဲကနေမှကိုယ့်ရဲ့အတန်မိုးဝမ်းကြောင်းအတွက်ခိုင်မာတဲ့ဝင်ငွေတစ်ခုကိုဖန်တီးပေးနိုင်တဲ့အလုပ်တစ်ခုကိုရွေးချယ်တင်တယ်လို့မြင်ပါတယ်ဆရာဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ညီမရေဟုတ်ဟုတ်ကဲ့ပါအဲ့ဆိုရင်တခြားနော်အော်အဲ့ဆိုရင်တော့ချက်ဆရာမကက်သရင်းလည်းတစ်ချက်လောက်ဟိုဆွေးနွေးပြပါဦးဗျာဟုတ်အဲဆရာတို့ဒီနေရာမှာမဆွေးနွေးခင်အရင်ပြတတ်ခင်နေတာဗောနော်အခုဖြေကြမယ့်မိကိုနေကိုယ့်ရဲ့အတွေ့အကြုံနေကိုယ့်ရဲ့ရှုထောင့်အနေနဲ့ဖြေကြပေးမှာဆိုဆရာတို့နဲ့မတူညီတာရှိခဲ့ရင်လည်းနားလည်ဖို့ပြတတ်ခင်ပါတယ်အဲ့ဒီနေရာမှာကိုက against လို့တောင်မဟုတ်ဘူးဗောနော်ကိုယ့်ရဲ့ရှုထောင့်ဖြေကြရဲဆိုတာလေးပထမဆုံးနားလည်ပေးမှာဒီကဆရာလီဦးဗောနော်ပြတတ်ခင်ကြပါတယ်အဲ့တော့ကက်သရင်းနေပထမဆုံးဘာသွားမြင်လဲဆိုဆရာဒီမေးရမေးပေါ့ဝါသနာကနေကယ်ရီယာဘယ်လိုချိန်မလဲပေါ့အဲ့မှာကိုယ့်ကိုယ်ပြန်စဉ်းစားတယ်ခုနအီမွန်လေးပြောသွားရပေါ့လူငယ်တွေကကိုယ့်ကိုဘာဝါသနာပါမှန်းမသိဘူးဆိုလို့ပဲဒီကျွန်တော်ကိုယ်တိုင်လေးဆရာငယ်ငယ်တော့ဘာဝါသနာပါမှန်းမသိဘူးဘာဝါသနာပါလဲဆိုမင်းအမှုပညာရှင်ဖြစ်ခြင်းနဲ့အဆိုးတော်ဖြစ်ခြင်းနဲ့ပြီးကွာမင်းသမီးရဲ့အရန်အားကြရပေါ့နော်ပြီးရင်နောက်တစ်ခုကသတိထားပြရတခုကကိုကဒီမိုက်နဲ့တခြင်းဆိုရတာလေဝါသနာပါရပေါ့အဲ့ဒါကြောင့်ကိုယ်ပဲမသိစိတ်ကတစ်ဖက်တစ်လမ်းမှာစပီကာဖြစ်လာလားလို့ပြန်စဉ်းစားမိရပေါ့နော်အဲ့မဲ့တစ်ခါတည်းမှာခုနလည်းဆရာရှင်းလို့ပြောဝါသနာနဲ့ career ကတော့တိုက်ရအချို့မကြောက်စရာဝါသနာကိုအခြေခံပြီး career ကြီးကို develop ဖြစ်ဖို့ဆိုတာတချို့ဝါသနာတွေကလုံးလို့ရတဲ့အရာရှိတယ်လုံးလို့ရတဲ့အရာရှိတယ်တချို့နိုင်ငံတွေမှာကိုယ်ဝါသနာပါတဲ့အရာအရင်ကထရိုးပေါအောင်မြင်နိုင်ပေမဲ့ကိုယ်မြန်မာနိုင်ငံမှာဖြစ်နိုင်ရဲ့လားဆိုတာမရှိရပေါ့နော်။ဘာကြောင့်လဲဆိုဆရာနိုင်ငံတကာဒီ conference ကိုတော်တက်တဲ့အခါမှာနိုင်ငံခြားမှာ professional ဆိုတာတော်တော်လေးသူတို့အတွက်အရေးပါတယ်။ဘယ်လို professional ဆိုတော့ Ghana တခုချင်းစီမှာပေါ့နော်။ဒီ2018တုန်းကဒီ Europe conference ကိုတက်တဲ့အခါမှာသူကဒီ business owner ရေမဟုတ်ဒါကဆန္ဒဆတာပေါင်းစုံကပေါ့နော်ဒီ professional တွေလာတယ်ဘလို့ professional ဆိုတော့ single မှာဆိုရင် single ရဲ့ culture အဝင်နှစ်ကိုထိမ့်သိမ်းနေ single ဒီ culture ရဲ့ဒီ president လာတယ်ပေါ့အဲ့ president ဆိုလည်းအသက်35နှစ်အောက်ပဲနောက် journalism မှာလုံးဝ professional ဖြစ်တဲ့ဒီ journalism တွေလာတယ်ပေါ့နော်အဲ့တော့ဘာသွားတွေ့လဲဆိုတော့သူတို့နိုင်ငံတွေမှာဝါသနာတခုပေါ့အခြေခံ professional ထိသွားလို့ရတဲ့လမ်းကြောင်းတွေရှိရပေါ့အသေးစိတ်ကအစပေါ့နော်ဒီနိုင်ငံမှာဒီ education ပေါ့အခြေခံပြီးတော့လဲဝါသနာအရာကိုဝါသနာပါတခုမိဘတက်ခိုင်းတဲ့အရာတခုနဲ့ဒီပြည်ထောင်စုချင်းစနစ်မှာတော့ကိုဝါသနာပါတော့လုံလို့ရတဲ့အနေအထားတခုမရောက်သေးဘူးပေါ့နော်ဆရာအဲ့ကြတော့အခုအချိန်မှာဒီလူငယ်တွေကဝါသနာကနေကယ်ရီယာကိုပြောင်းဖို့ထက်ပေါ့နော်ခက်စင်းကြတော့ဘယ်လိုအကြံပြုချင်လဲဆိုတော့ခုနမအီမွန်တို့လည်းဆွေးနွေးသွားလို့ပေါ့ဒီ business ကဝါသနာနဲ့တခါတည်းဓာတ်ရအချို့မကြောက်စီးပွားရေးနဲ့ပတ်စံရှာလို့ရတဲ့အလုပ်မျိုးရှိတယ်လို့ဝါသနာကငွေရှာလို့မရတဲ့အလုပ်မျိုးလည်းရှိတယ်ဒါပေမဲ့တေချာကအရွယ်တစ်ခုရောက်လာတဲ့ခါမှာကျွန်တော်ကကိုတောင်ကိုယူရတဲ့အနေနဲ့ဝင်ငွေတစ်ခုဆိုတော့ဝါရှာကိုရှာတော့မှာမိသားစုတက်ပဲဖြစ်ဖြစ်နော်ကိုယ့်ရဲ့ကိုယ်ပိုင်ဝင်ပဲဖြစ်ဖြစ်အဲ့ဒီခါမှာ career တစ်ခုကနေပြီးတော့ဝင်ငွေရတဲ့အလုပ်ကိုလုပ်နေပေါ့ပြီးတော့မှတစ်ဖက်တစ်လမ်းကကိုယ်ဝန်လာပါတဲ့အလုပ်ကိုလုပ်နေပေါ့နော်အဲ့ဒီခါမှာပထမဆုံးကိုယ်ဝန်လာပါတဲ့အလုပ်ကငွေမရဘူးပဲထားအောင်ကိုယ်ကတခြားတစ်ဖက်က career ကနေပြီးတော့
when we could yan here to do one by a little bit of a little nine more. Mohawk, what one by a little bit of Simon Malone, when we miss you, so they say that Jalami Bono. I can't even remember your genaja, whether now soon of whom do, whether now any be of we are land on a pandina, big him, the child look the coin, we are land on poor penny tower, no, you know, whether I buy a little cool lobo. Oh, Marcia, the Catherine's already a cool. See why you load it, being go on a bare, the loaded cabinet or the wow, so I let it go rather than a neighbor, not patching a lonely, a kid or jarro. Who I did the pet manager when we are then she yet to a divaga cabinet of Guadalupe, come and say, agent and it's a lulu, I will not go on a bite, I let Chile, my aloe, and yeah, we are you, the supper be sharing load on newly, that one than I can, I have bottom. I don't quit the chain, ma'am. I rather not a yarn, rather not any blue wing with young, lulu, I let you in jars, yeah. General Amir Biolishi, one of other not a cool, Lou Sharp Willis, or Seattle Romeo, you're a passion, never the view, or a passion or a jade to win, but Biobiaro, one of a passion to our own, that Seattle let me and Sharon Lothar go say after than the yard cool. And I go say after than the yard cool, do it, Bobby, so we, Eddie, Annie, when we blew Yam Nation, you're in the Mendic guys, you're a jelly rabbit. You don't know a queer Wadana, you, Wadana Ropa, and the idea, I will look at a gem shoe. I didn't need Alonia, Gina, Dame, and if you're my dear, and you blew to floor low place where season machine or no, as your age, you're a jet, we shall be to a common. Now, so who are you? Lanya more yellow is my profits from Piano Labo. Oh, my beast had a new bureau as a good machine series with the online class. The twin hype or no, but Amazon Sierra lady based in Loja Kamada Aloma Boo, Naya Sagi Achibe, Shima Bashi Liz of Duma Jutia, who would have been long in it. Ha, Tianco, if I lay Shila and I would never be a booming Lilas in Lucia, but then any point of Arajakua, she was just for Yelgo. And you check out my one of the papers or encapsulate and Yaku Yaya, I will not say. I don't even mind if you can't even want to know what I'm going to do. I had two jaw, what I gave you an at two jaw. Never make up a mother. วันนั้นเราเลยมาส่งลูกเชื่อมวยอะไรอย่างนี้ทุกคนพันธุ์นี้เช่นเดียวกันไม่ใช่วันนั้นโรคฟิชเนี่ยพิมพ์มาแล้วดีเอ็กซ์คำว่ามันมีอะไรอยู่ส่วนที่พักก็เกี่ยวกับที่คุณเนี่ยมันมีอะไรเว็บมันลูกเรียนรู้ดีกว่าด้านสมุนไพรเด็กเว็บพัฒนาอาบีมันบอกเนาะพิมพ์มาที่พักก็ดีกว่าวันนั้นเราเลยมาส่งลูกเนี่ยจุ๊บนะอะไรอย่างนี้มาวันนั้นนี่ชีวิตเจนี่ชาดูแลอาคารตรงนี้ดีวันนั้นเราพิสต์ได้ไปจ้องในอาคารใจเนาะคุณอาไม่ควรรบกวน
ရရှိနေကြခဲ့လာပြီပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုရင်ဒီလောက်ရှင်းတာတစ်ခုဖြစ်တင်တာတစ်ခုဆိုပြောတဲ့ညဖြစ်မှာမဟုတ်ပေါ့နော်ကြောင့်ခက်ခဲနေနေဒီနေ့မှာအကြံပြုချင်တာဆရာဒီ career နဲ့မဆုံးလို့နဲ့ဝါသနာနဲ့မဆုံးလို့နဲ့တော့အကြံပြုချင်ပါတယ်ဆရာဟုတ်ကဲညာကျေးဇူးပါတယ်ဆရာမကက်သရင်အဲ့တော့ဆရာဒီဒီရောတစ်ချက်လောက်ဆင်းနေပြပါမယ်ဟုတ်ကဲ့ဟိုကျွန်တော်အမေကမာကက်သရင်အမေနဲ့တော်တော်လေးဆင်းနေပေါ့နော်ဒါကျွန်တော်မြန်မာနိုင်ငံမှာလူအများစုကလူငယ်ကြီးပေါ့နော်အများစုဝါနာပါတွေအများကြီးရှိကြဒါပေမဲ့သူတို့ရဲ့ဝါနာတိုင်းကသူတို့ရဲ့ career တခုအနေနဲ့လုပ်ဖို့ဆိုတော့တော်တော်လေးခက်တယ်ပေါ့နော်အဲ့ဒါဘာလို့ခက်လဲဆိုတော့လေမိဘနဲ့ပတ်ဝန်းကျင်နဲ့အရင်ဆိုင်ဒါကျွန်တော်ရဲ့ဘေးပတ်ဝန်းကျင်မှာဆိုရင်လူငယ်တချို့က streamer လုပ်ချင်တယ် game ဆော့ချင်တယ်ဒါပေမဲ့မိဘတွေနဲ့ဒီကျွန်တော်တို့အတိုင်းဝိုင်းက game ဆော့တာကိုအလုပ်တစ်ခုလို့မမြင်ကြအောင်ပြီးရင်တချို့လူတွေကလည်းရေကူးတာကိုဝါနာပါတယ်အဲ့ရေကူးတာကိုလည်း career တစ်ခုအနေနဲ့ရွေးချယ်လို့ရတယ်ဆိုတာကိုမမြင်ကြဘူးပေါ့နော်သူတို့ကအဲ့တော့ game ရေကူးတာဝါနာရကို game ဆော့တာဝါနာရဂိမ်းဆော့ဒါပေမဲ့ဒါမင်းရဲ့အလုပ်ဖြစ်လာနိုင်မှာမဟုတ်ဘူးဆိုပြီးမှထင်ကြတယ်။ဒါပေမဲ့ကဘာပေါ်မှာပေါ့နော်ကျွန်တော်တို့ဒီဟိုနိုင်ငံကဘာနဲ့ရှင်ပြီးမှပြောရမယ်ဆိုရင်ဒါဂိမင်းကလည်းဒါ career တစ်ခုပဲ swimming ကလည်း career တစ်ခုပဲနော်အဲ့တော့လူငယ်တွေကိုကျွန်တော်ကဘာပြောချင်လဲဆိုကိုတကယ်ဝါနာပါတဲ့အလုပ်တစ်ခုကို career အနေနဲ့ပြောင်းချင်တယ်ဆိုရင်အဲ့ဒီကိုရဲ့ hobby ကိုသူများတွေထက်တော်အောင်လုပ်ပါနော်ဟိုအခုနောက်ကဟိုဆရာကပြောရတယ်ဗောနော်ဆရာမကပြောရတယ်ဒီဒီနဲ့ရောနည်းနည်းလေးရောဟိုတူချင်မှတူမယ်ဗောနော်ဟုတ်ဟိုဒီဒီပြောချင်တာကကို့မှာ hobby ရှိရင်အဲ့ဒီ hobby ကိုအချိန်တစ်ခုပေးလိုက်ပါဗောနော်ဒီလက်အရင်တုန်းကကိုတကယ်ကျောင်းသက်ခဲ့တာက engineering ခုနှစ်နှစ်တတိကို engineering ကိုကျောင်းသက်ခဲ့ဒါပေမဲ့ကို့ဝါနာမပါတဲ့အလုပ်တစ်ခုကိုတက်နေရခါမှာအလောက်ကြီးကြီးခေါင်းထဲကိုမမတ်မိဘူးအဲ့မဲ့တချိန်တည်းမှာပဲကိုတကယ်ဝါနာပါတဲ့အရာတွေကို develop လုပ်ခဲ့ပေါ့နော်ဒါဗီဒီယိုရိုက်တာပဲဖြစ်ဖြစ် content ရေးတာပဲဖြစ်ဖြစ်ဒါတွေကိုဟိုလုပ်ခဲ့ရစာဖတ်တာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးလုပ်ခဲ့တဲ့အခါမှာအချိန်နှစ်ကာလကြာလာတဲ့အမြာကိုကကိုရဲ့ဝါနာကိုအချိန်ပေးလေလေကိုကအဲ့ဒီဝါနာနဲ့ရက်တည်လို့ရလာနိုင်တယ်လို့ဒီမြင်တယ်ပေါ့နော်ဘယ်ဝါနာပဲဖြစ်ဖြစ်ရေကူးတာပဲဖြစ်ဖြစ်တချင်းဆိုတာပဲဖြစ်ဖြစ်ဒါ game ဆိုတာပဲဖြစ်ဖြစ်ကျွန်တော်တို့10000 hour rule ဆိုတာရှိရယ်မဲခွန်ကလပ်ဝဲရယ်ပေါ့နော်ဒါလူတော်များလဲကြည့်ကြမှာဖြစ်ပါတယ်။အဲ့
လူတယောက်ကကိုဝါနာပါတဲ့အရာတစ်ခုကိုဒါ 10,000 hours ဆိုတာ၈နှစ်ကနေ9နှစ်10နှစ်လောက်ရှိရပေါ့နော်အဲ့ဒီ၈နှစ်9နှစ်လောက်အချိန်ပေးပြီးမှတကယ် develop လုပ်မယ်ဆိုရင်တကယ်စူးစမ်းခဲ့မယ်ဆိုရင်ဒါကို career နဲ့ကိုရဲ့ဝါသနာနဲ့တစ်ချက်တည်းကြာမှာပါဒါပေမဲ့တစ်ခုရှိတာကအဲ့ဒီ၈နှစ်9နှစ်အတွင်းမှာကို develop လုပ်နေတဲ့အခါမှာပတ်စံရဖို့ဆိုတာတော်တော်လေးခက်ပါတယ်နော်တတိယ vlogger စလုပ်ခဲ့တုန်းကလည်းပထမ3နှစ်လုံးပတ်စံမဝင်ပါဘူးမွေမင်းနဲ့အခြား part time job တခုကိုလုပ်ပြီးမှရက်တည်ခဲ့ရပေါ့နော် part time job တခုတော့မဟုတ်3ခုလောက်ရှိရပေါ့နော် part time job 3ခုလောက်နဲ့ရက်တည်ခဲ့ရအဲ့တော့လူငယ်တွေကိုတတိယတခုပြောချင်တာကကိုကတသက်လုံးကိုမကြိုက်တဲ့အလုပ်ကိုလုပ်ချင်တာနော်ကိုမကြိုက်တဲ့အလုပ်နဲ့ပတ်စံတခုတည်းအတက်ပဲလုပ်ချင်တာဒါဆိုငယ်ရတယ်ကိုရဲ့ hobby ကို chase မလုပ်နဲ့ကိုရဲ့ dream ကို chase မလုပ်နဲ့ဒါပေမဲ့ကိုကကိုတသက်လုံးကျန်တဲ့နှစ်40လုံးလုံးနှစ်60လုံးလုံးကိုယ့်ရဲ့ hobby နဲ့ကိုယ့်ရဲ့ဝါသနာနဲ့ကိုယ့်ရဲ့အလုပ်နဲ့တစ်ချက်တည်းကြာချင်တယ်ဆိုရင်ပထမ9နဲ့6နှစ်လောက်ကတော့ဒါကိုအချိန်တွေပေးဆက်ရမယ်အင်အားတွေပေးဆက်ရမယ်ပတ်စံဝင်မှာမဟုတ်ဘူးဒါကျွန်တော်တို့စီးပွားရေးတစ်ခုလုပ်ရင်လည်းအဲ့လိုပဲပေါ့နော်ပထမ6လကတော့ဒါအမျက်မပြောနဲ့အရင်ဝင်ဖို့တော့မှတော်တော်လေးစူးစမ်းရမယ်နော်တတိယကတော့အဲ့လိုလေးမြင်ပါတယ်ဒါကိုယ့်ရဲ့ career နဲ့ကိုယ့်ရဲ့ဝါသနာနဲ့တစ်ချက်တည်းကြာချင်တယ်ဆိုရင်ဒါတတိယလို့လောက်တော့မဟုတ်ဘူး။တတိယလို့လောက်တော့မဟုတ်ဘူး။ဒါတတိယကတော့အဲ့လိုမြင်တယ်လို့ပြောရှင်းပါတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့။ဟုတ်ဆရာတတိယမင်္ဂလာပါ။ဟုတ်ကျေးဇူးတင်ပါတယ်။အဲ့တော့ကျွန်တော်တို့ဖြည့်သွားတယ်ရအရင်ကောင်းတယ်ပေါ့နော်။ဖြည့်သွားတယ်ရအရင်ကောင်းတယ်။ဒီမှာဆရာမရအားလုံးဖြည့်သွားတယ်အရင်ကောင်းတယ်။အဲ့တော့ပထမဆုံးကျွန်တော်ပြောချင်တာဒီ PSA ကိုလာပြီးတော့ဒီ live ကိုလာပြီးကူညီပေးတဲ့အတွက်ဟိုအားလုံးသောဆရာမရအားလုံးကိုကျေးဇူးတင်ပါတယ်။ဟုတ်။အဲ့တော့ moderator ကတော့ပုံမှန်အပြည့်တော့မေးကွန်းမဲ့မေးရတာပေါ့နော်ကျွန်တော်လည်းတင်ရမှာနည်းနည်းလေးဝင်ပြီးတော့ပြောချင်တယ်ပေါ့နော်ကျွန်တော်လည်းမရဘူးဒါစကားဝိုင်းတစ်ခုဆိုရင်ကျွန်တော်လည်းအမြဲပြောမှဟိုပြောချင်တာပေါ့နော်โอเคအဲ့တော့ဒီညမှာကျွန်တော်ရဲ့အယူအဆလေးလည်းနည်းနည်းလေးပြောပြချင်ပါတယ်ဟုတ်အဲ့တော့ကျွန်တော်တို့ကပုံမှန်အပြည့်ကျွန်တော်တို့ကဒီ career အနေနဲ့ရွေးချယ်တဲ့အချိန်မှာဒီဆရာမတွေအားလုံးပြောသွားရလဲအနှစ်ချုပ်အနေနဲ့ကျွန်တော်ပြောရင်းနဲ့ကျွန်တော်တို့ကိုဝါသနာပါတဲ့အရာကိုပဲတီးတန့်လုပ်လို့ရတယ်ဒါမှမဟုတ်ကိုဝါသနာမပါတာကိုလည်းလုပ်လို့ရတယ်ပုံစံနှစ်မျိုးရှိရပါဘူးအဲ့တော့ကျွန်တော်တို့ဒီကိုဝါသနာပါတဲ့အရာကိုပဲတွားကျင်တယ်ဆိုရင်တစ်ချက်ကဘာလုပ်ရမလဲဆိုတော့ကိုဝါသနာပါတဲ့အရာကိုကျွန်တော်ဆန်းစစ်တဲ့ကျွန်တော်တူတဲ့တဲ့ရောက်တဲ့အနေနဲ့ဆန်းစစ်တဲ့အချက်လေးရှိရပါတော့အဲ့ဒါဘာလဲဆိုတော့ကျွန်တော်ပထမဆုံးကကိုဝါသနာပါတဲ့အလုပ်ဒီကိုအတွက်ဝင်ဝင်ရှိရမယ်နံပါတ်1ဒါစီးရဆရာကြီးနဲ့ဆန်းကျင်ဘက်လည်းဖြစ်နေမှာပေါ့နော်အဲ့တော့ဝင်ဝင်ရှိရမယ်ပြီးတော့ရင်နောက်တစ်ခုကကိုဝါနာပါတဲ့အလုပ်ဒီရေရှည်တိုးတက်မဲ့အလုပ်တစ်ခုဖြစ်ရမယ်။ပြီးရင်ကိုဝါနာပါတဲ့အလုပ်ဒီကိုကိုထောက်ခံအားပေးတဲ့သူတွေရှိရမယ်။ဒီအချက်၃ချက်ကြိုက်တယ်ဆိုရင်မိမိကြိုက်တဲ့အလုပ်ကိုအခါရရွေးချယ်လို့ရတယ်။ဒါပေမဲ့ကိုကြိုက်တဲ့အလုပ်ကိုစပြီးလုပ်တဲ့အချိန်မှာအဲ့အချက်၃ချက်နဲ့မကြိုက်ဘူးဆိုရင်လွန့်ပြစ်လိုက်ရမှာလားလို့မေးကြရှိလိမ့်မယ်။မဟုတ်ဘူး။ဒါဆိုဆရာတတိတို့ပြောသွားရသလိုပဲကျွန်တော်ဘာလုပ်ရမလဲဆိုတော့လုံးဝဝင်ဝင်မရှိဘူးဆိုရင်ကျွန်တော်ဒီကောင်အတွက်အထောက်ပံ့ပေးမယ်အစီအပြင်မဲ့အလုပ်တစ်ခုကိုကျွန်တော်တို့ကရွေးချယ်ပြီးတော့လုပ်ရမယ်ပေါ့နော်ဒါမှသာကျွန်တော်ရေရှည်ရက်တည်လို့ရမယ်အဲ့တော့အစီအပြင်မဲ့အလုပ်တစ်ခုကိုလုပ်ပြီးကိုဝါသနာပါတာကိုဒီဇိုင်းမှန်မှန်နဲ့ဆက်လက်ပြီးစူးစမ်းမယ်ဆိုရင်အချိန်တစ်ခုရောက်ပြီဆိုတာကိုဝါသနာပါတဲ့ဟာကိုပဲ change လုပ်ရတယ်ပေါ့ဒါ career change တဲ့နေရာမှာကျွန်တော်တို့သွားတဲ့ strategy လို့ပဲကျွန်တော်ပြောရမှာပေါ့နော်မဟုတ်ဘူးဆိုရင်ကျွန်တော်တို့ကဟိုမယူရဲ့ဇန်စွာနဲ့ကိုလုပ်ချင်တဲ့အလုပ်ကိုပဲဒီဇိုင်းမှန်မှန်လုပ်ရင်အလေအလတ်လောက်ရောက်ပြီးအောင်မြင်ကနေမှအားလျှော့သွားတဲ့သူတွေအများကြီးကျွန်တော်တွေ့ကြုံမှုတယ်ဗောနော်ဘာလို့ဆိုတော့သူ့အတွက်အဆင်ပြေနိုင်တယ်ဒါပေမဲ့လန်ခီရရှေ့တဲ့အတွက်တဝက်လောက်ရောက်တဲ့အချိန်မှာသူဒီလုံးဝကိုတောက်မခံနိုင်တော့လေသူ့ဟာယူဆွန့်ပြစ်ပြီးတခြားအလုပ်ကိုပဲဝင်လိုက်ရတာမျိုးတွေရှိနိုင်တယ်အဲ့တော့ခုနကျွန်တော်ပြောတဲ့ theory လေးအတိုင်းပဲသွားမယ်ဆိုရင်အားလုံးအတွက်အဆင်ပြေမယ်လို့တော့ထင်ပါတယ်ဒါကျွန်တော်အားလုံးပြောတဲ့ဆရာကြီးအားလုံးပြောပြီးသွားတဲ့အချိန်မှာကျွန်တော်နည်းနည်းလေးထပ်ပြီးတော့ဟိုကျွန်တော်အနေနဲ့ပြောပြရတာဖြစ်ပါတယ် okay အဲ့တော့ဟုတ်ကျေးဇူးတင်ပါတယ်အဲ့တော့နောက်တစ်ခုကကျွန်တော်မင်းဒုတိယမေကွန်လေးမေးချင်တာပါเนาะဒုတိယမေကွန်ကပထမမေကွန်နဲ့ဆက်ဆက်တယ်ပထမမေကွန်ကကိုယ့်ရဲ့ passion ကနေ career ကိုဘယ်လို change လဲဆိုတာလေးမေးတာပါเนาะနောက်တစ်ခုက career ရွေးချယ်တဲ့အချိန်မှာပေါ့เนาะအခုခေတ်ကြီးမှာပေါ့เนาะဘယ်အလုပ်ကိုကောင်းမလဲတချို့ကဆရာဝန်လုပ်ရင်ကောင်းတယ်လို့တချို့က engineer ကောင်းတယ်တချို့ကsocial influencer လုပ်ရင်တချို့ကဘာလုပ်ရင်ကောင်းတယ်ဆိုပြီးအများကြီးပြောနေကြတယ်ပေါ့အဲ့တော့လူငယ်တယောက်အနေနဲ့ career ရွေးချယ်တဲ့အချိန်မှာဘယ်အချက်တွေကိုစဉ်းစားပြီးတော့ရွေးချယ်သင့်လဲဆိုတာလေးဒါလေးတစ်ချက်ပြန်နေပြပါအောင်ဘောနော်အဲ့ဒါပထမဆုံးအနေနဲ့
အဲဆရာမအိမ်မဆုံးလေးပါတယ်ဘောနော်တခြားကိုမိုင်းကသူ့ကိုအရင်မေးတယ်လို့ဖြစ်နေပါဟုတ်ကဲ့ဟုတ်အခုဒီခေတ်ထဲမှာဆိုလို့ရှင်တော့ကျွန်တော်တို့ရွေးချယ်စရာ career တွေကအများများလာတာဘောနော်အများများလာတော့အဲရွေးစရာအလုပ်တွေလူငယ်တွေအနေနဲ့ဘောနော်အခွင့်အလမ်းတွေပိုများလာတယ်အတတ်ငယ်လေးအဲကျမတို့ကလေ့လာစရာပညာရည်တွေကပိုများလေးရွေးချယ်စရာအခွင့်အလမ်းတွေကပိုများလေးအဲ့လိုဖြစ်တာကျမတို့ခေတ်တုန်းကကျမတို့ခေတ်တုန်းကကျမတို့ငယ်ငယ်တုန်းကတော့ဒီကျမတို့ငယ်ငယ်တုန်းကတော့တိုက်ပြီးတော့မရှိဘူးပေါ့နော်ငယ်ငယ်တုန်းကတော့ကျမတို့အတိတာရဲ့ဆရာဝန်တော့ engineer တော့နောက်ပြီးတော့ဆရာမပေါ့နော်အဲဒီလိုမျိုးတော့ပဲရှိတာမဟုတ်ရင်လည်းကိုပိုင်းစီးပွားရေးလို့မဟုတ်ရင်လည်းဝန်ထမ်းလို့ပေါ့နော်အဲ့လိုမျိုးပဲအဲ့တော့ကျမတို့ဆိုလဲဒါ10တန်းနှစ်တုန်းကဒါဆရာဝန်မဖြစ်ခဲ့လို့ပေါ့နော်အိမ်ကအမေဆိုလဲခုတည်းကျမတို့ပြောလို့မပြီးသေးဘူးပေါ့အဲ့တော့သူတို့ဟိုရှောက်စီခြင်းနဲ့ career ပေါ့ကျမတို့ဒီနိုင်ငံမှာကျတော့မိဘတွေရဲ့ pressure တခုလည်းရှိတာဟို career ရွေးတဲ့အခါမှာလေလူငယ်တွေအနေနဲ့အဲ့ဒါကိုလည်းရင်ဆိုင်ရတယ်ပေါ့နော်အဲ့တော့ဟိုကျမဆိုလို့ရှိရင်လည်းအဲ့လိုမျိုးအခုဒီ career ရွေးတဲ့အခါမှာမိဘတွေနဲ့နည်းနည်း struggle လုပ်ခဲ့ရတာရှိတယ်သူတို့ကဟိုဟိုအိမ်ရဲ့အလုပ်ကိုလုပ်စီခြင်းနဲ့မိသားစုလုပ်ငန်းကိုလုပ်စီခြင်းနဲ့ဒါပေမဲ့ကျမအဲ့ဒီအလုပ်ကိုလုံးဝမလုပ်ချင်တဲ့အတွက်ကိုဘာတကိုကိုလှုပ်ချင်တာကိုလှုပ်ခဲ့ရပေါ့နော်အဲ့ဒီခါမှာကျမတို့ struggle လုပ်ရတယ်ပေါ့နော် struggle လုပ်တဲ့အချိန်မှာအဲတချို့လူငယ်တွေကလည်းဒီလိုအခြေအနေမျိုးကိုကြုံကြရတယ်ဒါပေမဲ့သူတို့ကအဲ့ဒီအချိန်မှာမိဘနဲ့ဟိုအတိုက်ခံလုပ်ရတဲ့အချိန်မှာသူတို့ကဟိုပေါ့အတိုက်ခံတစ်ခုလှုပ်လာဖြစ်လာပြီဆိုလို့ရှိရင်ပိုပြီး strong ဖြစ်တဲ့လူကနိုင်ရတာပဲပေါ့နော်အဲ့လိုမျိုးအဲ့တော့အဲ့ဒီလိုမျိုးမိဘတွေနဲ့အတိုက်ခံလုပ်ရတဲ့ခါမှာမိဘတွေဖြစ်စေခြင်းတဲ့ဆန္ဒနဲ့ကိုဖြစ်ခြင်းတဲ့ဆန္ဒနဲ့ကဘလို့ကိုဖြစ်ချင်တဲ့ဆန္ဒကိုပို့ပြီး strong ဖြစ်တယ်ဆိုလို့ရှိရင်ကိုကအဲ့ဒီဟာကိုရအောင်လုပ်နိုင်မှာပဲပေါ့နော်တချို့ကကြမိဘနဲ့တိတ်အတိုက်ခံမလုပ်ချင်တဲ့အတွက်အဲ့ဒီအစ်စ်မာရင်လက်လျှော့လိုက်ရတော့မိဘလုတ်ခိုင်းတဲ့လမ်းကြောင်းကိုပဲသူတို့လုတ်ကြတယ်ဟိုကိုဒီဟာကိုအတွက်အဆင်ပြေတယ်ကိုလည်းတကယ်လုတ်နိုင်တယ်ဝါသနာပါတယ်ဆိုရင်တော့ဒီလမ်းအဆင်ချောတာပေါ့နော်အဲ့လိုမဟုတ်ဘူးဆိုကိုမလုတ်ချင်တဲ့အရာဆိုလို့ရှိရင်မိဘတွန်းအားပေးတာနဲ့ပဲဆက်ပြီးတော့သွားနိုင်မယ်ဒီတိုင်းပဲသွားနိုင်မယ်ဆိုလို့ရှိရင်ကျမတို့ကပျော်ရွှင်မှုဆိုတာရလာတော့မှာမဟုတ်ပျော်ရွှင်မှုဆိုတာမရှိဘူးဆိုလို့ရှိရင်အောင်မြင်မှုဆိုတာလည်းရှိလာမှာမဟုတ်ဘူးအောင်မြင်မှပျော်ရွှင်တာမဟုတ်ပျော်ရွှင်မှအောင်မြင်တယ်လို့ခံစားရတာဘူးဒီလိုမျိုးရှိတာပေါ့နော်အဲ့တော့ဝါသနာ sorry career ရွေးတဲ့အခါမှာလည်းအခုဒီခေတ်ထဲမှာဆိုရင် career ရွေးချယ်စရာအများကြီးပေါ်လာပြီပေါ့နော်ပေါ်လာတဲ့အခါမှာခုနကတော့ဟိုကျမပြောသလိုပဲကျမတို့အများတဲ့ဝါသနာကို passion ကိုအခြေခံပြီးတော့ရွေးဖို့ပဲအများတဲ့တိုက်တွန်းနေလူဆိုတော့ကိုဝါသနာပါတဲ့အဲ့ဒီအလုပ်ကအခုဒီခေတ်ထဲမှာဆိုလို့ရှိရင်ဈေးကွက်ဝင်နေတဲ့အလုပ်ဟိုဘယ်လိုပြောရမလဲကျမတို့အသက်မွေးဝမ်းကြောင်းအတွက်ခိုင်မာတဲ့ဝင်ဝင်ရှိတဲ့အလုပ်ဟုတ်သလားပေါ့နော်အဲ့ဒါကိုရွေးချယ်ဖို့လိုတယ်အကယ်၍ဟုတ်တယ်ဆိုလို့ရှိရင်အဲ့ဒီတိုင်းဓာတ်ရိုက်သွားအကယ်၍မဟုတ်ဘူးဆိုလို့ရှိရင်ဒီဝါသနာပုံမှာအခြေခံပြီးတော့ကိုတခြားဘာတွေလုပ်လို့ရမလဲဆိုတော့ list တွေအကုန်ချရေးကိုကစကားပြောတာဝါသနာပါတယ်ဆိုစကားပြောခြင်းအပြင်ပတ်သက်ဘလို့ရှာလို့ရတယ်လဲဆိုရင်နီးလန်းတွေအများကြီးရှိရဲ့အဲ့ဟာတွေအကုန်လုံး list တွေအကုန်ချရေးချရေးပြီးတော့မှဒီထဲကဟာကကို့အတွက်ဘယ်ဟာကိုက်တယ်လဲပေါ့နော်ကိုဘယ်ဟာကိုရေရှည်လုပ်နိုင်မလဲဒါကိုတစ်ချက်စဉ်းစားရမယ်အဲ့ဒါအပြင်ဒီအဲ့ဒီကိုရွေးလိုက်တဲ့အလုပ်ကကိုရဲ့ကိုစိတ်ကျင်တတ်တဲ့ဝင်ဝေကိုရေရှည်မှာပေးနိုင်သလားပေါ့နော်အဲ့ဒါကိုစဉ်းစားဖို့လိုတယ်နောက်ပြီးတော့ကျမတို့မြန်မာနိုင်ငံကတခုကံကောင်းတယ်လို့ပြောရမှာပေါ့နော်ကံကောင်းတာဘာလဲဆိုတော့ကျမတို့နိုင်ငံကသူများနိုင်ငံတွေထက်နောက်ကျနေတာအဲ့တော့ကျမတို့နိုင်ငံကလူငယ်တွေအနေနဲ့အလုပ်လုပ်မယ်ဆိုလို့ရှိရင်သူများနိုင်ငံတွေမှာဟိုဘလို့တွေအခြေအနေရှိတယ်လဲဆိုတော့သွားကြည့်လို့ရတယ်ဘာလို့လဲဆိုတော့ကျမတို့က10နှစ်အနှစ်20အနှစ်30နောက်ကျနေခဲ့ကြတာဟုတ်ဒီတော့သူတို့တွေကကျမတို့ကအနှစ်20 30ဆောကြတယ်အဲ့တော့နောက်အနှစ်20 30မှာကိုယ့်လုပ်ငန်းဖြစ်လာမယ့်အခြေအနေကိုအခုလောလောဆယ်သူတို့နိုင်ငံမှာသွားကြည့်လို့ရတယ်ပေါ့နော်အဲ့တော့အဲ့လိုနီးအားဖြင့်လဲကျမတို့ရဲ့ career ကိုလှမ်းချိန်ပြီးတော့ရွေးလို့ရတယ်ငါရွေးလိုက်တဲ့အလုပ်ငန်းကတကယ်ကိုအလုပ်ဖြစ်ပါမလားဆိုတာကိုအခြေခံအဲ့ဒါလေးတွေကိုလှမ်းကြည့်ပြီးတော့ရွေးလို့ရတယ်ပေါ့နော်ကျမတို့အဲ့လိုအကြံပေးချင်ပါတယ်ဆရာဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်အဲ့တော့နောက်တဲ့ဆရာမကက်သရင်းနဲ့တစ်ချက်လောက်ဆွနေပြပါဦးမင်္ဂလာပါဆရာဟိုအဲ့ဒီအချိန်မှာပထမဆုံးဒီကျွန်တော် career လမ်းကြောင်းမလို့ရွေးရလိမ့်မယ်ဆရာတို့ခုမှနှစ်ယောက်ဝင်နေပါတော့ဒီပထမကအိမ်မုံလို့ပြောဆိုပေကိုရီခက်ကဆိုရင်တော့ဒါအမှန်များတယ်ဆိုရင်ဒါစီကြောင်းကိုရောက်သွားကြတယ်ပေါ့အဲ့ဒီခါမှာစီကြောင်းပြီးတဲ့အခါမှာကိုကလုံးအောင်လဲဆိုကိုတို့ရွေးချယ်စရာတခုရှိလိုက်ပေါ့နော်ဆရာဒီအကြီးခက်ကအကြောင်းအကြောင်းသားတွေကဒါအခုခက်လောက်တက်ကလူနဲ့ပတ်သက်ပြီးဆိုရွေးချယ်တိတ်မများဘူးပေါ့နော်အရင်တော့ဆိုတက်ကလူတီမိဘကတက်ပတ်ပြီးထိုင်ဖြစ်နေဟိုရဲ့တန်းကြောင်ကိုဆယ်အောင်နေကုမ္ပဏီအများကြီးအမှတ်လိုက်တက်ကလူတွေရှောက်ကြတယ်ပေါ့နော်အဲ့ဒီခက်ကဆိုရင် squice မကန်ဝင်တင်တယ်ဆိုတာမရှိခဲ့ဘူးပေါ့နော်ဒါပေမဲ့အဲ့ဒီမှာကျွန်တော်ကြောင်းတက်တုံးကဆိုလဲပေါ့နော်ကြောင်းတက်ရင်းနဲ့
จ้าหน้าดอนนะกูยังยืนเจ้ากันเสียเจ้ามีคนเดินเดินให้อ่างหูแต่กูเสียเนี่ยได้ตัวตั้งบัตรถามได้ใช่ไหมไอ้กูเสียวันไรที่เดินเดินให้อ่างหูสายพันธุ์สายเจ็ดเดียวไอ้เจ้าไม่รอน้องสุนีมาพาสินาเลยส่วนมาเจ้าไม่บาลุมาในส่วนสาสินาเองวะเนาะเจ้าไม่บาลุมาในสินาเลยเนี่ยทำมาก็ได้ไอ้ผมเยอะกันด้วยแต่กูยืนเฉยได้มันยืนเฉยลิชิเลยแต่กูเสียซีนีอาร์เป็นจีลิชิโอเคดูว่าอัตราสมัครใจจีก็มาอยู่เงี้ยมาหมดแล้วงาคุณจังพี่ก็จะอัตราเสียเสียตรงแล้วงาต้องเสียมาบาพี่มาเลยสุดที่เสียเสียเอาเงินเราเก่าได้ไหมส่วนต้องเสียมาชินเสียเอาเงินจีลงอย่างแล้วอัตราลิ้นเสียมากว่าบาพี่มาเลยส่วนอัตราลิ้นเสียมาดีลูกลูกนี่เนี่ยพอเราเสียเอาเงินนี่เนี่ยพอเราลีลาลุยามะอัตรางาเสียอัตราสมัครใจเสียเอาเงินได้คุณลีลาลุยามะส่วนข้ามาเกี่ยวกับดีไลฟ์ก็แต่มูท่าเนี่ยเลยก้องลุยแค่เนี่ยจะพาวันนับวันลิชิเลยส่วนกูว่าเล่นดีเจเนลุนดูบอสเซียกูอยากเชียงกูไปเนี่ยลุยซานอันดีเจนี่มาดาวมาลงมาเนี่ยตัวอ่ะไม่ดีเจนี่มาดาวมาลงมาเนี่ยกูไม่เชื่อมาเชื่อมือกูว่ามีขยี้ทัวร์เชนเนลส่วนขยี้ทัวร์เด็กขาใจที่เราคุณดูทางกูไม่เอาส่วนวันนี้เช็ดเงินเสียงอ่ะแต่งาเสร็จช็อกเสียงอ่ะมีเนี่ยมาชินเนี่ยมาเลยไอ้คำว่ากูเองอะไรซีวายหนูได้ลูกแค่รอที่จ้องได้เพียงเลยเองซีวายกูลงยังเนี่ยจ้องซีวายอันนี้เลยอะไรชิโนโอเคงั้นซีวายสั่งลงยังงั้นพี่ที่เขียนไหนเนี่ยบอกอันนี้ซีวายเรื่องมาเอาเงินเดือนในที่เด็กขามันตัวเองได้กับฟรีแลนซ์เนี่ยบอกเนาะที่แมネจเมนต์กูดีสั่งไหนไม่ซื้อเซ็นต์กูดีสั่งไหนไม่ขามันแต่ลิซ์เองอะไรช่วยเนี่ยมาฟรีแลนซ์เพียงไม่กูยังไลฟ์กูไปใช้อะไรบอกว่าอย่าชิมเองบอกนะไอ้ขามันคืออะไรช่วงนี้จีไรเนาะสามาเสียกูอ่ะดีเช้าโลกาไหนเนี่ยด้วยเช้าวันนี้เนี่ยสไลด์เป็นส่วนของกูเนี่ยว่ากูเป็นเนี่ยเช้านี้เตรียมทำกันที่ว่ากูสามีส่วนกูเกี่ยวกับสามากูตัวกูไม่ขัดเหตุบ้างมันเตรียมไว้แล้วแล้วตรงนี้ลุงเนี่ยเกี่ยวกับยี่เช่ต่างตัวสามีมันดูเรื่องลุงเนี่ยอู้มากูส่วนเนี่ยมีเฟซบุ๊กมาไม่ให้พูดอะไรขามาเนาะกูการ์ดมาอะไรมีสปีกามาsorry อามาไอ้แตงก็ sorry อามาไอ้แตงว่าโอ้มาเชื่อมบุกเล็บย้อนดีใจคอมเมนต์มาเลยอ๋อฮัลโหลจ้าละเซ็นจ้าละเซ็นโอ้เต็มเชียวนั่นนี่ไม่ได้เนี่ยนั่นเมียนอ๋อเลยคนนั้นเซ็นเอาไม่ไม่แต่เชียร์ละเซ็นไม่แต่ไม่แต่จะเอาเชียร์ไหมจะเอาเชียร์น่ะเลยปัตมาว่าเซ็นเดียกูไม่แต่เลยนั่นนี่ว้าตัวไม่ก็คนนั้นเลยเชียร์ไม่ก็คนนั้นวันเดียวทำไม่เป็นเชียร์เชียร์ไอ้ตัวนี้ไม่มาทำอะไรเนี่ยต้องตุ้งจีไรไม่น้อยเชียร์เชียร์กูจ้าละเซ็นဟုတ်ကြားပါတယ်ဗျာဟုတ်ဟုတ်ไลน์ညကြားတော့လာမသိဘူးမိုက်မပါရင်ကြားတော့သူကလေ clear မဖြစ်ပါဘူးဟုတ်ဆရာအဲ့မှာပေါ့နောက်တစ်ခုကဆက်ပြောချင်တာပေါ့เนาะအဲ့ဒါဆက်လိုက်ရနော်ဆက်ကြားရနော်မိတ်ဖို့ပြောတော့လို့ပဲပေါ့ကျွန်တော်အဲ့ဒီ career တစ်ခုကိုလည်းရအောင် short တဲ့အခါမှာအဆောက်အအုံအတွေ့အကြုံဆုံးမကြည့်နေပေါ့အဆောက်အအုံကြည့်ပြီးသွားတဲ့ခါမှာသူကလွယ်တယ်ဆိုပြီးအဲ့ career ကိုဆက်ချောက်လိုက်မယ်ဆိုရင်ကြားထဲမှာအခက်အခဲအများကြီးပဲအဲ့တော့ကိုကနောက်ဆုံးမှာကိုလိုချင်တဲ့နေရာတစ်ခုကိုကြည့်ပြီးမှ career တစ်ခုရွေးချယ်ရမယ်ပေါ့နော်ဆရာအဲ့နောက်တစ်ခုကချက်ဆရာပါလဲဆိုတော့career တစ်ခုရဲ့အဆုံးကိုကြည့်ပြီးရွေးချယ်ပြီးတဲ့အခါမှာ long term ကိုအရင်အရေးကြီးတယ်။ long term ကိုဆိုတော့ဒီ career တစ်ခုကိုစပြီးတော့ရှောက်လိုက်ပြီးတဲ့အခါမှာဒီ career long term ပဲကြည့်သွားလို့ရတယ်။မမရဆရာဒီ career talk ကိုပထမတော့ passion နဲ့စခဲ့ရပေါ့နော်။စခဲ့ပြီးတော့၃လလောက်ပြီးတော့ဘယ်လိုစဉ်းစားလဲဆိုတော့ငါဒါရဲ့ long term ကိုရှောက်မတွေ့ဘူးဆရာ။ရှောက်မတွေ့တော့ငါဘာအတွက်ဒါကိုလုပ်နေရလဲပေါ့။ကိုယ့်ကိုပြန်စဉ်းစားရပေါ့နော်။ငါဘာဆက်လုပ်မှမနေပေါ့။ဒါကြီးတော့ငါဒီတိုင်းပြောပြီးတော့ငါပြီးဆုံးပါလား။အဲ့ဒီအချိန်မှာစီနေဘူးဖရက်တခုပေါ့နော်ဖိလို့သွားတက်လိုက်တဲ့အခါမှာတကယ်နိုင်ငံကြော်မူဒီဗီဒီယိုစပီကာအားကြီးလာတယ်။လာတော့အဲ့မှာဘာသွားတွေ့နေရဆိုတော့သူတို့ကအဲ့လိုပဲနော် online training လုပ်တယ် class တွေလုပ်တယ်ပေါ့နော်ပြီးရင် business တွေလည်းလုပ်ကြတော့အော် GND career ကဒီလို long term ကိုဒီထိသွားလို့ရပါလားပေါ့။အဲ့သိတော့အဲ့အချိန်မှာမှအဲ့ cousin talk ကိုစလုပ်ပြီး3လအနေပြီးရက်လိုက်နေရစီကလုပ်ရင်ကောင်းမှာမလုပ်ရင်ကောင်းအတူပါရင်လေ။အဲ့အနေပြီး long term ကိုရှာတွေ့သွားတဲ့အခါမှာဒီလက်ကိုပြန်လျှောက်ခဲ့ရပေါ့။နောက်လျှောက်နေတဲ့အခုဆိုရင်ဒီ UH ရှာတွေ့တာအပိတ်ထိလုပ်ရပြီ။ပြီးရင်အခုဆို Catherine University ဆိုပြီးတော့နော် online ကနေပြီးတော့ဒီလိုမျိုးထိအခုလုံနေရပေါ့နော်ပြောချင်တာကပါလဲဆိုဆရာမင်းတို့ရဲ့မိဘကခရီးကိုရွေးချယ်ရအခါမှာလူငယ်အနေနဲ့ကအစလွယ်ကူတဲ့အကြောင်းမလိုက်ဘူးပေါ့အစတခုအတွက်ကြည့်ပြီးတော့လိုက်လိုက်တယ်ဆိုနန်းတော့မှအခက်ခဲနဲ့ရင်ဆိုင်ရတဲ့အခါမှာကိုက give up လုပ်လို့လုပ်တဲ့ကြာအဲ့တော့ကိုယ့်အနေနဲ့အကျင့်ပြီးချင်တာကလမ်းဆုံးလေးဆက်လျှောက်ပဲဆိုငါပြည်ထီရောက်နိုင်လေပေါ့နော်ငါဒီနေရာမှာငါအသက်90နှစ်နောက်9နှစ်နေကဒီမှာရောက်နေပါလေအဲ့ဒီရောက်တဲ့ခါကျအဲ့ဒီ life ကိုငါကြည့်တတ်ပါလားပေါ့နော်ပြီးရင်ကမှခုနပြောရင် long term ကိုကြည့်ပြီးတော့မှအဲ့ဒီရည်ရွယ်ချက်ကိုမဆုံးမနစ်နဲ့လုပ်သွားမယ်ဆိုရင်တော့ကိုလိုချင်တဲ့ career ကိုဖန်တီးနိုင်မှာဖြစ်ပါရဲ့ဆရာဟုတ် Okay ဟုတ်ဟုတ်ကျေးဇူးပါတယ်ဆရာမပါလေကျွန်မအတန်နည်းနည်းမကြည့်ဘူးလို့တော်တော်များပြောနေကြတာဟုတ်ပါချင်ဆရာပထမတော့ဟုတ်ဆရာမအတန်နည်းနည်းစကားပြောတာလည်းမြန်တော့လေ connection တော့တစ်တစ်တစ်အဲ့လိုလေးဖြစ်ပါဟုတ်အဲ့ဒါ connection များတစ်ချက်များကြောက်တော့လာမှုဆရာဆရာရဲ့အဲ့ဒါ connection လေးတစ်ချက်လောက်ထားလိုက်မယ်နော်ဆရာဟုတ်ကဲ့ဟုတ်ဟုတ်ဒါကိုဒီလိုမိုင်းမိုင်းနဲ့ဆက်ပေးလို့ရဟုတ်ဆရာ
ဆရာကိုတတိပြောပြပါအောင်ဆရာဟုတ်ဆရာဆရာမေကွန်ကဟိုတစ်ချက်တော့ပြန် repeat လုပ်ပြီးလို့ရလားဆရာဟုတ်ရပါတယ်ခင်ဗျသူကလေကျွန်တော်လူငယ်တွေနဲ့ career တွေကတော့အများကြီးရှိတယ်ပေါ့နော်လူငယ်တယောက်အနေနဲ့ရွေးချယ်ဖို့အများကြီးရှိတဲ့ career တွေမှာဘယ်လို career မျိုးကိုကိုကရွေးချယ်တင်တယ်ပေါ့နော်တချို့ကဆရာတာကောင်းတယ်တချို့က engineer လောက်တာကောင်းတယ်ဆိုအမျိုးမျိုးပြောနေကြတဲ့တန်ပေါ်မှာဘယ်လိုမျိုးရွေးချယ်တင်လဲဆိုတာလေးမိထားပါခင်ဗျဟုတ်ကဲ့ဟုတ်ကျွန်တော်အခုနောက်တော့ပထမပိုင်းတော့ပြောရတာကတော့ကိုယ့်ရဲ့ hobby ပေါ့နော်ကိုတကယ်ဝမ်းသာပါတဲ့ဟာကို career တစ်ခုအနေနဲ့ဖြစ်အောင်လုပ်ပါလို့ဒီလိုပြောရတယ်ဒါပေမဲ့ဒီပိုင်းမှာဒီတစ်ခုပြောချင်တာကလူတိုင်းကကိုယ့်ရဲ့ hobby ကို career အနေနဲ့ရွေးခွင့်မရှိကြဘူးပေါ့နော်လူတိုင်းမှာမရှိကြဘူးအထူးသဖြင့်ဟိုတော်တော်များများပေါ့နော်ဟိုနေရလူတွေပဲဖြစ်ဖြစ်ဒါစီးပွားရေးအဆင်မပြေလို့ပဲဖြစ်ဖြစ်အဲ့လိုလူတွေအတွက်ကိုဝါနာပါတဲ့အလုပ်ကိုတကယ်လုပ်ခွင့်မရှိတဲ့သူတွေအများကြီးရှိပါတယ်အဲ့လိုလူတွေကိုတကယ်ကဘာပြောချင်လဲဆိုရင်ပေါ့နော်အထူးသဖြင့်ဟိုဆယ်တန်းကြာထားတဲ့သူတွေရှိမယ်ပေါ့နော်သူတို့ဆိုရင်ကျွန်တော်မြန်မာနိုင်ငံမှာကဆယ်တန်းအောင်မှပဲဒါဟိုဘယ်လိုပြောမလဲအလုပ်ရကြမယ်လို့ထင်ကြတယ်ကျွန်တော် recently မှာပေါ့နော်ဟို vocational training school တခုရဲ့ kindness ambassador တခုဖြစ်လာတယ်ပေါ့နော်ဖြစ်လာတော့ကျွန်တော်လူငယ်ရုပ်တခုပြောချင်တာကနိုင်ငံခြားမှာဆိုရင်တက္ကသိုလ်အောင်စရာမလိုဘူးဆယ်တန်းအောင်စရာမလိုဘူးသူတို့မှာ vocational training ဆိုတာရှိပါတယ်ပေါ့နော်အဲ့ vocational training နေတော့တက်ကြည့်ပါနော်ဟိုတချို့လူတွေကဆယ်တန်းမအောင်တော့လို့ okay ငါတော့ပဲတော့ရအောင်မယ်ထင်မဲ့ခုတ်ဟုတ်ပြီမှာထင်မဲ့ရောင်းတော့မယ်ဓမ္မမုံကဟို driver ပဲလုပ်တော့မယ်ဘာပဲဖြစ်နေကိုကတကယ်ကိုယ့်ရဲ့ဘဝကိုတိုးတက်ချင်တယ်ဆိုရင်နီလန်တစ်ခုထပ်ရှာလို့ရပါတယ်အဲ့ဒီနီလန်ကတတိပြောရဲ vocational training ဖြစ်ပါတယ်ကိုယ်ဆယ်မအောင်ရင်လည်းအားမငယ်ပါနဲ့ဆယ်မအောင်တဲ့သူတွေအတွက် professional တယောက်ဖြစ်အောင် train လုပ်ပြီးရအကြောင်းနေအများကြီးရှိတယ်ကျွန်တော်မြန်မာနိုင်ငံမှာလည်းအခုဖွင့်လာပါပြီเนาะဒါတစ်ခုရှိရပါเนาะပြီးနောက်တစ်ခုကအခုလက်တလုံးမှာဘာအလုပ်တွေကရှားလွယ်လဲပေါ့เนาะနောက်တစ်နှစ်3နှစ်လောက်မှာဘာအလုပ်တွေကဟိုကိုယ့်တအဆင်ပြေနိုင်လဲဆိုတာကိုစဉ်းစားပါပြီးကိုဝါနာပါဖို့တော့အရေးကြီးရပေါ့အကိုဝါနာမပါဘူးဆိုရင်အလကားပါပဲအဲ့ဒီကိုဝါနာပါတဲ့အလုပ်နဲ့နောက်တစ်နှစ်3နှစ်လောက်မှာအရှားလွယ်မယ်အဆင်ပြေနိုင်မယ်ဆိုရင်အဲ့ဒီတင်တန်းမျိုးကိုတက်ပါလိုက်လို့ပါဒီတိုင်းမနေပါနဲ့ပေါ့เนาะလူငယ်တွေဒီတစ်ခုပြောချင်တာဒီအခုဆန်ပြီးရောလို့လေဟာဟိုចောင်းနေပိတ်ထားတယ်ဒီကိမနေပါနဲ့ online ပေါ်ကနေတင်းတဲ့ဆရာဆရာမတွေအများကြီးရှိတယ်ចောင်းနေအများကြီးရှိတယ် light တက်ကြည့်ပါအချိန်ကိုမဖြုံးပါနဲ့ဒါဟိုအခွင့်အရေးတစ်ခုလို့တတိမြင်တယ်ပေါ့နော်ဒါကိုတက္ကသိုလ်သွားမတက်ခင်မှာဒီကြားလေးမှာကိုယ့်အကူဘာဝနာပါလဲဆိုတော့ sense လို့ရတယ်အခွင့်အရေးတစ်ခုဖြစ်ပါတယ်အခုဒီမှာ light လွတ်နေတဲ့ဆရာဆရာမတွေလည်းအကုန်လုံးဒီပါတင်တယ်ဖွင့်လာပါတယ်ဖွင့်လာတော့သွားမေးကြည့်ပါဒါကိုယ်သွားတက်ကြည့်ပါအခေကိုဒီပညာကိုကြိုက်တယ်ဆိုရင်အဲ့ဒီပညာကိုအဆုံးအထိစီးပူးပါကြည့်အကြံပေးချင်ပါတယ်အဲလက်တလောမှာကြတော့ပေါ့နော်ဒီလိုပတ်ဝန်းကျင်မှာဘယ်အလုပ်တွေကဟိုဟော့ဖြစ်နေလဲဆိုရင် digital marketing ကတော့တော်တော်လေးဟော့ဖြစ်နေ marketing တို့ sales တို့ပြီးရင် coding တို့ဒီ online နဲ့ပတ်သက်တဲ့ဟာတွေကတော့တော်တော်လေးဟော့ဖြစ်နေပါတယ်နောက်ထပ်၄-၅နှစ်တိုင်အောင်ဒီဟာကဟော့ဖြစ်နေအောင်လို့ဒီယုံကြည်ပါဒီထက်တော့မှပုံများလာအောင်မှာ videographer လုပ်တဲ့သူ photography လုပ်တဲ့သူဒီ video နဲ့ပတ်သက်တဲ့အလုပ်တွေတော်တော်များများကအခုဒါ convert ဖြစ်လို့နည်းနည်းလေးရက်ရင်ရက်သွားမယ်ဒါပေမဲ့နောက်၄-၅နှစ်မှာဒီထက်အများကြီးကျယ်ပြန့်လာဖို့ပဲရှိပါတယ်ဘာလို့လဲဆိုရင်အကောင်လုံးက video နဲ့စီးပွားရေးလုပ်တော့မယ် video နဲ့ marketing လုပ်တော့မယ်နော်ဒီအဲ့လိုမြင်တယ်ဒါကြောင့်မို့လူငယ်တွေဟို photography ဝါနာပါတယ် videography ဝါနာပါတယ်ဆိုရင်ကိုယ့်ရဲ့မိဘတွေကိုဒါပြောပါအဲ့လိုမျိုးကြောင်းတက်ချင်ပါတယ်ကျွန်တော် engineer မဖြစ်ချင်ပါဘူးပေါ့နော်တဲ့ပြောဒါဒီတုန်းကဒီကတဲ့မပြောခဲ့ဘူးတဲ့မပြောခဲ့လို့ခုနှစ်နှစ်လုံးလုံးဒါ engineering ကြောင်းတော့တက်ခဲ့ရတယ်ပေါ့နော်အဲ့တော့ပတ်စံလဲကုန်တယ်အချိန်လဲကုန်တယ်လူလဲပြင်ပန်းတယ်အဲ့လိုမျိုးမဖြစ်ပါစေနဲ့နော်ကိုတကယ်ဝါနာပါတဲ့အလုပ်ကိုလုပ်ပါပြီးရင်နောက်တစ်ခုကပေါ့နော်အဲနောက်တစ်ခုကဒါဆရာဟိုနောက်တစ်မိကုန်းနဲ့ဆိုင်သွားမယ်ထင်တယ်ပေါ့နော်လူငယ်တွေတချို့ကိုပိုင်စီးပွားရေးလောက်တဲ့လူငယ်တွေကိုလည်းတတိပြောချင်တာကဟိုသူများလောက်တဲ့အတိုင်းကြီးကြီးပဲလိုက်မလို့ပါနဲ့ကိုယ့်အကို unique ဖြစ်အောင်လုပ်ပါပြီး niche market ရှာဖို့အရန်ရည်ကြီးရအခုတတိယဘာမြင်လဲဆိုရင်ဟိုတယောက်ကရုပ်ရှင်မင်းသားမင်းသမီးတယောက်ကဈေးရောက်နေဆိုရင်ခင်းချက်ရောက်နေဆိုရင်ငါလည်းခင်းချက်ရောက်မယ်ဆိုတဲ့ဟာတွေအများကြီးပေါ်လာတယ်တယောက်ကလိုက်လွန်ပြီးမှဈေးရောက်မယ်ဆိုရင်အကောင်လုံးကလိုက်လွန်မှဈေးရောက်မယ်အဲ့လိုမျိုးပေါ့နော်သူများလောက်တဲ့ဟာတွေလိုက်လွန်တဲ့အခါမှာရည်ရှည်ချက်တည်းကအရန်ခက်ပါဒါကြောင့်မို့အဲ့လိုမျိုးလုပ်မဲ့အစားကို idea နဲ့ကိုနည်းနည်းလေး niche ဖြစ်တဲ့ဟာတွေကိုစဉ်းစားပြီးမှဟို career တစ်ခုအနေနဲ့ရွေးပါလို့ဒီအကြံပေးချင်ပါတယ်။ကျေးဇူးပါ
โอเคเจสจะมาเลยกูดีดีอ้าวเสียไม้ไหมจะไปบอกเสียดิဟုတ်ဘုရားတို့ခုကောင်းတာဒီမှာရှိတဲ့ဖြင်းနေဆရာကြီးလေးယောက်လုံးကအမြင်မြင်မတူတော့လေနားထောင်နေသူတွေအတွက်စဉ်းစားစရာအများကြီးရမှာပေါ့နော်ဆိုတော့ဘုရားတို့ကျွန်တော်ပြောချင်တာကလူတယောက်ဟာ personality ဆိုတာရှိတယ်ဗျာတချို့ကျတော့စကားပြောတာ talkative ဖြစ်တယ်ဟောစကားပြောတာဝါသနာပါတယ်တချို့ကျတော့အေးအေးနေတတ်တယ်တချို့ကျတော့ဆုံးဖြတ်ချက်မြန်တယ်တချို့ကျတော့တရားစဉ်းစားတယ်တယောက်နဲ့တယောက် personality တွေမတူဘူးပေါ့နော်မတူတဲ့အပေါ်မှာသူများတယောက်လှုပ်တိုင်းကိုလိုက်လှုပ်လို့ဖြစ်ချင်မှာဖြစ်မှာလေမဖြစ်ချင်မှဖြစ်မှာကျွန်တော်တို့ငငယ်ကလေးကဒီဘောမှာခုနကဥစ္စာပြောတာပေါ့နော်ဖဖာအီမောပေါ့နော်သူတို့ခင်တော့အကြောင်းများရှိစရာမရှိဆိုတော့ဆိုတော့ကျောင်းကကျောင်းသားကိုရေးချယ်တဲ့စနစ်ကိုအဲ့တုန်းကကျောင်းကဘယ်နှမပြင်ပေးကျောင်းအောင်လာခဲ့ဘယ်နှမပြင်ပေးကျောင်းအောင်လာခဲ့ဆိုတော့ကျောင်းသားကကျောင်းကိုရေးချယ်လို့မရအောင်လေဆိုတော့တခုတိထားမှာကျောင်းပညာနဲ့စီးပွားပညာဘာမှမဆိုင်ဆိုတဲ့ဟာလေးတခုကျွန်တော်တို့တိထားဖို့လိုအပ်တယ်အခုခေတ်မှာစီးပွားလုပ်မယ်ဆိုရင်စီးပွားပညာတက်ဖို့လိုအပ်တယ်ဆိုတော့လူငယ်တယောက်အနေနဲ့အလုပ်တခုရှိတော့မယ်ဆိုရင် final goal တခုသွားပြီးစဉ်းစားသိချင်တယ်ငါရဲ့ opportunity ရောဥပမာကျွန်တော်ကဆိုပါစို့ကိုတတိဆို engineer ကလုပ်ချင်တယ်ဆိုပါစို့ဒါပေမဲ့ engineer ကျောင်းသက်တယ် engineer မလုပ်ဖြစ်ဆိုရင်အကယ်၍ပေါ့နော်ကျွန်တော်ရဲ့စေမျိုးသားချင်းထဲမှာဆေးုံနေစောက်ထားတဲ့လူရှိတယ်ဆေးုံခွင့်ထားတဲ့လူရှိတယ်ဆိုရင်ကျွန်တော်ဆရာဝန်ဖြစ်တယ်ဆိုရင်ကျွန်တော်တို့ opportunity ပိုကောင်းနေပေါ့ဆိုတော့ opportunity ကိုလည်းကိုကကြည့်ရသေးတယ်ကိုကကိုဖြစ်ချင်တာတွေပဲရှောက်ဖြစ်ပြီးတော့မှကိုအတွက်ကအလားအလာမရှိဘူးဆိုရင်နောက်တစ်ခုက final ကိုကကိုဘာဖြစ်ချင်တာလဲနောက်နားနေနေတဲ့အချိန်မှာနောက်ရှင်းနေနေတဲ့အချိန်မှာဘာဖြစ်ချင်တာလဲပေါ့မှကျွန်တော်ဒီကားပစ္စည်းရောင်းတဲ့ဆိုင်ဖွင့်ဖို့ဟိုရီမန်းချက်ရှိတယ်ဆိုရင်အခုအချိန်မှာကျွန်တော်ပြောဒီလကနည်းနည်းများကျွန်တော်ဒီကားပစ္စည်းဆိုင်မှာသွားပြီးအလုပ်လုပ်တင်ဘာလို့လုံးဆိုတော့ဒီကျွန်တော်ရဲ့ရီမန်းချက်က final goal ကကားပစ္စည်းဆိုင်ကျွန်တော်ဖွင့်မှာဆိုတော့ဒီလိုတလုံးချင်းအဖြစ်ဒီလုပ်ငန်းရဲ့သဘောတဘာဝတွေဒီလုပ်ငန်းဘယ်လိုလုပ်လဲဆိုတဲ့အကြောင်းအရာတွေကျွန်တော်အများကြီးသိတော့အဲ့ဒါကိုမဟုတ်ဘဲနဲ့ကျွန်တော်လကလေးနည်းနည်းကောင်းလို့ဥပမာဘန်မာဝန်ထမ်းတလုံးတယ်ဆိုရင်ကျွန်တော်လုပ်တဲ့၄၅၆နှစ်လုံးကအလကားပဲကျွန်တော်အတွက်ကြီးอ่ะဆိုတော့ကျွန်တော်ရဲ့ goal ကဘာလဲ final goal ကဘာလဲဆိုအဲ့ goal နဲ့ကိုက်ညီတဲ့ဟာတစ်ခုကျွန်တော်ကရွေးဖို့လိုအပ်နောက်တစ်ခုကအရင်တော့ဟိုကကျောင်းပညာနဲ့စီးပွားပညာလုံးဝမတူကြကျွန်စင်နာမှာကိုဒီအလုပ်တမလုပ်ပါလားလုပ်ငန်းရှင်လုပ်ပါလားဆိုတဲ့ဟာကိုစဉ်းစားတင်အဲဥမာငါဆိုပါလို့ကျွန်တော် HR လုပ်တယ် HR ဝင်လုပ်ငန်းတစ်ခုမှာ HR ဝင်လုပ်တယ် accounting ဝင်လုပ်တယ်ဆိုတာဒါကဝင်ထမ်းပေါ့နော်ဝင်ထမ်းရဲ့ပညာရဲ့တစ်ခုလုပ်ငန်းတစ်ခုလုံးမှာရှိတဲ့အစိတ်ပိုင်းလေးတစ်ခုတွေပဲရှိတယ်စီးပွားရေးလုပ်မယ်ဆိုရင်တော့သူဒီနံပါတ်1ကဥဆောင်တက်တဲ့အရေးချင်းရှိရမယ်လူမှုဆက်ဆံရေးကောင်းရမယ်နောက်တစ်ချက်ကစီးပွားရေးပညာတက်ရမယ်ငွေကြေးပညာတက်ရမယ်ဒီ၄ခုကခုနအကယ်ရီယာမှာရွေးတဲ့ဟာတွေပညာရည်နဲ့ဘာမှမဆိုင်တခြားစီဖြစ်နေတယ်သူကဆိုကိုယ့်ရဲ့ life မှာ business man ဖြစ်ချင်တယ်အောင်မြင်ချင်တယ်စီးပွားရေးလုပ်ငန်းတစ်ခုဖြစ်ချင်တယ်ဆိုရင်စီးပွားရေးနဲ့ပတ်သက်တဲ့အသိပညာကျွန်တော်ရှိ ਉਹ ရှိရအဲကျွန်တော်ကအလုပ်တစ်ခုတက်လုပ်လိုက်တယ်သူစီမှာဝင်လုပ်လိုက်တယ်အလုပ်တစ်ခုလို့ကိုလုပ်တတ်ပြီပဲဆိုကိုကိုလုပ်တယ်ဆိုရင် research တွေကဘာပြောလဲဆိုရင်လုပ်ငန်း9နှစ်မှာတည်းဒီဝန်ထမ်းဘွားနေပြီးတော့မှဒီ business ကိုကူးပြောင်းလာပဲဖြစ် self employee လို့ပဲခေါ် small business လို့ပဲခေါ်ပေါ့နော်အဲ့ဒီကိုကူးပြောင်းသွားဆိုရင်9နှစ်မှာ95ရာခိုင်နှုန်းကဝန်ထမ်းပြန်ဖြစ်သွားတယ် research ကဘာလို့ဆိုသူဒီအလုပ်တဲ့သဘောတဘာဝတစ်စိတ်တစ်ပိုင်းအဝင်တည်တာစီးပွားရေးလုပ်တတ်တာမဟုတ်ဘူးဆိုတော့ကျွန်တော်တို့ဒီအလုပ်တစ်ခုသွားပြီးတော့ဝင်လုပ်တယ်ဆိုရင်လေဒီလုပ်ငန်းတစ်ခုတော့ operation ကဘယ်လိုလဲပတ်နေတယ်အဲရောင်းနေတာဘယ်လိုရောင်းနေ management ဘယ်လိုလုပ်တယ်ဆိုရင်စီးပွားရေးပညာငွေကြေးပညာကိုတည်ဖို့ကျွန်တော်လိုအပ်တယ်ပေါ့နော်အဲ့တော့လူငယ်အနေနဲ့ကျွန်တော်အကြံပြုချင်တာကကိုယ့်ရဲ့ personality ခုနသူများလုပ်လို့ life link ရောင်းလို့ကိုယ်ရဲ့ life link ရောင်း operation မှာအောင်မြင်မှာသူများဒီလုပ်ငန်းလုပ်လို့ရှုံးလို့ကိုလည်းလိုက်မလို့ရအောင်ရှုံးနေဆိုတာမဖြစ်နိုင်ဘူး။သူများရှုံးလို့ကိုမျက်ရှင်လည်းမျက်မှာပဲ။ဘောင်းဆိုတော့ကိုယ့်ရဲ့တည်ထားတဲ့စီးပွားရေးအသိပညာ၊ကိုယ့်ရဲ့ investment တွေ၊ကိုယ့်ရဲ့ location strategy တွေ၊ကိုယ့်ရဲ့နေရာဒေသ၊ကိုယ့်ရဲ့ market share အသစ်တွေ၊သူများ market ဟိုဝင်လူရမှာအများကြီးပေါ့နော်။စီးပွားရေးတစ်ခုအောင်မြင်ချင်းကြရှုံးချင်းမှာကြတော့မတူညီတဲ့ sector တွေအများကြီးရှိတယ်ဗျာ။အမကျွန်တော်ငငယ်တော့ဆိုရင်ဟိုဗာလေstone scissor paper ဆော့တယ်လေအဲကတ်ကြီးတွေဓားတွေပါဆော့ဆိုဥမာကျွန်တော်ကလက်သီးလုပ်တယ်နောက်တစ်ယောက်ကတနက်လုပ်တယ်ဆိုရင်ကျွန်တော်နိုင်တယ်ပေါ့ဒါဆိုရင်နောက်တစ်ယောက်ကဓားလုပ်တယ်ဆိုရင်ကျွန်တော်ရှုံးပါတယ်လက်သီးကရှုံးပါတယ်ရှုံးပါတယ်ဆိုရင်ကျွန်တော်ကလက်သီးလုပ်လို့ရှုံးတာလားလက်သီးလုပ်လို့နိုင်တာလားဆိုတာမဟုတ်လက်တီးလုတ်တိုင်းလဲနိုင်မှာမဟုတ်ဘူးလက်တီးလုတ်တိုင်းလဲရှုံးမှာကျွန်တော်ကလက်တီးလုတ်လိုက်လို့နိုင်တယ်ဆိုရင်နောက်လူကလက်တီးလိုက်လို့သူဒါနဲ့တွေ့သူရှုံးမှာပဲလေဆိုတော့ဒီလုံငန်းတစ်ခုမှာလဲသူခောက်ဆဲရောင်းလို့အောင်မြင်တယ်ဆိုရင်လဲကျွန်တော်ခောက်ဆဲလိုက်ရောင်းတိုင်းအောင်မြင်ချင်မှအောင်မြင်မှာအဲသူစပင်ညက်လို့အောင်မြင်သွားတယ်ဆိုရင်ကိုစပင်လိုက်ညက်တိုင်းလဲအောင်မြင်ချင်မှအောင်မြင်မှာသူကဒီလုံငန်းလုတ်လို့ဟိုဆုံးရှုံးသွားဆိုဟာငါမလုတ်တော့ဘူးဆိုတော့
ငါလည်းရှုံးပါပဲဆိုတော့အဲ့လိုမျိုးမဟုတ်လူတွေကိုလိုက်ကြည့်စရာမလိုကိုယ့်ရဲ့ personality နဲ့လည်းကြိုင်ရမယ်ကိုယ့်ရဲ့ခုနကျွန်တော်ပြောတဲ့လူတွေဥဆောင်မှုပညာတွေလူမှုဆက်ဆံရေးပညာစီးပွားပညာငွေကြေးပညာဒီလေးခုသိတယ်ဆိုရင်တော့စီးပွားရေးတစ်ခုကိုတေချာကိုယ့်ရဲ့ career တစ်ခုကိုတေချာရေးလို့ရတယ်ပေါ့ဆိုတော့ကိုယ်လုံးမယ်လို့ final ကိုထားထားတဲ့ဟာနဲ့ပတ်သက်တဲ့အတိုင်းဝိုင်းမှာပတ်သက်တဲ့အလုပ်ကိုကျွန်တော်တော့စပြီးတော့လုပ်စီချင်တယ်ပေါ့အဲ့လိုလေးပဲကျွန်တော်အကြံပြုချင်ပါဟုတ်ကျေးဇူးပါ Okay ဟုတ်ကျေးဇူးတင်ပါတယ်အဲ့တော့ဟိုဒီ live ကိုကြည့်နေတဲ့သူတွေအကုန်လုံးပေါ့နော်အခုမှဝင်လာတဲ့ဒီ audience တွေလည်းအများကြီးရှိမှာပဲအဲ့တော့တစ်ချက်လောက်သိအောင်ကျွန်တော်ပြန်ပြောပြချင်တာကျွန်တော်တို့အခု panel discussion လေးပြီးသွားတဲ့အချိန်မှာအလုံးနဲ့အမေးဖြေခန္ဓာလေးလုပ်ပေးပါမယ်အဲ့တော့အမေးဖြေခန္ဓာလုပ်တဲ့အချိန်ကျရင်ကျွန်တော်ကိုမေးချင်တဲ့မေးခွန်းလေးတွေမေးပြီးတော့ဘယ်ဆရာမအောင်မေးချင်တာလဲဆိုတာလေး comment လေးမှာရေးထားလို့ရပါတယ်ဘာလဲဆိုတော့အခုအချိန်ကျရင်ကျွန်တော်တို့က panel event လုပ်နေတာဖြစ်တဲ့အတွက်မေးခွန်းတွေတက်လာရင်တကယ်လို့မေးတဲ့သူအများများတယ်ဆိုရင်ကျွန်တော်အပေါ်တက်သွားရင်အားလုံးမြင်ရမှာမဟုတ်ဘူးဖြစ်သွားမှာဆိုလို့ပါเนาะဒါလေးတစ်ချက် request လုပ်တာပါနောက်တစ်ခုကကျွန်တော်က moderator အနေနဲ့ကတော်တော်များများပွဲတွေမှာကျွန်တော်မဆောင်ရွက်ဘူးကျွန်တော် speaker အနေနဲ့ပဲအများဆုံးသွားဖြစ်တယ်ပေါ့เนาะအဲ့တော့အခုလှုပ်ဆောင်မှုမှာကျွန်တော်အတွက်နည်းနည်းလေးအခက်အခဲရှိတယ်အဲ့အတွက်ဟိုအမားယွန်းလေးရှင်းတယ်အားလုံးတောင်းပန်ပါတယ်လို့ကြိုပြီးတော့ကျွန်တော် request လုပ်ထားခြင်းပါတယ်เนาะဟုတ်အဲ့တော့နောက်တစ်မေးခွန်းလေးမဆခင်ပေါ့เนาะဆရာတွေအားလုံးပြောသွားတာတွေကအရင်ကောင်းတယ်ကျွန်တော် career ရွေးချယ်တဲ့နေရာမှာကျွန်တော်အနေနဲ့ overview အနေနဲ့နည်းနည်းလေးပြောချင်တာအတိကကျွန်တော်နိုင်ငံခြားဟိုစဉ်သက်လာတဲ့ culture ကြီးကျွန်တော်မြန်မာပြည်ကိုရောက်လာတယ်အဲ့အတွက်ကိုဘာလုပ်ချင်လဲဆိုတော့အနောက်တိုင်းမှာဘာတွေတိုးတက်နေလဲဆိုတာတစ်ချက်လေ့လာတင်တယ်ပြီးတော့နောက်တစ်ခုကကျတော့မိမိလုပ်ချင်တဲ့အလုံးမှန်သမျှကသူများမအောင်မြင်နိုင်ကိုကဟိုမအောင်မြင်ဘူးလို့ဟိုယူဆလို့မရဘူးဘာဖြစ်လို့လဲဆိုတော့တယောက်နဲ့တယောက်မတူဘူးဥပမာသမင်းဆိုင်တစ်ဆိုင်တော်မှာဒီသမင်းဆိုင်ရောင်းမကောင်းဘူးဆိုပေမဲ့တခြားသမင်းဆိုင်ကတရက်ကိုဟို30-30လောက်ရောင်းရသမင်းဆိုင်တွေလည်းအများကြီးရှိပါတယ်အဲ့တော့ဒါတွေကိုကျွန်တော်တို့ကြည့်ပြီးတော့ဆုံးဖြတ်လို့မရဘူးကိုယ့်ရဲ့ innovation တော့ကိုယ့်ရဲ့တီထွင်ကြံစမှုနဲ့ကိုယ်ဘယ်လိုထိုးထွက်မလဲပုံမှန်မှုတည်ရပေါ့နော်ဆရာဝန်တိုင်းအလုံးမဖြစ်တာမဟုတ်ဘူးအဆိုတော်တိုင်းအလုံးမဖြစ်တာမဟုတ်ဘူး speaker တိုင်းအလုံးမဖြစ်တာမဟုတ်ဘူးနောက်တစ်ခုကဒီလို covid ကာလမှာအလုံးမဖြစ်ဘူးလို့ on နေသူတွေအများကြီးရှိတယ်အလုံးဖြစ်တဲ့သူတွေအများကြီးရှိတယ်ပေါ့နော်ဒါလေးတစ်ချက်ကိုကစဉ်းစားတင်တယ်ပေါ့တော်မြင်နေပေါ့เนาะโอเคဒါဆိုရင်ကျွန်တော်အနေနဲ့ဒီဆရာဆရာမတွေအားလုံးကိုနောက်ထပ်မေးခွန်းလေးတစ်ခုမေးချင်တယ်ပေါ့เนาะအားလုံးတော့လည်းအရေးကြီးတဲ့အချက်လေးတစ်ချက်ဖြစ်တယ်ဒါကဘာလဲဆိုတော့လူငယ်တယောက်ဖြစ်လာပြီဆိုရင်ဘဝမှာလူတိုင်းအောင်မြင်ကြတယ်ကျွန်တော်တို့လည်းအောင်မြင်ကြတယ်အားလုံးအောင်မြင်ကြတယ်အဲ့တော့အောင်မြင်ဖို့အတွက်ကျွန်တော်ဘာတွေကိုလေ့လာထားတင်လဲပေါ့ဥပမာလေ့လာတင်တဲ့နေရာမှာ general အနေနဲ့လေ့လာတင်တဲ့အရာတွေရှိမယ် special အနေနဲ့ကျွန်တော်တို့ကိုယ့်ရဲ့ career ပေါ်မှာဒီလေ့လာတင်တာရောရှိမှာပေါ့เนาะအဲ့တော့ဆရာတွေအနေနဲ့ကျန်ဆံမရအနေနဲ့ခြုံငုံပြီးတော့ပဲလေ့လာတင်တယ်လှုပ်ဆောင်တင်တဲ့အရာလေးတစ်ချက်လောက်ကျတီရီကအရင်ဆုံးစပြီးပြောပြပါအောင်ဟုတ် Okay ဟိုပထမဆုံးကျွန်တော်မေးချင်တာကပေါ့နော်ဟိုအောင်မြင်မှုဘာနဲ့တိုင်းလဲပေါ့နော်အဲ့ဒါလေးအရင်ကြီးကြီးကျွန်တော်လွန်ခဲ့တဲ့နည်းနည်းလောက်တုန်းကကျွန်တော်အောင်မြင်မှုကိုငွေကြေးနဲ့တိုင်းခဲ့ဒါအမှန်တိုင်းပြောပါပေါ့နော်ငါအောင်မြင်တဲ့လူငယ်တယောက်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ကအရှမ်းပြင်းပြပြင်းပြတဲ့အခါမှာကိုမအဲ့ကိုအောင်မြင်ဖို့အတွက်ပဲစ조사နေရတဲ့အခါမှာမီတာစုအတွက်အချိန်မပေးဖြစ်ဘူး။တကယ်ချင်းတွေအတွက်လည်းလုံးဝအချိန်မပေးဖြစ်ဘူး။တကယ်ဟိုတက်ရောက်တဲ့ပဲကြိတ်ပြီးမှစ조사ရပေါ့နော်။အဲ့လိုဖြစ်လာကြမှာဟုတ်တယ်တကယ်လည်းငွေကြေးအရာအဆင်ပြေလာတယ်။ငွေကြေးအရာအဆင်ပြေအခုလက်ရှိအချိန်မှာကိုကဘယ်လိုဖြစ်လာလဲဆိုရင်ငွေကြေးအရာအဆင်ပြေလာတော့လေကိုအောင်မြင်တယ်လို့မခံယူတော့အဲ့တော့အောင်မြင်မှုဆိုတာ life balance ဖြစ်ဖို့လိုရပေါ့နော်ဟိုကျွန်တော်တို့ဘဝမှာ balance ဖြစ်ဖို့လိုရပါတယ်တချို့ဟို day to day ကျဲအောင်မြင်နေတဲ့သူတွေက balance မဖြစ်တဲ့သူတွေအများကြီးရှိတယ်သူတို့ပတ်စံတစ်လောက်3,500 3,000ဝင်နေပါစေသူတို့ရဲ့ဘဝမှာပျော်ရွှင်မှုဆိုတာမရှိဘူးဒါပေမဲ့ pleasure ဆိုတာရှိတယ် pleasure ဆိုတာကတစ်ခဏတာပျော်ရွှင်မှုကိုခေါ်တယ်ပေါ့နော်အဲ့ဒီတစ်ခဏတာပျော်ရွှင်မှုကဘာလို့ရလဲဆိုသူတို့ပတ်စံနဲ့ပေးဝယ်လို့ရတယ်မသူတို့ကားအကောင်စားဝယ်မယ်အိမ်အကောင်စားဝယ်မယ်ဖုန်းအကောင်စားဝယ်မယ်တခဏတာပဲပျော်ရှင်ပါတယ်အဲ့တခဏတာပျော်ရှင်မှုရတဲ့ဟာကို I have a happy life လို့ပြောလို့မရပါဘူးတချို့လူတွေကဟိုပတ်စံနေအများကြီးမရှိပေမဲ့အာလုံးဝနေ့တိုင်းပြုံးပြီးမှအေးစေးစေးပျော်ရှင်မှဖြတ်သန်းနေတဲ့လူတွေအများကြီးရှိပါတယ်ဒါ life ကို balance ဖြစ်လို့ပါအဲ့ကြောင့်လူငယ်တွေကိုကျွန်တော်တခုပြောချင်တာကကျွန်တော်တို့အမားမျိုးမမားမိပါစေနဲ့အောင်မြင်တဲ့ဟာကိုပတ်စံနေတော့မတိုင်းပါနဲ့ပေါ့နော်ဒါတကယ်အမားကြီးကြီးမားပါမယ်ပေါ့နော်အဲ့တော့ဟိုဒီအခုလက်ရှိအချိန်မှာဒီအနေနဲ့ဟို success ကိုဘယ်လိုမြင်လဲဆိုတာကိုအရင်ပြောချင်ပါတယ်ဒီအနေနဲ့ success ကိုဘယ်လိုမြင်လဲဆိုရင် success ဆိုတာကကျွန်တော်တို့မိသားစုနဲ့ပတ်သက်လာရင်လည်းဒါအချိန်ပေးနိုင်တဲ့သူ
စီးပွားရေးအတွက်လည်းဒါငွေရှာနိုင်တဲ့သူပြီးရင်ကိုယ့်ရဲ့ကျန်းမာရေးအတွက်လည်းဒါအချိန်ပေးပြီးမှလုပ်နိုင်တဲ့သူကိုယ့်ရဲ့လူမှုရေးပြီးရင်ဘာသာရေးအတွက်ပါအချိန်ပေးနိုင်တဲ့သူဒီအရာ၅ခုကိုကိုယ်ကအချိန်ပေးပြီးမှ balance ဖြစ်အောင်နေနိုင်တယ်ဆိုရင်ဒါ successful ဖြစ်တဲ့လူလို့ဒီကတော့မြင်သားပါတယ်အဲတချို့သူတွေကတော့ပတ်စံရှိပြီးမှ okay မိသားစုအဆင်ပြေမယ်အဲကျမကြီးမကောင်းဘူးဆိုရင်ဒါတတိယ successful ဖြစ်တယ်လို့မမြင်ပါဘူးပေါ့နော်အဲ့တော့လူငယ်တွေကိုဒီတခုမြင်ချင်တာကအောင်မြင်မှုကိုကိုကဘယ်လိုမြင်သားလဲအဲ့အရင်ရေးကြည့်ရအောင်တချို့လူတွေကအိမ်ထောင်ကြီးအရင်အဆင်ပြေရဆိုရင်ဒါအောင်မြင်တဲ့ကိုကိုအောင်မြင်တဲ့လူတို့ခန့်ယူပါတယ်နော်ကိုအောင်မြင်မှုကိုဘယ်လိုမြင်သားလဲမြင်သားတဲ့အပေါ်မှာကိုကပတ်စံရှိမှအောင်မြင်တယ်လို့မြင်ရင်မြင်ရင်ပတ်စံရှာရတဲ့နေရာမှာအချိန်များများပြေးပါ okay မိသားစုကိုအချိန်ရှော့လိုက်ဘာရီကိုအချိန်ရှော့လိုက်လူမှုရေးကိုအချိန်ရှော့လိုက်ကိုပတ်စံရှာရတဲ့နေရာကိုအချိန်များများပြေးပါဒါမို့ကွာမိသားစုအဆင်ပြေရင်အောင်မြင်တယ်လို့ထင်နေဆိုရင်မိသားစုအခြေအနေများများပြေးပါကိုကိုဘယ်မှာအောင်မြင်တယ်လို့ခံစားမိလဲအဲ့ခံစားမိရဲ့နေရာမှာအချိန်ပေးဖို့လိုအပ်ပါတယ်ပေါ့နော်ဒါကတပိုင်းပေါ့နော်နောက်တပိုင်းဒီပြောချင်တာကလူငယ်တွေအနေနဲ့အခု10တန်းပြီးသွားတဲ့အခါမှာဘာလုပ်ထားတင်လဲဆိုရင် skills တွေကို digital train လို့ထားပါဒါအရင်ကြီးကြီး skills လို့ပြောတဲ့အခါမှာ soft skill hard skill personal skill communication skill ဒီအရာတွေကဟိုအတော့မတည့်ဘူးလို့ထင်ကောင်းထင်လိမ့်မယ်ဒါပေမဲ့တကယ်အတော့တည့်ပါတယ်ပေါ့နော်ဒီဒီ online ပေါ်မှာတချို့လူတွေပြောတာဒီတွေ့မိရယ်ဒီဗာလေဆက်ဖဲဘုတ်ပေါ့နော်အဲအောင်မြင်စာအုပ်တွေကိုမဖတ်ပါနဲ့အလကားပါလို့ပြောရဲတွေ့ဒီတွေ့မှုရယ်ဟိုတွေ့မိရယ်ပေါ့နော်ဒါသူတို့ပြောစကားကိုလည်းတော့မယုံပါနဲ့ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဟိုအင်္ဂလိပ်စကားတက်ဖို့အတွက်အင်္ဂလိပ်စာကိုဖတ်မှအင်္ဂလိပ်စကားတက်မယ်အင်္ဂလိပ်စကားပြောတတ်ဖို့အတွက်အင်္ဂလိပ်စာကိုဖတ်ရင်လည်းပြောချင်းမှာကိုကပြောတတ်မှာဖြစ်ပါဒီအောင်မြင်စာကို self help book ဒီ leadership နော် team boss skill စသည်ဖြင့်အခြား communication skill public speaking skill အများကြီးအများကြီးရှိတယ်။ကိုကတက်ရှင်နေဆိုရင်ဖတ်မှတက်မှာပါ။မဖတ်ဘဲနဲ့ဒီဟင်းနေတက်မှာမဟုတ်ပါဘူး။ဖတ်ပြီးပြီဆိုရင်ကိုက action လုပ်ဖို့လိုအပ်ပါတယ်။ဒါဟို knowledge is ဒါလေ power knowledge is potential power action is actual power နော်။အဲ့စကားဆိုတာရှိတယ်။ကျွန်တော်တိတာကတက်တာမဟုတ်ပါဘူး။တကယ်တမ်း light လုံးမှတကယ်တက်မှာဖြစ်ပါတယ်။ဒါကြောင့်မို့ဒီငယ်ရတိပြောချင်တာကကိုပဲအရာကိုပဲဖြစ်ဖြစ်လေ့လာဖို့လိုအပ်ပါတယ်။အဲပြီးရင် line လုပ်ဖို့လိုပါတယ်လို့အာပြောချင်ပါတယ်။ဟုတ်ကဲ့ကျေးဇူးပါ။ကျေးပါတယ်။အဲ့တော့ကျကိုမမပြောပြပါဦး။ဟုတ်ဒီနေရာမှာကျွန်တော်ရဲ့စာအုပ်မှာလည်းအဲ့ဒီအကြောင်းလေးထိတ်ဆုံးအောင်မြင်မှုဘဝကလာမှာအောင်မြင်မှုစာအုပ်ထဲမှာထိတ်ဆုံးစာမျက်နှာမှာကျွန်တော်ရေးထားပါတော့เนาะဆိုတော့အောင်မြင်မှုလူတွေဘယ်လိုသတ်မှတ်လဲဆိုတဲ့ဟာတကယ်ကိုအရေးကြီးတယ်ပေါ့။အမအစိုးရတယောက်အတွက်ကပရိသတ်တွေထောက်ခံအားပေးမှုရတာရုပ်ရှင်မင်းသားတယောက်အတွက်ကစုစိတ်တွေရတာအာစီးပွားရေးမှာတယောက်အတွက်ကလုပ်ငန်းတွေတိုးချဲ့နိုင်တာအဲဆယ်တန်းကျောင်းသားတယောက်အတွက်ကအမတ်တွေကောင်းကောင်းပြီးတော့မှတကယ်ကိုဆယ်တန်းကိုဂုဏ်သူတွေနဲ့အောင်တာပေါ့။ကိုဆရာတော်တွေတန်ခါတော်တွေကြတော့လေလောကနဲ့ကင်းကင်းဘလောက်နေပြီးတော့လူတွေကိုဘလောက်အကျိုးပြုနိုင်တာပေါ့နော်တယောက်နဲ့တယောက်ကအောင်မြင်မှုရဲ့အဓိပ္ပာယ်ဖွင့်ဆိုချက်လည်းမတူဘူးပေါ့နော်မတူတဲ့ပုံမှာအောင်မြင်မှုဥမာကျွန်တော်တို့ကသူများမနဲ့မိုးလင်းလာတယ် Facebook ဖွင့်လိုက်တာနဲ့သူများအောင်မြင်ရတယ်ဟိုအောင်ဆိုလည်းသူများအောင်မြင်ဒီအောင်ဆိုလည်းသူများအောင်မြင်တော့ကျွန်တော်ရဲ့စိတ်ထဲမှာဘာဖြစ်ချင်လဲဆိုတော့သူများလိုပဲ like ဖြစ်ချင်လာတယ်အဲသူများတွေဒီလိုဟာသူတို့တွေအဆင်ပြေနေချင်တယ်တော့သူတို့တော့ဒီလိုဘာဖြစ်သူများလိုပဲ like ဖြစ်ချင်လာတယ်အဲသူများလို့ లై အောင်မြင်ချင်လာပါဘောနော်သူများအောင်မြင်တဲ့ပုံစံမျိုး లై အောင်မြင်ချင်လာရပေါ့အဲ့ဒီမှာမှကျွန်တော်တို့ကကိုယ့်ရဲ့အောင်မြင်မှုအစစ်အမှန်ပါလဲဆိုတဲ့ဟာကိုကသတ်မှန်အဲ့ဒီမှာလေလူတယောက်နဲ့တယောက်မတူတူအသက်အရွယ်နဲ့လည်းမတူဘူးဟိုကဒီခုနကပြောရတဲ့အသက်အရွယ်တစ်ခုမှာပတ်စံသူအောင်မြင်မှုလို့ထင်ပါတယ်ပေါ့အဲနောက်တဲ့အသက်အရွယ်တစ်ခုမှာသူအောင်မြင်မှုပြောနောက်တဲ့အသက်အရွယ်တစ်ခုနောက်တဲ့အသက်အရွယ်တစ်ခုဆိုအောင်မြင်မှုကကိုကိုတတ်မှတ်တဲ့ပုံစံတော့ကိုတော့အသက်အရွယ်မတူရင်မတူတော့ဘူးပေါ့နော်ဆိုရင်မှနောက်တဲ့တစ်ခုကလေအဲလူဒီကျွန်တော်တို့ Robert Sarki ရဲ့အတွင်းနဲ့ပဲကျွန်တော်လည်းပြောချင်တာပေါ့နော်မပြောချင်လဲဆိုတော့အဲလူတွေတော်တော်များများလေအဲစိတ်ဖြည်တာပေါ့အဲ personal financial freedom လို့ခေါ်တယ်ငွေကြေးလွတ်လပ်မှုပေါ့နော်ငွေကအောင်မြင်မှုအတွက်ကိုအောင်မြင်မှုမဟုတ်ဘူးဆိုပေမဲ့ငွေကြေးပြည့်စုံခြင်းငွေကြေးအဆင်ပြေခြင်းဟာလဲအောင်မြင်မှုအများကြီးထောက်ပံ့ပေးနိုင်အများကြီးထောက်ပံ့ပေးနိုင်တယ်အများကြီးထောက်ပံ့ပေးနိုင်တယ်ဆိုတော့တချို့တောင်းမှအဲငွေရှိတိုင်းပြောတာမဟုတ်ပါဘူးပတ်စံချမ်းသာတိုင်းအဲစိတ်ချမ်းသာတာမဟုတ်တာဆိုပြီးတော့မှအဲ့လိုဘဝကြီးကိုပေါ့ပေါ့ကြီးအဖြတ်တန်းနေတဲ့လူလည်းအများကြီးရှိတယ်မိသားစုလည်းတာဝန်မယူတော့ဘူးမရှာတော့ဘူးပတ်စံဆိုတာဘာမှအဲလုံးလို့ရတာမှမဟုတ်တာပတ်စံရှိတိုင်းအဆင်ပြေတာမှမဟုတ်တာဆိုပြီးတော့မှအဲ့လိုကိုတချို့ကြတော့လေအဲ့ဒီစကားကိုတကယ်အမှန်ကန်စိတ်ထဲကပြောတာမဟုတ်ဘူးသ
တို့တကယ်မစူးစမ်းခြင်းလို့တို့တကယ်ပတ်သက်မရှာခြင်းလို့မိသားစုတာဝန်မယူခြင်းလို့ဆိုတော့ကျွန်တော်ပြောမယ်ဟုတ်ပြီငွေမရှိပဲနဲ့ငွေမရှိဘူးဟုတ်ပြီငွေမချမ်းသာဘူးပတ်သက်မချမ်းသာဘူးဒါအောင်မြင်မှုမဟုတ်ဘူးဆိုရင်ပတ်သက်မချမ်းသာပဲနဲ့ဒီတိုင်းအတိတ်ပဲမဲ့အဲကိုသားသမီးတွေကိုမိသားစုတွေဒုက္ခရောက်နေသွားမဲ့အထူးတော့ကိုကပတ်သက်ချမ်းသာပြီးစူးစမ်းပြီးတော့မှအဲကိုသားသမီးကိုမိသားစုလည်းကောင်းကောင်းထားမယ်ပတ်ဝန်းကျင်ကိုလည်းကိုရဲ့ငွေချင်းနဲ့အကျိုးပြုသွားရင်ပိုမကောင်းလားပေါ့ဒါကြောင့်ပတ်ဆက်တစ်ခုတည်းကိုကျွန်တော်တော့ပြောနေတာမဟုတ်ဘူးပေါ့နော်ဆိုတော့အဲ့မှာနောက်တစ်ခုကကျမ်းမာရေးဆိုတဲ့ကဏ္ဍလေးအများကြီးပါလာပေါ့တချို့ကျတော့ကျမ်းမာရေးအပြတ်ခံပြီးတော့မှစီးပွားရေးလုပ်တယ်ရလာတဲ့ပတ်ဆက်ကိုကျမ်းမာရေးအတွက်သူကပြန်သုံးလိုက်ကြပြန်သုံးမယ်တချို့ကျတော့ဂုံတိတ်ခါမဲ့စွာနဲ့ပတ်ဆက်ရှာတယ်ပတ်ဆက်ရှိလိုက်ရင်သူတို့ဂုံတိတ်ခါကိုပြန်ပြီးတော့ယူဖို့အတွက်ပတ်ဆက်ကိုပြန်သုံးလိုက်ကြတယ်ပေါ့နော်ဆိုတော့ကျွန်တော်အောင်မြင်မှုလို့သတ်မှတ်တယ်ဆိုရင်အောင်မြင်မှုဆိုတဲ့အတိတ်ပြန်ကိုသတ်မှတ်ပါဘာလို့အောင်မြင်မှုဘေးရွယ်မှာဆိုရင်ငငယ်တော့၅နှစ်ကလေးတော့ဆိုသူလိုချင်တဲ့အယုတ်လေးတစ်ခုရတာသူတော့အောင်မြင်မှုပဲဆိုတော့ကိုယ့်ရဲ့အသက်အရွယ်နဲ့ကိုယ့်ရဲ့ကိုက်နေတဲ့အောင်မြင်မှုကိုကိုအရင်ဆုံးရှာပါလို့ပြောချင်တယ်အဲ့မှာဘာတွေလေ့လာမလဲဆိုရင်မိခုမှကျွန်တော်နှစ်ခုပြတစ်ခုကတော့ကျွန်တော်ဒီဆိုပါစို့ကာယပလနဲ့ပတ်သက်တဲ့အောင်မြင်မှုကိုလိုချင်တယ်ဆိုရင်ကာယပလနဲ့ပတ်သက်တဲ့ဒီ body နဲ့ပတ်သက်တဲ့ပညာရက်တွေကိုလေ့လာမှာဖြစ်တယ်လို့အောင်မြင်မှုပညာကိုလည်းလေ့လာတယ်သူကအဲကျွန်တော်စီဝိုင်းနဲ့ပတ်စံတဲ့ချမ်းသာခြင်းတွေပါညာဆိုရင်လည်းစီဝိုင်းပညာကိုလေ့လာသလိုအောင်မြင်မှုပညာကိုလည်းကျွန်တော်တက်လေ့လာ speaker အနေနဲ့အောင်မြင်ခြင်းလည်းဆိုရင် speaker လုတ်တဲ့လူတယောက်ရဲ့ဆေးကိုဖြည့်ရသလိုအောင်မြင်မှုပညာကိုလည်းဖြည့်ရတယ်ဆိုတော့အောင်မြင်မှုပညာဒီသင်ဘယ်အောင်မြင်မှုကိုပဲရွေးချယ်ဒီဖြစ်စေအဲ့အောင်မြင်မှုနဲ့ပတ်သက်တဲ့သူ့ရဲ့ရွေးချယ်လိုက်တဲ့ခေါင်းစဉ်နဲ့ပတ်သက်တဲ့ပညာကိုလေ့လာသလိုတစ်ဖက်မှာအောင်မြင်မှုပညာဆိုတာကတော့မဖြစ်မနေကိုလေ့လို့လေ့လာရလိမ့်မယ်အဖြစ်နဲ့မနေလေးကိုလေ့လာလိမ့်မယ်ဆိုတော့နှစ်ခုလေ့လာမှာကိုရွေးချယ်လိုက်တဲ့ကဏ္ဍနဲ့ပတ်သက်တဲ့အောင်လေ့လာမယ်တစ်ဖက်ကအောင်မြင်မှုပညာကိုလေ့လာအောင်မြင်မှုပညာတွေအောင်မြင်မှုစာအုပ်တွေဘာကြောင့်ဖတ်ခိုင်းတာလဲဆိုတော့ဥပမာကျွန်တော်ကိုယ်တိုင်ရှာမယ်ဆိုရင်ဗျာ3နှစ်ကြာမှရှာလို့ရမယ်ဟာတစ်ခုကဥပမာအောင်မြင်မှုအောင်ရဲ့ live ဖြစ်ဆိုကျွန်တော်ကြည့်လိုက်ရဆိုရင်သူကြုံတွေ့ခဲ့တဲ့ကိစ္စတွေကျွန်တော်ကြားလိုက်တာနဲ့စီးပွားရေးမှာသူဘယ်လိုဖြစ်ချင်းလဲဆိုကျွန်တော်က तू ကပတ်စံနေတိုင်းကိုပြောမှာရလိုက်တဲ့အသည့်ကကျွန်တော်သူ live တစ်ခုနားထောင်လိုက်တာနဲ့ရသွားတာမျိုးပေါ့ဆိုတော့ဒီမှာ marketing ဆိုတော့ business marketing marketing နဲ့ပတ်သက်ပြီးတော့ live ဖြစ်နေကျွန်တော်ကြည့်နေတာပေါ့နော် MLM တောင်းနေပါတောင်းကြည့်တော့သူ့ဘောမှာသူကြုံခဲ့တဲ့ဟာတွေကိုကျွန်တော်က55မိနစ်ထဲနဲ့ရမှာညာအဲသူကြုံခဲ့တဲ့ပြည်ဆိုတော့ဒီအောင်မြင်မှုစာအုပ်တွေဆိုတာလည်းအဲ Napoleon Hill ဘောဆိုတာလူပေါင်း900တုံးဟိုမေးခွန်းတွေပေးတယ်မေးခွန်းပြီးတော့မှအစီအစဉ်တွေထုတ်ထားတော့ကိုယ်ကိုယ်တိုင် live ရှာမယ်ဆိုတဲ့5မိနစ်ရှာမယ်ဟာကိုအဲ2ရက်3ရက်နဲ့ရသွားဆိုတော့ဒီအောင်မြင်မှုစာအုပ်တွေကလူတယောက်ကိုအောင်မြင်မှုရအောင်တွန်းပို့နိုင်တယ်ဆိုတော့မဟုတ်ဘူးစာအုပ်ဖတ်ပြီးမလို့ရင်ဘာမှမဖြစ်လာဘူးလေလေ့လာပြီးမလို့ဆိုတော့ဒီဟာကအောင်မြင်မှုရဖို့အတွက်လမ်းကြောင်းမှန်ကိုရှာတွေ့စေတယ်အောင်မြင်မှုရဖို့အတွက်ဒီလမ်းမှန်ကိုရှာတွေ့စေအောင်မြင်မှုရဖို့အတွက်နှစ်တွေကိုချုပ်မေးလိုက်တယ်ပေါ့နော်နှစ်တွေကိုချုပ်မေးလိုက်တဲ့အတွက်ကြောင့်ဘို့လို့အောင်မြင်မှုလိုချင်တယ်ဆိုရင်ကိုယ်ရွေးချယ်တဲ့နေရာနဲ့ပတ်သက်တဲ့အသိပညာတစ်ခုလေ့လာပါနောက်တစ်ခုကအောင်မြင်မှုပညာကိုလေ့လာပါဒီနှစ်ခုလေ့လာပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာမိုင်ဟုတ်ကဲ့ပါဆရာမိုင်အဲ့ဒါကြောင့်ပါနော်ဆရာမိုင်အဲ့တော့မစောတခြားလောက်ပြောပါအောင်ညီမလေးဟုတ်ကဲ့ပါဆရာအဲ့တော့ကျမတို့အောင်မြင်အောင်ပေါ့နော်ဘယ်လိုမျိုးလုပ်မလဲဆိုတာကျမအနေနဲ့အကြံပေးခြင်းတယ်ပေါ့နော်ကျမတို့ကအခုချိန်မှာအောင်မြင်နေတာတော့မဟုတ်ဘူးဒါပေမဲ့စူးစမ်းနေတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ဘယ်လိုမျိုးစူးစမ်းတင်တယ်လဲပြီးတော့ကျမဟိုတတ်မှတ်ထားတဲ့အောင်မြင်မှုရဲ့အတိတ်ဘယ်ကပါလဲဆိုတာကိုနည်းနည်းလေး sharing လုပ်ပေးခြင်းပါတယ်အဲ့ကျမကတော့အောင်မြင်ခြင်းကိုအောင်မြင်မှုကိုဘယ်လိုမျိုးခံယူထားလဲဆိုတော့ကိုလုံနေတဲ့အလုပ်နောက်ပြီးတော့ကိုယ့်ရဲ့ဖြစ်တည်မှုအပေါ်မှာအပြည့်အဝကျေနပ်တယ်ဆိုရင်ဒါဟာအောင်မြင်တာပဲပေါ့နော်အဲကျွန်မတို့ဟိုမင်းသားမင်းသမီးတွေအရန်နေနာမည်ကြီးပြီးတော့အရန်နေအောင်မြင်ကြကြတယ်လို့လူတွေကသတ်မှတ်ကြတယ်ဒါပေမဲ့သူတို့ကိုဆူဆိုက်လုပ်သွားတာတွေရှိတယ်ဘာကြောင့်လဲဆိုတော့သူတို့ဒီသူတို့ရဲ့ဘဝကိုစိတ်ကျေနပ်မှုအပြည့်အဝမရလို့သူတို့ရဲ့ဖြစ်တည်မှုနဲ့သူတို့လုံနေတဲ့အလုပ်ကိုသူတို့စိတ်ကျေနပ်မှုအပြည့်အဝမရတဲ့အတွက်ဒီလိုမျိုးအဆုံးစီရင်သွားတာမျိုးတွေဖြစ်လာတယ်ပေါ့နော်ဒါကြောင့်မို့လို့အောင်မြင်မှုဆိုတာတော့ကျွန်မကိုလုံနေတဲ့အရာနဲ့ကိုယ့်ရဲ့ဖြစ်တည်မှုအပေါ်မှာအပြည့်အဝကျေနပ်ခြင်းကအောင်မြင်ခြင်းပဲလို့ကျွန်မကတော့အဓိပ္ပာယ်ဖွင့်တယ်ပေါ့နော်အဲ့တော့လူတိုင်းကတယောက်နဲ့တယောက်အောင်မြင်မှုကိုအဓိပ္ပာယ်သတ်မှတ်တာချင်းမတူဘူးဒီတော့ကိုကကိုယ့်ရဲ့အောင်မြင်မှုကိုဘယ်လိုသတ်မှတ်တာလဲခုနကဆရာကြီးပြောသားသလိုငွေကြေးနဲ့သတ်မှတ်တာလားဘာတွေနဲ့သတ်မှတ်တာလဲဆိုတာကိုကိုယ့်ရဲ့ကိုယ်ပိုင် own definition တခုတော့ရှိဖို့လိုတယ်လို့ကျွန်မထင်တယ်ဘာလို့လဲဆိုတော့ကိုကအောင်မြင်ချင်တာလေအဲ့တော့အောင်မြင်ချင်တဲ့လူတယောက်အနေနဲ့ကိုယ့်ရဲ့အောင်မြင်မှုကဘာလဲဆိုတာကိုသတ်မှတ်ထားတဲ့ definition တခုတော့ကိုယ့်စီမှာကိုယ်ပိုင်ရှိသင့်တယ်လို့ကျွန်မထင်တယ်ပေါ့နော်အဲ့ဒါတခုရှိနောက်တစ်ခုတော့နောက်တစ်ခုကဆရာတို့ခုနကပြောသွားတဲ့အထက်မှာလည်းပါတယ်ဒီအောင်မြင်ရေးစာပေတွေဖတ်တာပေါ့နော်အခုဒီတလုံးမှာဘာတွေကြုံနေရတယ်လဲဆိုတော့တချို့လူငယ်တွေကဒီလိုမျိုးအောင်မြင်စာပေတွေတက်ကြမ်းနေဖတ်ရတာကိုသူတို့မှဟိုသူတို့စိတ်ထဲမှာဘယ်လိုပြောရမလဲရှက်တယ်ပေါ့နော်
ဒီလိုမျိုးအောင်မြင်ရေးတက်ကြမ်းစာပေတွေကသူတို့အတွက်အလုံးမဖြစ်ဘူးလို့ထင်တယ်အဲရှက်တယ်လို့ထင်တယ်တကယ်တော့အောင်မြင်ရေးစာပေဖတ်တာတက်ကြမ်းကိုကြိုက်တာဟာရှက်စရာမဟုတ်ဘူးကိုကဘာမှသုံးမရရင်ဒါရှက်စရာပေါ့နော်ကျွန်မအဲ့လိုပဲမြင်တယ်ကျွန်မတော့ပေါ့အဲ့တော့ကိုကအောင်မြင်ခြင်းနဲ့ဆိုရင်အောင်မြင်အဲရှေ့ရလူတွေဘယ်လိုမျိုးအောင်မြင်အောင်စူးစမ်းခဲ့တယ်လဲဆိုတာလေ့ကိုလေ့လာရမယ်မလေးလာလို့ရှင်ခုနအဒါဆရာမိုင်းလို့ဆိုလဲပြောသွားရပေါ့နော်ကျမတို့ဒီလူတယောက်ရဲ့ဘဝကသူဖြတ်တန်းလာခဲ့တဲ့ဟာကိုကျမတို့45မိနစ်စာ live မှာကြည့်လို့ရတယ်ဒီစာမျက်နှာ300ပါတဲ့စာအုပ်တအုပ်ထဲမှာကြည့်လို့ရတယ်အများကြီးလေ့လာလို့ရတယ်အဲ့တော့ကိုကအောင်မြင်ခြင်းနဲ့ဆိုရင်ရှေ့ရအောင်မြင်တဲ့လူတွေဘာတွေလုပ်ခဲ့လဲဆိုတာကိုလေ့ကိုလေ့လာရမယ်လို့ကျမမြင်တယ်ပေါ့နော်အဲ့ဒါအရေးကြီးတယ်ကိုက engineer ဖြစ်ချင်တယ်ဆိုရင် engineer တယောက်ဖြစ်ဖို့အတွက်ဟိုလိုအပ်တဲ့ဟာတွေလေ့လာရတယ်လို့ပေါ့အောင်မြင်ခြင်းနဲ့သူဖြစ်ချင်တယ်ဆိုရင်အောင်မြင်တဲ့သူဖြစ်ချင်ရအောင်မြင်တဲ့သူတွေဘာတွေလုပ်ခဲ့တယ်လဲဆိုတာလေးကိုလေးလာရမယ်ဖတ်ကိုဖတ်ရမယ်လို့ကျွန်မမြင်တယ်ပေါ့နော်အဲ့ဒါတစ်ချက်နောက်တစ်ချက်ကကြတော့အောင်မြင်တဲ့သူဖြစ်ခြင်းဘာလဲဆိုတော့ကိုကိုကိုတေးတေးချာချာတိအောင်လုပ်ဖို့လိုတယ်လို့မြင်ပါတယ်ကိုကိုကိုတေးချာတိအောင်လုပ်ဖို့လိုတယ်ကိုဘယ်နားမှာအာသာနေတာလဲဘယ်နားမှာအားနေနေတာလဲဒါကိုသိဖို့လိုတယ်ကျွန်မတို့အများနဲ့ပြောနေတဲ့ SWOT analysis ပေါ့နော်ဒါနဲ့ကိုကိုကိုပြန်ချိန်လို့ရတယ်အကိုကဟိုအာသာနေတာတခြားကိုလုံးလိုက်တာတခြားဆိုလို့ရှိရင်လမ်းအလွဲနေပြီပေါ့နော်အဲ့လိုမျိုးဒါဆိုလို့ရှိရင်ကိုကအောင်မြင်တဲ့လောက်မအောင်မြင်ဘူး၊ရတဲ့လောက်မရဘူး၊ဖြစ်တဲ့လောက်မဖြစ်ဘူးဆိုတော့ဖြစ်လာနိုင်တယ်။ဒီတော့ကိုကိုကိုတည်တည်ချာချာတိအောင်လုပ်ဖို့အတွက်ကျွန်မပြောချင်တယ်ပေါ့နော်။အဲ့တော့ကျွန်မပြောတာနှစ်ချက်ခုနကတော့ကိုကအောင်မြင်ချင်တယ်ဆိုအောင်မြင်တဲ့သူတွေဘာတွေလုပ်ခဲ့လဲဆိုတော့လေ့ကိုလေ့လာရမယ်။ဒါတစ်ချက်နောက်တစ်ချက်ကကျတော့ကိုကိုကိုတည်တည်ချာချာတိအောင်လုပ်ဖို့လိုတယ်ပေါ့နော်။အဲ့လာပြီးတော့နောက်ဆုံးတစ်ချက်အရေးကြီးတာပါလဲဆိုတော့အောင်မြင်မှုဆိုတာကျွန်မတို့ဟိုအောင်မြင်မှုမဟုတ်ဘဝကိုဘဝဆိုတာခရီးကအရှိအဲ့လိုမျိုးခရီးအရှိမှာလျှောက်တဲ့အခါမှာကိုယ့်ရဲ့အောင်မြင်မှုခရီးလမ်းအရှိကြီးကိုလျှောက်တဲ့အခါမှာအရေးကြီးတာကသွေးမကြောင်ဘူးပေါ့နော်အဲ့ဒါအရင်အရေးကြီးတယ်ဘာလို့လဲဆိုတော့ကိုကအောင်မြင်ခြင်းနဲ့ဆိုတခုခုထူးထူးချွန်ချွန်ဖြစ်အောင်လုပ်ရတော့မယ်လေအဲ့တော့သူများတွေကြားတဲ့ကနေချွန်ထွက်ပြီးတော့ဖြစ်မြောက်အောင်လုပ်ရမှာဖြစ်တဲ့အတွက်တခုခုတော့သူများနဲ့တော့မတူဘဲနဲ့ထူးခြားနေမှာတော့အမှန်ပဲအဲ့တော့ကျမတို့အဖြူတွေအားလုံးထဲမှာအနီးကချင်းနေတယ်ဆိုဒီအနီးကိုလူတွေကအာရုံစိုက်မိမယ်ဒီအနီးကလွဲတယ်ဆိုရင်လေဒါလူတွေကပို့ပြီးတော့ဝိုင်းပြီးပြောကြတော့မယ်ဒါဟာသဘာဝပဲအဲ့တော့ကိုကနေရာတစ်ခုမှာချူးချွန်တဲ့သူအောင်မြင်တဲ့သူဖြစ်ချင်တော့အဲ့ဒီလိုမျိုးဝေဖန်တဲ့ဂျန်တွေပြောတဲ့ဂျန်တွေကိုခံနိုင်ဖို့လိုတယ်အဲ့လိုမျိုးခံရတဲ့အခါမှာသွေးမကြောင်သွားဖို့အရင်ရေးကြည့်ရပါတော့လူငယ်အနေနဲ့ကိုယုံကြည်တဲ့ career တစ်ခုကိုရှောက်တဲ့အခါမှာဘေးကနေပြီးတော့တငယ်ချင်းတွေကဝိုင်းပြောတာလေဖြစ်ကောင်းဖြစ်မယ်နောက်ပြီးကိုယ့်ရဲ့မိဘတွေကိုယ့်ရဲ့ဆွေမျိုးတိုင်းဝိုင်းနေမိတ်ဆွေတွေကနေပြီးတော့ပြောတာလေဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ဒါသည်ကိုကိုယ်တိုင်ယုံကြည်လို့ရွေးချယ်ထားတဲ့လမ်းကြောင်းဟုတ်တယ်ကိုယ့်ရဲ့အောင်မြင်မှုကိုတကယ်သွားနိုင်တဲ့လမ်းကြောင်းတစ်ခုဖြစ်တယ်လို့ကိုကခံယူထားပြီးဆိုတော့သွေးမကြောင်နေပေါ့နော်ကျွန်မအဲ့ဒါလေးကိုအရှောင်းရင်းလုပ်ပေးချင်ပါတယ်အဲ့တော့အောင်မြင်မှုကိုသွားဖို့အတွက်၃ချက်ကပါလဲဆိုရင်ပထမချက်ကကျွန်မတို့လေ့လာဖို့လိုတယ်နောက်တစ်ချက်ကကြတော့ကိုကိုကိုတေးသေးချာချာတီးဖို့လိုတယ်။နောက်ဆုံးတစ်ချက်ကတော့ဘသူဘာပြောပြောကိုယုံကြည်တယ်ဆိုသွေးမကြောင်ဖို့လိုတယ်ပေါ့နော်။ကျွန်မကတော့အဲ့သုံးချက်ကို share လုပ်ပေးချင်ပါတယ်။ဟုတ်ကဲ့ပါဆက်ပါ။ကျေးဇူးတင်ပါတယ်ညီမလေး။အဲ့တော့ကျွန်မကက်သရင်တစ်ချက်လောက်ပြောပါဦး။ဟုတ်ဆရာကြီးပြောတော့ရလေတော်တော်ဆုံးတလောက်ဖြစ်နေပြီပေါ့နော်။ဆရာအတန်လေးကြားလားမသိနော်။ကြားပါဆရာ။ဟုတ်ကဲ့။အဲ့တော့အောင်မြင်မှုနဲ့ပတ်သက်ပြီးတော့ဒီအတွေ့အကြုံလေးဆရာတို့ပေါ့နော်ဒီမှာကြည့်ရှုနေရတဲ့လူတွေ sharing လုပ်ချင်တာလေးရှိရပါလေဆိုတော့အဲကြောင်းပြီးကသားမှာကိုကကြောင်းတက်နေတဲ့အချိန်မှာတော့ဒီလိုပဲစာရီဖတ်တယ်ကြောင်းတက်တယ်ဘွဲရအောင်လုပ်တာဒါကိုရဲ့ရည်ရွယ်ချက်ပေါ့ပြီးသွားတဲ့အခါမှာကိုကတကယ်ကိုလုပ်ငန်းခွင်တော်ရောက်တဲ့အခါမှာလူငယ်သဘောကအဲ့ချိန်မှာအောင်မြင်ချင်လာတယ်ပေါ့နော်အောင်မြင်တဲ့အခါမှာဆရာရဲ့ကိုကိုတိုင်းလည်းအရင်တော့အောင်မြင်မှုဆိုတာဘာမှမသိဘူးငါအောင်မြင်မှုဆိုတာဘာလဲပေါ့ခုနပြောခဲ့သလိုမျိုးလူတယောက်ကိုမေးလိုက်ရင်လည်းလူတိုင်းလူတိုင်းကိုယ့်ရဲ့ခံယူချက်တွေနော်တယောက်ကိုအတိတ်ပဲတစ်မျိုးဖြစ်နေရပေါ့ဆရာတချို့ကြောင့်လည်းဟာဘဝမှာပျော်ရွှင်ပြီးတော့တချို့ကြောင့်လည်းဟာဘဝအချိန်တိုင်းတည်ရမှာပျော်ပျော်ရွှင်နေဖို့အရေးကြီးတချို့ကြောင့်လည်းမဟုတ်ဘူးဘဝမှာပိုင်ဆိုင်မှုတွေပြည့်စုံမအောင်ရတချို့ကြောင့်နာမည်ကျော်ကြမှာဆိုအောင်မြင်မှုရဲ့ definition နဲ့အများကြီးဖြစ်နေရပေါ့အဲ့တော့ကိုဘလို့သွားပြီးတော့တွေးမိလဲဆိုတော့တကယ်အောင်မြင်မှုအစ်စမန်ဆိုတော့ဘာလဲပေါ့အဲ့ဒီမှာမမရဲ့2015တုန်းကပေါ့နော်မလေးရှားမှာဒီ ASEAN conference မှာအဲ့တော့လူငယ်အနေနဲ့ဆယ်ယောက်ရွေးချယ်ရွှေယောက်ရွေးချယ်တဲ့ထင်မှာပါတော့ပါပေါ့နော်ပါတော့အဲ့ဒီမှာတကယ်ကိုအောင်မြင်နေတဲ့ဒီချွန်တော့ချီချွန်တော့ဆိုတာဒီမလေးရှားနိုင်ငံမှာ Orido တို့ Telenor တို့လိုပဲ Telecommunication Company တခု CEO ကလာတယ်အဲ့မှာသူရဲ့ live session sharing လုပ်တယ်ဘယ်လို sharing လုပ်လဲဆိုတော့အောင်မြင်မှုဆိုတာမင်းတို့သိလားအဲ့တော့အကောင်က20ကျော်တွေပဲပေါ့ဒီ group ထဲမှာပေါ့နော်အဲ့မှာ तू ကအောင်မြင်မှုဆိုတာငါပထမဆုံးနမူနာပြောပြမယ် तू အသက်လူငယ်ရဲ့10နှစ်လောက်က तू ကရော့ဂါတယောက်အရှိုးတော်တယောက် तू က series ကို9ခုထွက်မှာသူအောင်မြင်မယ်လို့သူကသတ်မှတ်ထားတာ။ဒါပေမဲ့ series ကို2ခွေမြောက်ပဲရှိသေးတယ်။သူအဲ့လိုတချင်းနေနေပေါ့နော်။ရောင်းတော်တော်ဖြစ်နေတဲ့အချိန်မှာဒီ Air Asia CEO နဲ့တော့တွေ့ရပေါ့။တွေ့ရမှာ Air Asia ကနေသူတို့ဒီလုပ်ငန်းတစ်ခုလုပ်ချင်ရရှင်မင်း share ပါမလားပေါ့။ share ပါမလားဆိုတဲ့အချိန်မှာ तू က
你穿着老古老开不？哎呀，都啊把皮脱了说，都是因为可能个穿没了松点开，哎呀，可能个那么穿开，那个那皮多，他们估计嘛都奥米呢，不是在欧那条骗你不？哎呀嘛，都啊奥米么，那才不比较先别买手表，你公司那嘛些太公路有来的不？哎呀 ，good discussion 咯 ，good 库嘛，要那些老维些，哎嘛都有来比较，口牛特别一些，都哎呀，一直皮的 DCU 放那点，口牛特别多，哎口牛特别。龙年人家那个面包嘛，看出来奥米么进来不？啊，可能是要年米也看奥米么进来。哎，六月人家龙年年里个，俺那嘛是奥米么，三年嘛是奥米么，三年嘛是奥米，那那些嘛是奥米么，我们都有嘞。那里口牛吃点不？以前人家奥米么也来说，俺都得最多也起码也来的。哎，那表现哪？过一波嘛奥米么说，可能是要年年，那真年的苦苦路真的苦的苦。反正年年白果子苦要多嘛，哎，果子苦要多也看嘛，那这。Goes by Tilama, Leswa, Dami Moo, Tine Dai, Namuna Bono, and Lulia Boa Sajo Jamadubo, Beman, Gigi, the Ami Moo, Yang, Juda, Luishi, the Chodra Jarle, the Ainia, the Kuya, who never did a look at Tabi Mem. Shall you by Saint Jinni, Jalla, the Kuna, I will do it down in the Amina, Mammy, the Tayak, the Malumia, I Ami Moo, Jamaru, Chitti Jimmo, Mutu, Accounts on Blue, those are nameless, Ami Mulu, the Man. I am a Venale, the letter Siabalis, or the Gerong Aria Ami Musuali, and I do let she young Niani, and now Anima Chitinije, the Gerong Aroa could let she go with your own in it, your Pama Maloto, so let the Ami was yet done, Momibo. Aika Janko, Ami look Yolumia, but you are doing the other branch of Gophos on the Mako Chitti, the right way life are, Gophos on the Albomibo. I don't Lunga Miazu Dita made the Ami Musra, the Gero progress for progress to a good for. Go let she young Niani, who now shall be young Maluna down and say, Nessa Maluan Yija and now as a resolution, Papiam and Yapiam and Amaku, couldn't allow Yala with the Gapian, no name, but now she able. And Ami Muna says, Yoba, Yiji Doris, the Guy, Lanning, eh, doing and a goose got Yiji liable. Then on the same, my pity lame go on and also she don't want a D diamond. Now not house a go at D diamonds, you know.Mamma to Jawa, no, because into Tommy, I think engine you do, was said, and because I don't want John to take anything in a teacher, I push him a judge of Niam to Jaro. Sam be the one who must have a boy, I'll be looking into my children, Niam to Jaro, any army mood of Anaquacha or Lizro, through a nizzy balloon, Nilo, Mutipi or Luja like a piano. I come up, could not build army mood below definition of the memories or say I do that for the general perception as I know, like perception. Below can you tell, wow, Pepio Inimaso in it, Agua, Lucia share in low with your shamula pandiwa, the children of that did you ting at the Lumio, we did so, ma'am. Cause we let you know ting a good sea, but we dined out as a poor Ningi Liga, then name on Patamaya, Suga.Ya ajar, ajar. Ada surat saya dia, the price dia dah luar tiap macam ni yang awak. Dah, tapi ni yang macam tujuan ni soalnya price cuma kaya macam ni soalnya. Surat saya dia yang jual saja. Orang ASEAN, way so shout them, maya yang shout them. Ada sekolah yang European, balik soal surat saya dia tu kumi kumi juga. Ada yang kuih, ada awamnya muda kuah kuah betul macam apa. Tapi awamnya kuah yang lain kama panal le le soal. Tiada awamnya muda macam semua.Kena pio gaya dulu kan. Ada kau ye buat mana? Nanti pi ni pi naal le lah. Kau pio sian ni, lo kau le lo deh. Kau ye buat mana? Pio online ni dah terasa. Lu dia kau pio sian apa? Em, ini kah mal. Kena siapa yang main pio dulu? Pio sian mana? Di, pio sian mana? Awam mahu solo pio buat mana? Aku pio ini pio so pio le. Macam tu apa ni yang jual? Macam pi apa? Buat. Ada nak solo jual siapa? Kira lu dia awam ini pio sian ni semua. Dah ye kah? Cuci ni. Lu dia kau tak macam ada pi sian mahu di pio. Kau ye life kah? Pi ni ni. Pio sian ni buat apa aja? Ramu kau tak macam ada life kah? Kena bego pasal mui pi sian usan ni.Tak ada kamera, air luar di pasar murid di sini usaha kita semua ambil video lain yang monitor. Cuma kalau awak macam awak yang jualan ni lain yang monitor. Kalau kau ni nega, kau yang buat mah, dekai imunosian lu tu ada lu yang buat. Dekai kau yang life definition balik. Kau yang buat mah kau kisah ni juga jaga balik. Air juga jaga. Dalam ini dalam khusus tu kujin tu kujin. Tapi tuan mesuain aku ada awak yang jualan ni buat yang mah buat. Air mana kerja mesuain mesuain liat.Aw mian lunge balut dene suruh kamari kerjain dua jam apa, nak kena kau ni bola ni cekau ni leadership skill ni professional skill macam leadership suruh lah, tu mian usang nade, kau usang nade, kau usang nade dia no balut pasal ni terlomah, ngaji ni ni mana dia ngaji penulis skill tu, anglo ni lah, ngaji teacher bahasa lah, ngaji sekolah bahasa lah, kau, nampak professional skill suruh balik so, kau usang ni kerja awak, macam pun ni professional pi anglo dah, kau, ni kasu ini aku ah, aw mian biasa ni buat kau ni, kau. Saya dah rasa saya mesti ada mungkin lewat cikgu biar kerjanya dua jam ini ni awak bila cepat esok. Okay, kami hab. Jadi macam mana? Kalau jono le ni ni le, jom ni lah. Kalau sesuatu siapa siapa macam alam biar dua lupa. Jono sesuatu itu bawa tu dah mah tambah cerdik mungkin si jari. Kalau awam yang muda kuya bosora, ye jisau nampak je ni ni goal si bosora.
ကိုမဘာ goal ရှိလဲဆိုတာမရှိဘဲနဲ့အောင်မြင်တယ်လို့သတ်မှတ်လို့မရဘူး။အဲ့တော့အဲ့ goal ဒီတောင်တစ်ယောက်ကွဲပြားခြားနားလိမ့်မယ်။အဲ့တော့အဲ့ goal သတ်မှတ်တဲ့နေရာမှာကျွန်တော်အနေနဲ့မဖြစ်မနေထည့်စေခြင်းတဲ့အချက်ကပါလဲဆိုတော့မိမိရဲ့ကျန်းမာရေးပြီးကိုယ့်ရဲ့မိသားစုဒီနှစ်ခုကမိတိ goal ပဲမဖြစ်ဖြစ်ကျွန်တော်ကဒါထည့်ရမှာပေါ့။ဘာလို့ဆိုတော့ goal ဒီအဲ့ဒီ mindset ကိုကျွန်တော်တို့ရသွားတဲ့အချိန်မှာလူတိုင်းဒီမြင်းနဲ့ဘာဖြစ်နေလဲမြင့်မြင့်နေရပါဘူးဒီတက်ပို့ပြီးမြင့်တဲ့ goal တွေကိုတတ်မှတ်သွားဘယ်တော့ရက်သွားမလဲဆိုတော့ဆရာမပြောလို့ပဲတိမ်မပဲကျွန်တော်တို့ကရက်သွားလိမ့်မယ်အမြင့်နဲ့ကျွန်တော်တို့ goal တွေကသွားနေမှာပဲအဲ့တော့ goal မရခင်တော့ကတော့ဒီ goal ကိုရခြင်းတဲ့ zone နဲ့သွားကြတယ် goal ရပြီးသွားတဲ့အချိန်မှာပျော်ရွှင်တယ် bet ဒါပေမဲ့ကျွန်တော်တို့မှာပါရှိတယ် formula တစ်ခုရှိရပါဆိုတော့လူတစ်ယောက်ကလည်းလကပါဘောသူအရန်သွားခြင်းတဲ့သူ့ရဲ့ goal ကအဲ့တော့လကပါဘောသွားခြင်းတဲ့သူဒီလကပါဘောသွားဖို့အရန်ကြိုးစားရနေနေညမိတ်မနေစူးစမ်းရပါတော့စူးစမ်းပြီးလာကပါပေါ်ရောက်သွားတဲ့အချိန်မှာသူအရန်ပျော်သွားတယ်။ဒါပေမဲ့သူ့ရဲ့ goal ပြည့်သွားချိန်မှာသူဒီမပျော်တော့ဘူးပေါ့နော်။သူ့ရဲ့နောက်တဲ့ goal ဘာဖြစ်မလဲပေါ့။ဒါအစ်ဒီသူ့ရဲ့အဆုံးစွန် goal တစ်ခုဆိုရင်သူ့မှာနောက်တဲ့တိတက်ကြီးမားတာမရှိတော့ဘူးဆိုရင်ကျွန်တော်တို့အဆင်မပြေဘူး။အဲ့တော့ကျွန်တော်တို့ goal သတ်မှတ်တဲ့ဒီမှာ long term အနေနဲ့ရည်ရှိတက်တက်လုံးအတွက် goal မချမှတ်ဘဲနဲ့ကျွန်တော်တို့ဒီအပိုင်းချလိုက်လေးသတ်မှတ်တာတော့အကောင်းဆုံးပဲ။ဘာလို့ဆိုတော့ long term အနေနဲ့ချမှတ်တယ်ဆိုရင်ကျွန်တော်ကအဲ့ goal အတွက်ရှည်လျားတယ်မရတော့ဘူးဆိုပြီး let short သွားတာကြီးရှည်ကောင်းရှိနိုင်တယ်အဲ့တော့ကျွန်တော်ဒီတစ်ဖြည်းတစ်ဖြည်းတစ်ဖြည်း goal ချမှတ်ဖို့လိုတယ်နောက်တစ်ခုကဟိုကျွန်တော် live မှာမိသားစုရဲ့ကိုယ့်ရဲ့ကျန်းမာရေးသတ်မှတ်ဖို့လိုတယ်အဲ့တော့ကျွန်တော်အောင်မြင်မှုဆိုတာအနည်းချက်ရင်ကိုယ့်ရဲ့ပျော်ရွှင်မှုပါပဲအဓိကတော့ဟိုဘာရရင်ပျော်ရွှင်တယ်ညာရရင်ပျော်ရွှင်မှုနဲ့ပဲအဆုံးသတ်တာလူတိုင်းပျော်ရွှင်ရင်အောင်မြင်တယ်လို့သတ်မှတ်ကြကိုလိုချင်တဲ့အရာတစ်ခုရရဆိုရင်အနည်းချက်ကပျော်ရွှင်တာပါပဲပေါ့နော်ဒါလေးကကျွန်တော်အနေနဲ့မြင်တဲ့အယူဆလေးတစ်ခုပေါ့နော်။ Okay ဒါဆိုရင်ဟိုဆရာဆရာမတွေလည်းဆင်းရဲနေပြီလားမသိဘူး။ဒါဆိုရင်ကျွန်တော်နောက်တဲ့မေကွန်လေးတစ်ခုမေးချင်ပါတယ်ပေါ့နော်။အဲ့တော့နောက်တဲ့မေကွန်လေးကကျွန်တော်တို့အောင်မြင်တဲ့လူတယောက်ပဲဖြစ်ဖြစ်လူငယ်တယောက်ပဲဖြစ်ဖြစ်နောက်ဆုံးမှာတော့ဟိုကိုတတ်မှတ်ထားအောင်မြင်မှုနဲ့ပဲတတ်မှတ်လို့မရအောင်အောင်မြင်တဲ့စီးပွားရေးလုပ်ငန်းတစ်ခုကိုကျွန်တော်တို့လှုပ်ဆောင်ဖို့လိုတယ်ပေါ့နော်။အဲ့တော့အောင်မြင်တဲ့စီးပွားရေးလုပ်ငန်းတစ်ခုလုပ်ဖို့အတွက်လူငယ်တယောက်အနေနဲ့ဘာတွေလေလာတင်လေဘာတိခါတင်လေဒါလေးကျွန်တော်တစ်ချက်သိကြနေပေါ့နော်အဲ့တော့ကိုတတီးရနေပဲအရင်စလိုက်တော့ဟာမျူးစ်လောက်တာโอเค sorry ဆရာဆက်လောက်ပြန်မေးပြီးလို့ရလားဟုတ်ဟာပေါ့နော်အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်ဖို့အတွက်ဘာလေလာတင်လေပေါ့နော်လူငယ်တယောက်နေဟုတ်ကဲ့ဟိုကိုကိုဒီကွန်နိုင်ကကိုကိုအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တော့လုံးဝမမြင်ပါဘူးပေါ့နော်အခုမှဟိုကိုပိုင်စီးပွားရေးလုပ်လာတာတနည်းပဲရှိသေးတယ်ဟိုတနည်းပဲရှိသေးတယ်ပေါ့နော်ဒီဂျန်စီမြန်မာကိုလုပ်လာတာလက်ရှိတတိရှိမှဟိုဝန်ထမ်း၈ယောက်ကျော်ရှိရပေါ့နော်ဒါ full time ပြီးရင်ဒီ outsource ဘာညာအကုန်လုံးပေါင်းမယ်ဆိုတော့အယောက်15ယောက်ကနေ20လောက်ရှိမယ်ထင်တယ်ပေါ့နော်အဲ့တော့ဟိုလူငယ်တယောက်အနေနဲ့စီးပွားရေးစလုပ်တဲ့အခါမှာဘာတွေတိတာဖို့တိုးလဲဆိုရင်ဒီခုနကတော့အရှိမှလည်းပြောရတယ် niche market ဆိုတာအရန်ရေးကြီး niche market ပေါ့နော် niche market ဆိုတော့ကိုယ်လုပ်မဲ့စီးပွားရေးကဟိုရေရှည်ရက်တည်လို့ရမယ်အဲပြီးရင်ကိုယ်လုပ်မဲ့စီးပွားရေးမှာအဲ့စီးပွားရေးရက်တည်ဖို့ပေါ့နော်ဟိုဒီစီးပွားရေးကိုအားပေးမဲ့သူရှိရမယ်ကျွန်တော်တခါကျရင်ကိုက niche market ကိုမရှာဘူးပေါ့နော်ဟိုဒီအခုနောက်မှာအရှိမှပြောရတယ်သူများလှုပ်တိုင်း line လုပ်တဲ့အခါမှာရေရှည်ရက်တည်လို့မရဘူးဒါပေမဲ့အခုဟိုရေရှည်ရက်တည်နေရဲ့စီးပွားရေးလုပ်ငန်းတွေကိုတွားကြည့်ရတဲ့အခါမှာတကယ်တမ်းသူတို့ business model တွေတော်တော်လေးတိတိလေးပဲပေါ့နော်ဟိုမှာ laundry business ပဲဖြစ်မယ်တကယ်အလုံးကကြီးကြီးကျယ်ကျယ်မဟုတ်ဘူးဗျာဟိုဒါမှမဟုတ်ဟိုဘောပင်ရောင်းတာဖြစ်မယ်ပေါ့နော်အဲ့လိုမျိုး niche market ကိုရှာတတ်ဖို့အရန်အရေးကြီးတဲ့လူငယ်တယောက်အနေနဲ့ကပေါ့နော်ပြီးရင်ဒီစီးပွားရေးစလုပ်တဲ့အခါမှာဒီဒီအနေနဲ့အခက်အခဲဘာတွေတွေ့ရလဲဆိုရင်မြန်မာနိုင်ငံမှာဝန်ထမ်းတွေမမြဲတာတော်တော်လေးဒုက္ခရောက်တယ်ပေါ့နော်အဲ့ဒါလေးတခုပေါ့နော်ဝန်ထမ်းတွေမမြဲဘူးပေါ့နော်ပြီးရင်သူတို့ယူလာတဲ့ဟို certificate တွေနဲ့သူတို့ယူလာတဲ့ CV ဖောင်တွေတခြားစီပေါ့နော် skills တွေတခြားစီအဲ့ဒီပြဿနာလေးတခုတော့ဟိုရှိမိရပေါ့နော်တခါကျရင်စိတ်တော်ပြတ်မိရဟို interview လောက်ရမှာလေတော်တော်လေးကြောက်မိရပေါ့နော်ဒါကတော့လက်တွေ့ကြုံနေရတဲ့ဟိုအခက်အခဲတစ်ခုဖြစ်ပါတယ်နောက်တစ်ခုကဒီ finance ဘိုင်းကိုကောင်းကောင်းလေးကင်တက်ဖို့လိုတယ်ဟိုဒီဒီအနေနဲ့ဟိုပုံမှန်လေးပြောမယ်ဆိုရင်ဒီ finance ဘိုင်းကိုလုံးဝမကြမ်းကျင်ဘူးဟိုကြမ်းကျင်တဲ့အခါမှာကိုယ်မှရှိရပတ်စံတွေအကုန်လုံးပုံပြီးမှဒီစီးပွားရေးကိုလုပ်တာတဲ့အခါမှာတော်တော်လေးဒုက္ခရောက်တယ်
လာအခုအဲ့စီးရင်းတွေမမတ်ထားတဲ့အတွက်ကြောင့်မို့ကိုယ့်ရဲ့ business ကိုပြန်ရောင်းမယ်ဆိုရင်တော့မကိုယ့်ရဲ့ business ကဘယ်လောက်ထိတန်လဲဆိုတာကိုဟိုချပြလို့မရတဲ့အချိန်တွေကိုရောက်နေရပါเนาะဟိုဒီတစ်နှစ်အတွင်းမှာ3,800လောက်ထိ invest လုပ်ခဲ့ဒီ business ကိုဒါပေမဲ့ဟိုအမှန်တကယ် receipt တင်ထားတာ300လောက်ပဲရှိရဆိုတော့ဒါကိုယ့်ကဒီ business ကိုပြန်ရောင်းပြီးမှနိုင်ငံခြားကိုထွက်သွားမယ်ဆိုရင်ဒါဟိုပြဿနာအကြီးကျယ်ဖြစ်လာနိုင်တယ်ပေါ့เนาะအဲ့လိုမျိုးအချိန်တွေတစ်ခုကိုရောက်နေတယ်လူငယ်တွေကိုတကြီးလိုမျိုးအမားမမားဟိုက်စီချင်မှာကိုစီးပွားရေးစလုပ်တော့မယ်ဆိုရင် finance ကိုလုံးဝတိတိကျကျ professional တယောက်ကိုခန့်ပြီးမှလုပ်ခိုင်းပါဒါအရန်အရေးကြီးရယ်ပြီးရင်ဟို HR ကလည်းအရန်အရေးကြီးရယ်ဟိုအစကတတိယကိုယ့်အကူပိုင်းငားရယ်ပေါ့ဟာဒီလူကမစိုးဘူးဆိုရင်ခန့်လိုက်တယ်ပေါ့နော်ဒါပေမဲ့တပတ်နှစ်ပတ်လောက်ကြာတယ်တစ်လနှစ်လလောက်ကြာတဲ့အခါမှာဟိုသူ့ရဲ့ဟိုပါလေပုံအစ်စ်တွေမြင်ရတယ်ပေါ့နော် interview လာတော့ကအချိုးနဲ့တခြားစီပဲအဲ့ interview လာတော့ဆိုရင်တော့အလုပ်အရန်တော်လို့ခက်တိတိရဲ့ဟိုပေါ့နော်အဲ့လိုမျိုးလာကြတယ်ဒါပေမဲ့တကယ်အလုပ်လုပ်လိုက်တဲ့အခါမှာတကယ်တမ်းအရေးချက်လည်းမရှိဘူးပေါ့နော် तू ကအေး interview မှာ तू ကတိကျဆောင်ကောင်းလို့ဆိုင်ဟိုတိကျဆောင်ကောင်းလို့ရသွားတဲ့သူများရယ်ပေါ့နော်အဲ့လိုမျိုးအခက်အခဲရှိပါတယ်နောက်တစ်ခုက long term plan ပေါ့နော် long term plan လုပ်ဖို့လည်းအရန်ရည်ကြီးတယ်အရေးကြီးဆုံးကတော့ marketing ပဲပေါ့နော်ကိုကဘယ်စီးပွားရေးပဲလုပ်တော့ marketing မလုပ်နိုင်ဘူးဆိုရင်ဒါဟိုရောင်းအားလည်းတက်မှာမဟုတ်ပါဘူးပြီးရင် demand ရှိမှဒါ sale ဖြစ်ပါရဲ့ပေါ့နော် demand ရှိရဲ့ business ကိုရှာတတ်ဖို့လိုရဲ့လို့တတိယမြင်တယ်ဟုတ်ကဲ့ပါဒါတော့တတိယအမြင်ပါပေါ့နော်ကျန်တဲ့ဆရာမတွေတကယ် business brand ရဲ့လူတွေကိုတော့ဟို detail မေးလို့ရတယ်ပေါ့နော်တတိယ business ကအဲ့လောက်ကြီးကြီးမကြီးရဲ့အခါမှာအများကြီးမကြောပြနိုင်ပါဘူးပေါ့နော်ဟုတ်ကဲ့ပါကျေးဇူးပါဆရာမေးတာ။Sorry, ကျွန်မကက်သရင်တစ်ချက်လောက်ပြောပြပါအောင်။ကျွန်မဘစ်စနက်တွေအများကြီးလုပ်နေရဆိုတော့ဟုတ်ကဲ့ဆရာ။ဒီအပြုအမူအခက်ခဲတွေကလူငယ်တွေအများကြီးကြုံရတာပေါ့ဆရာ။ဟိုဆရာပြောဆိုခက်စင်းမှာတခြားလုပ်တွေရှိပေမဲ့အခြေချပြီးသားလုပ်တွေရှိရယ်ခုမှစတဲ့အလုပ်တွေရှိရယ်ပေါ့။ခုမှစတဲ့အလုပ်တွေဆိုရင်တော့ဒီဒီပြောသွားသူကအဲ့ဒါအများကြီးကြုံရတာပေါ့ဆရာ။ဒီစက်ရုံဆိုရင်
CEO တွေတက်ထားနေတယ်တချို့ကျတော့ခုနပြောသူ CV form နဲ့အရင်ကောင်းတဲ့ certificate တွေအရင်ကောင်းတယ် management level နဲ့ပေးထားတယ်တကယ်လုပ်ငန်းဝင်နဲ့ခိုင်းတဲ့အခါကျတော့experience မရှိတဲ့အတွက်အဲ့ဒီကြမှာသူတို့ကနှစ်ခုတည်းအတူတွေ့ပြီးအခါမှာလုပ်ငန်းမှာပြဿနာပေါ့အများကြီးပေါ့အဲ့တော့ဒီ ဒီကိုလုပ်တယ်လုပ်ခဲ့ဘူးရဲ့ဆရာကြာရှုံးခဲ့တဲ့အလုပ်တွေလည်းအများကြီးပဲပေါ့နော်ပြီးတော့ဒီမှာကုစရာမိလေးတဲ့ချိန်မှာချရည်လိုက်တာပေါ့နော်ခေါင်းထဲမှာပေါ်လာတော့ပြပါရှိတယ်ဆိုတော့ဒီလိုမန်နေဂျ်မန့်နဲ့ကုလုံးတက်တဲ့နေပေါ့နော်ပြီးတော့ဒီမှာကုစရာမိလေးတဲ့ချိန်မှာချရည်လိုက်တာပေါ့နော်ခေါင်းထဲမှာပေါ်လာတော့ပြပါရှိတယ်ဆိုတော့ဒီလိုမန်နေဂျ်မန့်နဲ့ကုလုံးတက်တ
အခုကိုမအရင်နှစ်တစ်ခုရှိရယ်လုပ်ငန်းတစ်ခုစတော့မယ်ဆိုဒီအရင်နှစ်တစ်ခုနောက်နှစ်နှစ်သုံးနှစ်ဆိုရာထားချက်မရှိဘူး။အာငါဆိုင်ရတော့ဖွင့်လိုက်တယ်ဆိုရင်ငါလုပ်ငန်းရောင်းရမှာပဲ။လူတွေလာမှာပဲဆိုပြီးတော့အဲ့ဒီဝင်လာတဲ့ပတ်စံနေနေပဲလုပ်ငန်းကိုဒေပတ်မယ်ဆိုပြီးထားကြရယ်ပေါ့နော်။ပြီးရင်ဗမာပြည်မှာလည်း rental fee ရဲ့တစ်နှစ်ငါတော့တစ်နှစ်ကိုငှားလိုက်ပြီးတော့တဲ့အခါမှာထင်းတယ်လို့ဖြစ်မလာတဲ့အခါမှာ customer တွေမလာတော့ဘာဖြစ်လာလဲဆိုတော့ income ကမရအောင် income ကမရကြနောက်နှစ်နှစ်သုံးနှစ်မှာလုပ်ငန်းကိုမလည်နိုင်ဘူးပေါ့။အဲ့ဒီအခါမှာစပြီးလုပ်ငန်းတွေပြိုကျသွားရယ်ပေါ့နော်။အဲ့တော့ idea ကမရှိအရင်မကြည့်အောင်မို့ idea ကလည်းအရေးကြီးတယ်။နံပါတ်1 idea နဲ့မှဘာရှိလဲဆိုတော့ action ပေါ့ action plan ဆိုတော့အရင်အရေးကြီးတယ်စီးပွားရေးတစ်ခုမှာပြီးရင်နောက်တစ်ခုကခုနဒီ mention လုပ်သွားတဲ့အကြောင်းပါပေါ့နော်ဒီ customer demand ပေါ့ကိုကဘလောက်ပဲ idea ရေဘလောက်ကောင်းနေနေ demand မရှိရင်လည်းအဆင်မပြေဥပမာဆရာအခုဆိုရင် online ကနေ training နဲ့အရင်ခေတ်စားလာတယ် online နဲ့ teaching နေခေတ်စားလာတယ်ဒါဒီအချိန်မှာ market က booming ဖြစ်လာလူငယ်တဲ့ဆယ်နှစ်ကဆို online training တော့ဘာမှမပါမဲတော့မရှိဘူးပေါ့နော်မင်းလုံနေတဲ့ငါးနှစ်ကဆိုလေဗမာပြည်မှာပထမဆုံးပြဆောက်လာတဲ့ LMS platform ကြီးရှိတယ်။အဲ့ဒီချိန်မှာရက်ကန်ရက်ကန်ပဲ LinkedIn နဲ့စူးစမ်းရုံးကန်ခဲ့ရတယ်။ဒါပေမဲ့ဒီချိန်မှာ growing ဖြစ်လာပြီ။အဲ့တော့ business တစ်ခုအတွက်သူ right demand နဲ့ right time ဆိုတာလည်းအရေးကြီးရယ်ပေါ့နော်။အဲ့တော့ဒီနေရာမှာတော့ Catherine ကလည်းကိုယ့်ရဲ့အချိန်အကန့်အသတ်နဲ့ဒီ leadership နဲ့ management နှစ်ခုလုံး CY လုပ်တဲ့ခါမှာ join တင်ဖို့လိုတယ်။ပြီးခုနကပြောသူ budgeting plan တကယ်ကိုအရေးကြီးရယ်။အိမ်တိုင်းမှာဥမာအိမ်တိုင်းဖွံ့ဖြိုးတိုးတက်ဖို့အိမ်ရဲ့ budgeting ကိုအမေဖြစ်သူကထိမ့်သိမ်းဆောက်ရှောက်တယ်လို့ပဲစီးပွားရေးတစ်ခုမှလည်းအဲစီးပွားရေး budgeting ကအရင်အရေးကြီးရပေါ့နော်ကျန်တဲ့အကြောင်းအရာတွေကတော့ဒီကနေ့အခုရတဲ့အချိန်ခဏလေးမှပဲအချိန်မလောက်မှဖြစ်တဲ့အတွက်ဒီနေ့ highlight လုပ်ပြီးတော့ဆရာဒီအကြောင်းအရာလေးမျှဝေချင်ပါတယ်ဆရာဟုတ်โอเคပါဟုတ်ကျေးဇူးတင်ပါတယ်ဟိုဟုတ်ဆရာကျွန်မ Catherine ရောဟိုပါပေါ့နော်ဆရာဒီကိုလည်းကျေးဇူးတင်ပါတယ်ခုနကျွန်တော်ပြောတာအတန်ပိတ်နေလို့မကြားလိုက်လို့ပေါ့နော်โอเคအဲ့တော့ဆရာမိုင်းပြောပြပါဦးတစ်ချက်လောက်ဆရာမိုင်းပထမဆုံးကိုဒီဒီကိုအားပေးချင်ပါတယ်ထပ်ပြီးတော့အဲ့တိုင်းထပ်ကြုံအောင်ပါနော်နော်ဝိမံပြတနာတွေထပ်ကြုံအောင်ပါဗျာစိတ်တက်မကြပါနဲ့အားကြီးထပ်ကြုံအောင်ပါဗျာဆိုတော့โอเคကျွန်တော်တို့အရင်တော့ကတော့စီပွားရေးလုပ်တဲ့အချိန်မှာအပြောင်းလဲရအရင်နေတယ်မရှိဘူးဘောနော်ဝယ်လဲရောင်းလဲမြက်တယ်ဒီလောက်ပဲသုံးချက်အတွက်နည်းနဲ့သွားတာအခုချိန်ကျတော့အရင်ပွင့်လင်းလာတဲ့ခစ်ဖြစ်သွားတယ်ပြပွင့်နေလာတဲ့ခစ်ဖြစ်သွားတဲ့အချိန်ကြရင်တော့စီးပွားရေးလုပ်တဲ့သူတွေရောင်းတဲ့သူတွေကအရင်များလာများလာတဲ့အချိန်မှာကျွန်တော်အပြောင်းအလဲကိုလုံးဝမျက်ခြေပြက်လို့မရဘူးကိုအပြောင်းအလဲမလုပ်ဘူးဆိုရင်ကိုကျန်ခဲ့ရမှာဟိုဆမ်မတ်ကက်ထရင်းပြောတဲ့ဟာတွေတော့ကျွန်တော်ကြော်ပြီးပြောလိုက်တော့ဆိုသူပြောတဲ့ဟာထပ်ပြောနေရင်သူပြောတဲ့ဟာအကုန်လိုအပ်တယ်ပေါ့နော်တခြားဟာကိုကျွန်တော်ထပ်ပြောလိုက်မှာပေါ့ဆိုအဲ့ဒါထပ်ပြောနေတဲ့အချိန်မှာဖြစ်မှာလို့နောက်တစ်ခုကကျွန်တော်ကျောင်းမှာတင်ကြားလာတဲ့ပညာရပ်တွေကျောင်းတင်ပညာရပ်ဖြစ်ပါတယ်ကျွန်တော်ဘေးစီးပွားရေးမှာဆက်ဝိုင်းတစ်ခုထပ်တူညီတော်ပြပါဆိုတာဘေးစီးပွားရေးမှာမပါဘူးဆိုတော့ကျွန်တော်တို့ဒီစီးပွားရေးလုပ်ငန်းတစ်ခုလုပ်ဖို့အတွက်စီးပွားရေးပညာရှိဖို့လိုအပ်ပါတယ်စီးပွားရေးပညာဆိုတဲ့အထဲမှာအများကြီးရှိတာပေါ့နော်ခုနလို management တွေရှိတယ်ဘာညာတွေဘာညာတွေအများကြီးရှိတယ်လို့ပေါ့နော်စီးပွားရေးပညာနဲ့ငွေကြေးပညာပေါ့အခုဟို covid လိုမျိုးကာလဖြစ်သွားတဲ့အချိန်မျိုးမှာဆိုငွေကြေးပညာတွေ backup plan တွေရှိတဲ့သူတွေကရက်တည်နိုင်တာပေါ့မရှိတဲ့လူတွေကျတော့အကျန်ခက်ခဲသွားတာပေါ့နော်ဆိုတော့လူငယ်အနေနဲ့စီဝိုင်းတစ်ခုလောက်တော့မယ်ဆိုရင်အဲစီဝိုင်းဆောင်တွေလည်းဖတ်မယ်စီဝိုင်းတင်တိုင်းလည်းပတ်တတ်မယ်တက်လို့တကယ်စီဝိုင်းလုပ်ငန်းလုပ်နေတဲ့သူတွေရဲ့ပြောထားတဲ့အတွေ့အကြုံတွေဘာလို့ဆိုတော့ဒီလိုလောက်တာမှားွားတယ်လို့ဒီလိုလောက်တာမှန်ွားတယ်လို့ဆိုရဲအတိအကျကသူကမျှဝေနေအောင်ပြောနေအောင်ပြောချင်မှာကိုလုပ်တဲ့အချိန်ကျတော့အော်ဒီလိုလောက်တာမှားွားတယ်ဆိုဒီလိုကမလုပ်တော့ဒီလိုလောက်တာမှန်ဆိုဒီလိုလုပ်မယ်ဆိုရဲအတွေ့ကိုကိုမရှုံးမနဲ့ရအောင်ဘောလို့နောက်တစ်ချက်ကကိုရောင်းမဲ့ပစ္စည်းရဲ့ target market ကိုသိရလိမ့်မယ်ပထမဆုံးကျွန်တော်တို့ကအရင်တော့စီးပွားရေးလုပ်တယ်ဆိုရင်အဲဘာပစ္စည်းယူလာယူလာရောင်းရတယ်ရောင်းတဲ့လူနည်းတဲ့အတွက်ကြောင့်သူက hyper competition ဖြစ်တဲ့အချိန်ကျတော့ရောင်းတဲ့လူတွေတအားများလာတအားများတဲ့အတွက်ကြောင့်ကိုရောင်းတော့မယ်ဆိုရင်ကိုကအရင်ဆုံး target market ကိုသိရကိုဘသူ့ကိုရောင်းပါလဲဘယ်ပစ္စည်းရောင်းပါလဲဆိုတော့ target market ကိုအရင်ရှာဒီ target market သိပြီ okay ဟုတ်ပြီငါဒီ market တစ်ခုကိုရောင်းမယ်ပေါ့နောက်ဆိုရင်ဒီ market မှာရောင်းနေတဲ့အဲကိုရောင်းမဲ့ပစ္စည်းနဲ့တူတဲ့ကွန်ပျူတာ analyze ကိုတစ်ချက်လောက်ဘသူတွေထက်ရောင်းနေလဲပေါ့ဒီပစ္စည်းကိုဘသူတွေရောင်းနေလဲရောင်းတဲ့အချိန်မှာဘလို့ strategy နဲ့ရောင်းနေလဲသူဘလို့ပုံစံမျိုးနဲ့ထိုးဖောက်နေလဲပေါ့အဲ့မှာအဲလူတယောက်ရဲ့အုံနောက်ထဲမှာကွန်ပျူတာအမှတ်တံဆိပ်စဉ်းစားလိုက်မယ်ဆိုရင်ခုနှစ်ခုတက်ပို့ပြီးမရှိဘူးဒါခုနှစ်ခုတက်ပို့တော်လိုက်စဉ်းစားမယ်ပြောလိုက်ခုနှစ်ခုတက်မပို့ဘူးခေါင်းဆောင်ရင်နာမယ်ပြောလိုက်ခုနှစ်ခုတက်မပို့ဘူးဆိုတော့ကိုရောင်းမဲ့ market ထဲမှာ၄၅၆ရောင်းရှိနေပြီဆိုရင်အဲ့ market ထဲမှာအဲ့ပုံစံတိုင်းဆက်ရောင်းမယ်ဆိုရင်ကိုလုံးဝရောင်းရမှာမဟုတ်တော့ရောင်းရမှာမဟုတ်ဆိုရင်ကိုဒီ category ပုံစံတစ်ခုခွဲထွက်ဖို့လိုအပ်သွားတယ်စီးပွားရေးလုပ်ငန်းတစ်ခုလုပ်သွားဘာလို့ဆိုကိုဒီဈေးကွက်မှာပထမအဦးဆုံးလုပ်တဲ့ energy drink ဆိုရင်ကျွဲရိုင်းပေါ့ကျွဲရိုင်းပြီးရင် shake ဖြစ်သွားတယ်ပေါ့နော်ဒီနှစ်ခုပေါ့ကိုလာဆိုရင် Pepsi ရှိမယ် Coca-Cola ရှိမယ်ဒီလိုမျိုးပေါ့နော်ခေါက်ဆဲဆိုရင် Mama ရှိမယ်ရေရံရှိမယ်ဒီလိုမျိုးရှိဆိုကိုဒီနောက်တဲ့အဲ့ဈေးကွက်ကိုသွားမယ်ဆိုရင်မတူညီတဲ့ပုံစံတစ်ခုနဲ့ကိုကပြန်ခွဲထွက်ရလိမ့်မယ်မခွဲထွက်ဘဲနဲ့အဲ့ဒီအတိုင်းပဲသွားမယ်ဆိုရင်ကိုဒီလုံးဝရောင်းရမှာမဟုတ်
ဆိုတော့ target market target market မှာပါနှစ်ချက်ပြန်စဉ်းစားရမယ်ပထမတစ်ချက်ကသူများရဲ့ market share ကိုဝင်လို့မယ်ဆိုရင်တော့သူများနဲ့မတူညီတဲ့category သူများနဲ့မတူညီတဲ့ strategy နဲ့ထိုးဖောက်ရမယ် market share အစ်စ်ဆိုရင်တော့ marketing ကောင်းကောင်းလုပ်ရမယ်ตัวนักขุมตู่ market share อ่ะติดโซกูก็ตีไว้ดีหายาวอ่ะหมดตัวเนี้ย market ก็ลุ้มเลยสู้ตัวเนี้ยไม่ตู่ได้หาลุ้มเลยสู้แล้วตัวรู้ดีซีไวลงเนี่ยทุกคนไอ้ target market ก็ตี target market ก็ตีบีว้าบีสู้แล้วนอกมาโหมี่กูเนี่ยซ้าต้องตู่ตีบีกูปิสิแล้วตีบีสู้ดีกูเนี่ย target market มาชื่อเนี่ย customer เนี่ยซ้าต้องตู่เนี่ย behavior อ่ะป่ะตัวรู้บลูซ้าตัดเลยบลูตั้วตัดเลยบลูณีทายปุ๊บๆจิ้นจั่นตัดเลยสู้แล้วไอ้นี่หาเนี่ยกูตีบีสู้เองตัวรู้เนี่ยใกล้ญีเนี่ย message ตะคู่เราก็ไปบีจ่อญาลงอย่าง marketing ลงได้ญามา return on investment ป่ะROI မမတော့ဘူးပေါ့ကျွန်တော်အများကြီးကြော်ညာပလိုက်တယ်ပတ်စံနေတိုင်းတုံးပလိုက်တယ်ဘာမှပြန်မရတော့ဆိုတော့ဘာလဲဆိုတော့ customer behavior ကိုမသိလို့ဆိုတော့ competitor analysis လုပ်ထားပြီးသူများနဲ့မတူတဲ့တစ်ခုကို꿰ထုတ်ဖို့လည်းကိုယ်ကစဉ်းစားပြီးပြီးနောက်တစ်ခုက customer behavior တွေလည်းသိပြီဆိုရင်သူတို့ကြိုက်တဲ့ပုံစံ message ပေးဖို့ message ကို bay media ကနေပေးပါလေဆိုတော့အထက်ခါတော့ထက်ပွဲသွားပေါ့ Facebook ကနေပေးပါလား FM ကနေပေးပါလားဒီ flyer တွေကိုဝေပါလားဆိုတဲ့ဟာအဲ့လိုမျိုးသုံးပြီးတော့မှ debate ချက်ကိုသုံးလဲဆိုရင်ဒီပညာတွေသိပြီးတော့မှအဲ့ဒါသိပြီးသွားရင် marketing ပထမတစ်ခုက target market ပြရမယ်ဒုတိယတစ်ခုက marketing လုပ်ရမယ် target market ရေးပြီး marketing လုပ်ဖို့အတွက်ကကိုယ့်ရဲ့ target market ရဲ့ customer behavior တွေသိရမယ်ပေါ့နော်အဲ့ဒါပြီးပြီဆိုရင်အဲကိုလုံငန်းလူတွေတိပြီးရောင်းရလာသူများနဲ့လည်းမတူခွဲထွက်ပြီးရောင်းရရောင်းရတဲ့အချိန်မှာလုပ်ငန်းတွေအောင်ပြီဆိုချဲ့ချင်ကြပြီသူကအဲ့ဒီမှာဘာဖြစ်လဲဆိုတော့စပြီးတည်တာပဲလုပ်ငန်းတွေချဲ့လိုက်အခုရောင်းကောင်းတဲ့ချဲ့တဲ့အချိန်ကျတော့ဟိုဖက်လည်းမနိုင်ဒီဖက်လည်းမနိုင်ဟိုစည်ရင်းတွေလည်းမရှိဝန်ထမ်းတွေကထွက်ဟိုကခေါင်းကိုက်ကိုစက်ရုံဘာဖြစ်တာလားအများကြီးရှုပ်ချက်တွေခတ်ကုန်တာပေါ့အဲ့ဒီမှာလူတွေချဲ့တဲ့အဆင့်ကိုကျော်သွားတကယ်လည်းအဲ့ဒီလိုမျိုးအဆင့်ရောက်ပြီဆိုတော့ systemize လုပ်ပါတယ်အရင်ဆုံးစနစ်အရင်စားကိုယ့်ရဲ့လုပ်ငန်းစနစ်တစ်ခုကျသွားပြီဆိုတဲ့အချိန်တိုင်းအဲ့ဒီစနစ်အတိုင်းလုပ်ငန်းတွေထက်ချဲ့လို့ရပါတယ်သူကလုပ်ငန်းထက်ချဲ့လို့ရပြီဥပမာကျွန်တော်တို့ KFC စက်ကြော်ကြော်နေပြီချင်တယ်ဆိုရင် YouTube မှာခေါက်လိုက်တနိုင်တွင်ကျွန်တော်ကြော်တက်သွားလိမ့်မယ်ကြော်တက်သွားလိမ့်မယ် KFC ထက်ကောင်းတဲ့ပုံစံတော့ကျွန်တော်ကြော်တက်ဖို့အတွက်ကျွန်တော်မှာခွင့်ရရှိဒါပေမဲ့ KFC စက်ကြော်ထက်ကောင်းတဲ့ရောင်းချမှုစနစ်တော့ကျွန်တော်တို့လုပ်ဖို့ဆိုတာမလွယ်တော့ဘာလို့သူဒီစက်ကြော်ရောင်းတာမဟုတ် system နဲ့ branding ကိုရောင်းတာဖြစ်တယ်ဆိုတော့အဲ့ဒါပြီးပြီဆိုရင်ကိုယ့်လုပ်ငန်းကိုစနစ်တကျကျွန်တော်ချဲ့သွားလို့ရပါပြီပေါ့နော်ချဲ့ပြီးပြီဆိုရင်နောက်ဆုံးစေတာတော့လုပ်ငန်းရှင်တွေလိုချင်တဲ့ exit strategy လို့ခေါ်တာပေါ့ကိုယ့်လုပ်ငန်းကိုကိုပါစရာမလိုဘဲနဲ့စနစ်တကျလေပတ်ဖို့အတွက်ပေါ့အဲ့မှာခုနကိုတတိပြောတဲ့ system mic ပေါ့အဲ့ system ထဲမှာခုန HR တို့အော်ဒါ finance တို့တကယ်ကျွမ်းကျင်တဲ့လူတွေလုပ်ငန်းကိုမောင်းနှင်မဲ့လူတွေအကုန်လုံးကဒီ system mic ထဲမှာပါတယ်အဲ့တော့ကိုတတိလိုအပ်ရင်ကျွန်တော်ငားလို့ရပါတယ်သူဆာပါအပြောပါအဲ့တော့ဆီမတ်ကတင်ပြောရဲ management leadership တွေလိုရဲဆိုတော့ကျွန်တော်ဒီငါးချက်ကိုပြောချင်တယ်ပထမတစ်ချက်က target market ကိုတည်ပါဒုတိယချက်က marketing လုပ်ပါတတိယချက်က system ချပါနောက်တစ်ခုကချဲ့ပါပြီးရင်ဆိုရင်အဲကိုကလုပ်ငန်းတွေကနေ business strategy ထွက်ပါပေါ့နော်ဒီ CY လုပ်ငန်းလုပ်ဖို့တော့ဒီငါးခုကိုအသေးစိတ်တော့ထပ်ပြီးတော့ခေါင်းစဉ်တစ်ခုချင်အောင်ပါလေ့လာပါလို့ကျွန်တော်အကြံပြုချင်ပါတယ်ကျေးဇူးပါဟုတ်ကဲ့ဆီမတ်ကျေးဇူးတင်ပါကြော်ညာလေးလည်းအရင်ကောင်းဟုတ်ကဲ့ဆီမတ်ဤမဆိုတစ်ချက်လောက်စနေပေးပါအောင်ဟုတ်ကဲ့ပါရှေ့ရဆရာတွေအမတွေပြောသွားတာတော်တော်လေးစုံသွားပြီပေါ့နော်ကျွန်မကိုယ်တိုင်လည်းအများကြီးပဲပညာတွေရလိုက်တယ်နောက်ပြီးတော့ဒီအခုပေါ့နော်ဆရာမေးတဲ့အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းမှာတော့ကျွန်မအများကြီးတော့တိတ်မပြောတတ်ဘူးဘာလို့လဲဆိုတော့ကျွန်မအပိုင်းလည်းတိတ်ပြီးတော့မဟုတ်တာလည်းပါတယ်ပေါ့နော်နောက်တစ်ခုကကျတော့ဟိုကျွန်မကိုယ်တိုင်ကလည်းအခုမှဟို business ကိုလက်တလုံးမှစပြီးတော့ဟိုလုပ်နေတဲ့လူဖြစ်တဲ့အခါကျတော့အောင်မြင်တဲ့လုပ်ငန်းရှင်တယောက်ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာအထက်ပေါ့နော် startup အော်မကြုံတွေ့ရတဲ့ experience လေးတော့ပဲကျွန်မ sharing လုပ်ပေးနိုင်ပြီပေါ့ခုနကတော့ကိုတီတီနဲ့Mac Catherine နဲ့ပြောသွားတဲ့အထဲမှာလည်းပါတယ်ပေါ့နော် plan ပေါ့အဲ့ဟာအရင်အရေးကြီးတယ်ကျွန်မတို့ကျွန်မကြောင်းပြပြချင်းတုန်းကစပြီးတော့လုပ်တဲ့လုပ်ငန်းရှိတစ်ခုရှိတယ်စာအုပ်လုပ်ငန်းပေါ့နော်စာအုပ်ထုတ်ဝေးကိုစပြီးတော့လုပ်တာအဲ့တုန်းကဟိုလူငယ်ကြောင်းပြကစဆိုတော့မသိဘူးဒါကိုလှုပ်ချင်တယ်လှုပ်ချင်တဲ့အတွက်လှုပ်ချပလိုက်တယ် do or die သွားပဲအဲ့လိုလှုပ်ချပလိုက်တယ်ပေါ့နော်အဲ့လိုပြလှုပ်ချတဲ့အခါမှာခုနကိုတီးပြောတဲ့ဟို finance ဘက်ကိုတေချာ handle မလုပ်နိုင်တဲ့ခါကျတော့အဲ့ဒီမှာဟိုစာအုပ်ကဘယ်တော့မှတိတ်မထုတ်လိုက်ရသေးဘူးငွေတွေကပြန်မလဲတော့အတိုင်းတွေပတ်ရောပေါ့နော်အဲ့ဒီမှာကျွန်မဒီ finance ကဘယ်တော့ထိအရေးကြီးတယ်လဲဆိုတာကိုပို့ပြီးသိလာတယ်နောက်ပြီးတော့ business plan ကအရင်အရေးကြီးတယ် business plan ကအသက်ပဲဆိုတော့ကျွန်မသိလာတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ကျွန်မတို့ဒီနောက်ပိုင်းမှာ business plan နဲ့ပတ်သက်တဲ့သင်တန်းတွေတက်တယ် business plan တခုဘယ်လိုမျိုးတည်ဆောက်ရမလဲဆိုတာကိုလေ့လာရတယ်ပေါ့နော်အဲ့တော့နောက်ထပ်အလုပ်တွေလုပ်တဲ့အခါမှာလည်းအရင်ဆုံး finance ကိုဘယ်လိုလဲပတ်အောင်လုပ်ရမလဲဒါနဲ့နောက်ပြီးတော့ business plan ကိုဘယ်လိုမျိုးခိုင်မာအောင်တည်ဆောက်ရမလဲဆိုတာကိုအဓိကပို့ပြီးတော့တတိထားမိလာရတယ်ပေါ့နော်အဲ့ဒါလေးကတော့ဒါကျွန်မကြုံခဲ့ရတဲ့ဟာလေးကို sharing လုပ်ပေးတာဖြစ်ပါတယ်အဲဒါပါပဲကျွန်မကတော့ဒီတစ်ချက်လေးကိုပဲ sharing လုပ်ပေးချင်ပါတယ်ဟုတ်ကဲ့ပါညီမရေကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်လည်းစီးပွားရေးလုပ်ငန်းတစ်ခုပါလေကျွန်တော်လည်းအရင်တော့လုပ်ခဲ့
ညီမလုံးကနှစ်ပေါင်းများစွာကျွန်တော်ဖုံးစံဆိုင်ဖွင့်ခဲ့ဖုံးစံဆိုင်ဖွင့်ခဲ့တော့ကျွန်တော်3,500လောက်ရှောက်ညီမကနှစ်က3,500ဆိုတော့တော်တော်များတဲ့ငွေကြေးမောင်းကျွန်တော်မှာရှိသမျှအကုန်လုံးပုံ audio ဆုံးရှုံးခဲ့ဆုံးရှုံးမှုတစ်ခုပေါ့နော်အဲဒီဆုံးရှုံးမှုပြီးသွားရင်နောက်ပိုင်းမှာကျွန်တော် business နဲ့ပတ်သက်တဲ့အကြောင်းအရာကျွန်တော်လေ့လာတယ်အောင်မြင်တဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်ဖို့အတွက်ဘာတွေလုပ်ရမလဲဆိုတာကိုကျွန်တော် design map လေ့လာခဲ့အဲ့တော့ခုနောက်ပိုင်းမှာဆိုရင်ကျွန်တော်ဒီ business doctor လို့ခေါ်တဲ့မြန်မာပြည်မှာfoundation တစ်ခုရှိတယ်ဒီဟုတ်လားအဲ့ကျောင်းသားမဟုတ်ကျွန်တော်business consultant အများကြီးလုပ်ငန်းပေါင်းများစွာကိုအခုချိန်မှာအခုလက်ရှိလည်းလုပ်နေရပါတော့အဲ့ကျွန်တော်ရဲ့အတွေ့အကြုံလေးမျှဝေပေးရမယ်ဆိုရင်ကျွန်တော်လုပ်ငန်းတစ်ခုလုပ်ဖို့အတွက်ကအရေးကြီးဆုံးကခုနငွေကြေးနဲ့ပတ်သက်တဲ့စီမံခန့်ခွဲမှုတချို့ကလုပ်ငန်းတစ်ခုထူထောင်တာကိုယ့်ရဲ့ငွေအပြင်အများကြီးချင်းငားပြီးလုပ်တဲ့ငွေတွေပါတယ်အဲ့တော့ဒီငွေတွေအတိုးတွေဘလို့ဆက်မှာလဲပြီးရင်ဒီလုပ်ငန်းကလူတော်တော်များအောင်မြင်ဖို့ပဲစဉ်းစားတာလေကျွန်တော်လည်းဥမာဟိုတင်တန်းတင်မယ်ဆိုရင်ဒီတင်တန်းတစ်ခုဖွင့်မယ်လူအယောက်100ရမယ်လို့ရည်ရွယ်တာအဲ့တော့မရခင်အဲ့တရားရမယ်ပတ်စံအတွက်ဆိုကြိုပြီးတော့ကိုယ့်အထက်ကိုယူတောင်းထားရည်လည်းရှင်းရှင်းပဲဒါမျိုးရေပေါ့နော်ငွေကြေးအပြင်စီမံခန့်ခွဲမှုကကျွန်တော်တို့အများကြီးကိုအရေးကြီးတယ်ဒါကအရေးကြီးတဲ့ခံစားတစ်ခုမှပါတယ်နောက်တစ်ခုကဆီယမ်ကက်ထရင်ပြောခဲ့သလိုပဲကျွန်တော် operation လုပ်ဖို့လိုတယ် operation မှာကျွန်တော်ဒီကျွန်တော်တို့ဒီ HR ပါမယ်ကျွန်တော် human resource လူတွေကိုဘယ်လိုဆရာတီးပြောခဲ့သလိုပဲလူတွေဘယ်လိုမျိုး control လုပ်မှာလဲပြီးရင် management ဘယ်လိုလုပ်မှာလဲဆိုတဲ့အပိုင်းလေးကလည်းအရေးကြီးတယ်now leading ပေါ့เนาะ now မှာ management now မှာပါပါလာဆို leadership skill ပါလာပေါ့เนาะ leadership skill ပါလာဒါပြီးပြီးသွားရင်ကျွန်တော်အရေးကြီးဆုံးနောက်ထပ်အချက်ချက်ကဘာအောင်မြင်လဲဆိုတော့လုပ်ငန်းတိုင်းမှာအဲ့အချက်အဲ့ဟာတွေအားလုံးပြည့်စုံပြီဆိုရင်တော့မှာကျွန်တော် strategy လို့ခေါ်တယ်ခုနညီမပြောတဲ့ဟို business plan ပေါ့เนาะဒါတော်တော်များများတော့ strategic plan တော့အများကြီးပေါ့เนาะအမျိုးမျိုးပြောကြတယ်ဒါပေမဲ့ strategy ကောင်းကောင်းရှိဖို့လိုတယ်ဈေးပေါ်ကိုဘယ်လိုထိုးဖောက်မှာလဲအဲ့တော့လူတော်တော်များငွေကုန်မှကိုလုပ်ငန်းတကူအောင်မြင်မယ်လို့ထင်တာပေါ့နော်ငွေမကုန်မဲ့နဲ့လည်းအောင်မြင်တဲ့နည်းလမ်းတွေကျွန်တော်တို့မှအများရှိတယ်။အာကိုတီးပြောခဲ့လို့ပဲ niche market ကိုရှာဖို့လို niche market အဲ့တော့ niche market ကိုဘယ်လိုရှာမလဲဆိုတဲ့အချက်တွေအရေးကြီးတယ်။အရေးကြီးတယ်ပေါ့နော်တော်တော်များကျွန်တော်လည်းကြုံမှုတယ်ပေါ့နော်အဲ့တော့ဆရာကြီးတော်တော်များပြောကြတယ် niche market ကိုရှာပါ niche market အဲ့တော့ niche market ကိုဘယ်လိုရှာမလဲ။အဲ့ညာမိကုန်းတကူဖြစ်တာပေါ့နော် niche market ကိုဘယ်လိုရှာမလဲအဲ niche market ဆိုပါလဲပေါ့အဲ့လို niche market တစ်ခုဖြစ်အောင်ဘယ်လိုလောက်အောင်မှာလဲငွေပုံပြီးတော့ရှားမှာလားဘယ်လိုလောက်အောင်မှာလဲဆိုတော့အချက်ကျွန်တော်ကမေးခွန်းရှိလားကျွန်တော်ငယ်တော့ကမေးခွန်းနေအများကြီးကျွန်တော်ကောင်းလို့မှရှိတယ် niche market တစ်ခုဘယ်လိုရှားမလဲဆိုတော့အချက်တွေကျွန်တော်မှရှိလားအဲ့တော့ကျွန်တော်တည်းရဲ့ niche market ကလူတယောက်တည်းငွေကြေးအဖြစ်အများကြီးပုံအောင်ပြီးတော့လောက်တာမဟုတ်ဘဲနဲ့လူတွေတကယ်စိတ်ဝင်စားပြီးတော့special ပေါ့နော် general မဟုတ်ဘဲနဲ့ special အနေနဲ့ခွဲထွက်လိုက်တာကိုကျွန်တော် niche market လို့ကျွန်တော်သတ်မှတ်ထားတယ်။အဲ့တော့ကျွန်တော်အမြဲတမ်းဥပမာပေးတဲ့အရာလေးရှိတယ်။အဲ့ဒါကျွန်တော် birthday cake လေးကျွန်တော်လုပ်တယ် birthday cake ကျွန်တော်ဘယ်နေရာမှာဖွင့်လဲဆို SP bakery ရဲ့ဘေးမှာကျွန်တော်ဆိုင်လေးဖွင့်တယ်။ဒါဆိုကျွန်တော် birthday cake ဆိုင်ရောင်းမှာမဟုတ်။ဘာလို့လဲဆိုတော့ SP bakery ကဒီလောက်နာမည်ကြီးနေတယ် brand တစ်ခုဖြစ်နေတယ်။အဲသူ့ဆိုင်မှာဝယ်မှာကျွန်တော်ဆိုင်ဝယ်မှာမဟုတ်ဘူး။ဒါဆိုရင်ကျွန်တော်ဘာလုပ်ရမလဲကျွန်တော်ရဲ့ birthday cake ကို niche market ဖြစ်အောင်လုပ်လိုက်။ဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော် birthday cake ကို specialize တကယ်ကိုပုံဖော်ကျွမ်းကျင်တဲ့လူတွေကိုခေါ်ပြီးကျွန်တော်ရဲ့ birthday cake ကိုအဲ adventure ပေါ့နော်ကလေးတွေအရန်ကြိုက်မဲ့အာတီထွန်းဟိုပေါ့ power ranger တို့အဲ့လိုမျိုးအမျိုးမျိုးဖြစ်မဲ့birthday cake လေးကျွန်တော်လုပ်လိုက်မယ်ပြီးရင်ကျွန်တော်ရဲ့ sign တိတိလေးကိုလည်းအဲ့ထက်မှာ sticker ကပ်မဲ့အယုတ်တွေထားမယ်တကယ်ကိုအာ power ranger အယုတ်တွေ superman တွေ batman တွေတိုင်ထားမယ်ဒါဆိုရင်birthday cake ဝင်မယ်ဆိုရင်ဒီ SP မှာ SP bakery မှာရောင်းတဲ့ birthday cake တွေသူက general အနေနဲ့ပဲရမယ်။ဥမာမင်းသားမင်းဟိုပေါ့လူပုံလေးတွေလည်းပါမှာဒါပေမဲ့ကတ်တုံးပုံတွေရှိမှာမဟုတ်ဘူး specialize အနေနဲ့ရှိမှာမဟုတ်ဘူး။အဲ့တော့ကျွန်တော်ဆိုင်မှာရှိတဲ့အတွက်ကလေးတွေအဲ့ဆိုင်မှာမိဘမုံဝယ်ဆိုတော့မှာ birthday cake ကကျွန်တော်ဆိုင်မှာလာဝယ်လိမ့်မယ်။တေချာဓာတ်ပုံတွေရိုက်မယ်။အဲ့တော့အဲ့ birthday cake ဝယ်ပြီးသွားပြီဆိုတာနဲ့တေချာတကူကသူ့အိမ်ရောက်ရင်အဲမွေးနေ့ဖြစ်တဲ့အတွက်လူတော်တော်များတယောက်တည်းကျင်းပမှာမို့အများနဲ့ကျင်းပမှာဓာတ်ပုံရိုက်မယ် Facebook တင်မယ်ဒါဆိုရင်ဟာတီကိတ်လေးလာတာပဲဘယ်ညမှာဝယ်ရလဲဆိုတဲ့ဟာမျိုးဖြစ်လာမှာဒါကိုကျွန်တော်ကတော့ niche market လို့ကျွန်တော်သတ်မှတ်တာပေါ့နော် Okay category ခွဲထွက်ပြီးတော့ specialize လုပ်တာပေါ့ Yes yes Okay အဲ့တော့ဆရာဆရာမကြီးဆွေးနွေးသွားတာအရန်ဟိုကျေးဇူးတင်ပါတယ်ကျွန်တော်ကအရန်ရန်ဝင်ပြီးတော့ရှာရှင်းနေတာဖြစ်တဲ့အတွက် Okay ဒါဆိုရင်ကျွန်တော်နောက်ဆုံးမေးခွန်းလေးပေါ့နော်အရင်နေတယ်ဆိုတာလက်ခံလဲဆိုတဲ့သဘောပါ Okay နောက်ဆုံးကိုတည်းရရည်နေရတာ Okay နောက်ဆုံးမေးခွန်းကကျွန်တော်တို့ဒီလုပ်ငန်းတစ်ခုပေါ့နော်အောင်မြင်တဲ့လုပ်ငန်းတစ်ခုကအောင်မြင်ပြီးသွားရင်လုပ်ငန်းအများကြီးရောလုပ်လို့အဆင်ပြေနိုင်လားပေါ့နော်
ဒါမှမဟုတ်တခုတည်းဝယ်တိတိတန်တန်လုံးတင်လားတခုတည်းအောင်မြင်ပြီးမှနောက်ထပ်တခုကိုစတင်လားတချို့ကကျတော့ multiple passive income ရခြင်းတဲ့အတွက်လုပ်ငန်းအများကြီးလုပ်ချင်ကြရရှိတယ်ဒါလေးကိုအဆွေးနွေးပြပါအောင်ပေါ့နော်ဟိုအကြံများအဖြစ်ပေါ့ဆရာမိုင်းကအရင်စပြီးဆွေးနွေးပါဟုတ်အဒီနေရာမှာကျွန်တော်ဖြစ်ခဲ့တဲ့အတွေ့အကြုံနဲ့အရှင်းပြပေးမယ်ပေါ့နော်လုံခဲ့တဲ့၄နှစ်လောက်ကကျွန်တော်ကဘေဘီလုံအချမ်းသာဆုံးပုဂ္ဂိုလ်ဖက်ပြီးတော့သူ့လိုလုပ်ချင်တာကျွန်တော်ကပြီးတော့ရောဘတ်ဒီကိုစာကြီးဖက်ပြီးတော့လဲပိုက်လိုင်းတွေအများကြီးတွေ့ချင်တာကျွန်တော်ကတွေ့ကျွန်တော်ဘာလုပ်လဲဆိုတော့အဲတဖက်မှာပတ်စံရပြီဆိုတာ ਨੇ ဒီပတ်စံကဘာလုပ်ငန်းထပ်လုပ်ရင်ကောင်းမလဲဆိုတော့ကျွန်တော်အနေနဲ့စဉ်းစားကျွန်တော်ကိုပိုင်အလုပ်လုပ်တာ၈နှစ်ရှိပြီပေါ့ပုဂ္ဂိုလ်ကိုစာပြီးလုပ်လုပ်တာပေါ့မိဘနဲ့အလုပ်လုပ်တာတော့ဆိုတော့စုစုပေါင်းဆိုရင်၁၅နှစ်လောက်ရှိပြီပေါ့နော်ပုဂ္ဂိုလ်ကိုလုပ်လုပ်တာ၈နှစ်ဆိုတော့အဲ့မှာကျွန်တော်ပတ်စံရပြီဆိုတော့ကျွန်တော်ဘာလုပ်ဆိုနောက်ထပ်တစ်ခုထပ်လုပ်ပြီဘလောက်ညောင်ကျွန်တော်လုပ်လဲဆိုရင်အဲနည်းနည်းပတ်စံနည်းနည်းလေးရှိရတယ်ကျွန်တော်ကနည်းနည်းလုပ်ပြီကျွန်တော်ကအဲ့ဆိုတော့15မျိုးလောက်တော့ကျွန်တော်လုပ်ဖူးတယ်ပေါ့နော်အဲ့မှာကျွန်တော်အများကြီးလုပ်ချင်တာလုပ်ချင်တော့အဲကလေးတိုင်ကလေးကျွန်တော်ကလေးမွေးတဲ့အချိန်ကျတော့လေကလေးတိုင်ပါဝယ်ရဆိုငါရောင်းရင်အဆင်ပြေတာပဲပေါ့ဆိုပြီးမှကလေးတိုင်ပါအများကြီးဝယ်ကျွန်တော်ရောင်းနေပေါ့နော်ဟိုအရေးဆုံးပစ္စည်းရောင်းခဏနေရှိုင်းကြီးရောင်းခိုင်းဟိုဝါရောင်းခိုင်းအဲ့လိုလုပ်လို့ရင်လည်းဘာပြဿနာလဲစောက်လို့ပစ္စည်းဆိုင်ခွင့်နဲ့စောက်လို့လုပ်ငန်းလုပ်တယ်မျက်နှာကြပြဒီစက်ရုံလေးကျွန်တော်ထောင်းတယ်ရေတန်းဆက်ဆိုင်လုပ်တော့ကောင်းနေရန်ကြိုက်လာအမှမာကတ်ထရင်းနဲ့လည်းကျွန်တော် cosmetic design ပေါင်း20ကျော်ချမ်းမြေတပီလုံးကျွန်တော်ဖြန့်ခဲ့ပူတယ်အမှတက်လာတကယ်ပြောတော့ဆိုကုသလေယူပြီးတော့ပေါ့နော်ဖြန့်ခဲ့ဘူးလေဆိုတော့အဲ့မှာကျွန်တော်ပတ်စံကြီးအများကြီးဝင်ချင်တာလမ်းကြောင်းကြီးအများကြီးညာနေလုပ်ငန်းကြီးချဲ့တာပေါ့ချဲ့မှာကျွန်တော်အဲ့မှာညအေးလို့မပြောတော့ကျွန်တော်တလားလုံးဝအေးလို့မပြောဘာဆိုလုပ်ငန်းတစ်ခုနဲ့တစ်ခုနဲ့ကပြဿနာတွေမတူဘူးလေအဟိုကော့စမက်တစ်လုပ်ငန်းမှာပြဿနာတစ်မျိုးဟိုကော့နစ်စက်ရုံမှာပြဿနာတစ်မျိုးပေါ့ဒိုင်ဘာရောင်းတာပြဿနာတစ်မျိုးဆောက်လုပ်ရေးလုပ်ငန်းမှာအကျွေးမရတာပြဿနာတစ်မျိုးဆောက်လုပ်ရေးဆိုင်ရာတစ်မျိုးဆိုတော့အဲ့လိုမျိုးတွေဖြစ်လာရှိတော့အရင်ကငါတို့ဘေဘီလုံတိုင်းလောက်တာပဲပေါ့မရောဘတ်ဒီကစာဒီလိုမျိုးလမ်းကြောင်းတွေအများကြီးဖြစ်နေတာဘာကြောင့်ငါကြတော့ပြဿနာတွေဖြစ်ပြီးအဆင်မပြေတာလဲဆိုကျွန်တော်အဖြေရှာစိုင်းတွေမှာတိုက်တိုက်ဆန်ဆန်လည်းကျွန်တော်ဟိုတယ်ဆပ်ပလိုင်းရလည်းလုပ်လိုက်ပြီးတယ်ဟိုတယ်တွေကိုကျွန်တော်တစ်လုံးလုံးဆက်တဲ့ဖွေးရာတွေပါတယ်ခန်းဝင်ပစ္စည်းရောင်းတာဝင်လို့ဒီကအခုချိန်ကြီးအများကြီးရှိတယ်ပစ္စည်းတော့တိုက်တယ်တော့တိုက်စီကျွန်တော်တွင်းတာအောင်အဲ့မှာပြင်းကျွန်တော်နည်းနည်းလေးအလုပ်တွေအဆင်မပြေဖြစ်တော့ဒီဘက်ကမြက်လိုက်ဟိုဘက်ပြန်ထွက်သွားဟိုဘက်မြက်ရဲဆိုတော့ပတ်စံနေရာမရှိလားအောင်အမှအဲ့လိုနဲ့ကျွန်တော်ပြန်စဉ်းစားတယ်တချို့ငားထားတဲ့လုပ်ငန်းတွေကျွန်တော်တချို့ဟာတွေအရှုံးပါတဲ့ဟာတွေပြန်ရက်လိုက်တယ်ရက်ရင်ရက်ရင်နဲ့ကျွန်တော်ပြန်စဉ်းစားချိန်မှာဘာပြန်တွေ့လာလဲဆိုတော့ကျွန်တော်လုပ်ငန်းတစ်ခုအဲ့ထဲမှာမှကျွန်တော်လုပ်ငန်းတွေအားလုံးကိုကျွန်တော်ပြန်သုံးသပ်လိုက်တယ်။ဘေးလုပ်ငန်းကငါ့အတွက် profit ပိုများလဲပေါ့အမြတ်ပိုများလဲဘေးလုပ်ငန်းက potential ပိုရှိလဲဆိုတော့ပြန်တွက်ပြီးတော့လုပ်ငန်းအများကြီးလုပ်မဲ့အစားလုပ်ငန်းတစ်ခုကိုနေရာအများကြီးမှာဖွင့်မယ်ဆိုတဲ့ strategy ကိုကျွန်တော်ပြောင်းချလိုက်တာ။ပြောင်းလိုက်တဲ့အချိန်မှာဒီကောင်ကအောင်မြင်လာတဖြည်းဖြည်းနဲ့တစ်နှစ်လောက်အတွင်းမှာဟိုတကယ်မြန်မာပြည်မှာအဟိုဒီ market leader ဖြစ်လာပေါ့ရေတန်းလုပ်ငန်းမှာကျွန်တော်တစ်နှစ်20 30လောက်တဲ့အတွေ့အကြုံရှိရလူရှိရကျွန်တော်ဒီ10နှစ်လောက်ပဲရှိရစီမှာအခုဆိုရင်ကျွန်တော် Facebook မှာဘလို့တင်လဲပေါ့ကျွန်တော်ဘာလုပ်လဲကျွန်တော်ပုံနေဖြတ်ပြီး live လုပ်တဲ့အဆင့်နေရောက်လာပေါ့နော်မနေ့ကတော့ကျွန်တော်မျိုးစုနဲ့ကျွန်တော်တိုင်နေနေရငါတို့နောက်ဆင်းတက်မှရမယ်ခင်ဗျာငါတို့လုပ်တဲ့အတိုင်း live လုပ်ပြီးဆိုတာလေဆိုတော့လုပ်ငန်းတစ်ခုအများကြီးချဲ့မယ်ဆိုရင်ချဲ့မယ်ဆိုရင်ပေါ့နော်အဲမတူညီတဲ့လုပ်ငန်းဆိုရင်တော့မတူညီတဲ့ပြဿနာတွေလာလိမ့်မယ်ပြဿနာတွေလာလိမ့်မယ်အဲ့တော့လုပ်ငန်းတစ်ခုမချက်ခင်မှာ system ကိုအရင်ချချင်တယ်ဒီလုပ်ငန်းလုံးဝ system ကျပြီးပြီဆိုတဲ့အချိန်ကြမှသာလေအဲနောက်ထပ်လုပ်ငန်းတစ်ခုကိုချဲ့ချင်တယ်ပေါ့လုပ်ငန်းချဲ့နေရမှာနှစ်မျိုးသုံးမျိုးရှိရဥပမာဆိုတော့ကျွန်တော်ကဆောက်လုပ်ရေးလုပ်ငန်းလုပ်တယ်ဆိုရင်ဆောက်လုပ်ရေးလုပ်ငန်းနဲ့ဆက်ဆက်တဲ့အင်ဆောက်ပစ္စည်းကိုရောင်းမယ်ဆိုရင်ဒါအချက်အလွယ်တယ်။ဘာလို့ကိုယ်ကဆောက်လုပ်ရေးလုပ်ငန်းဆောက်လုပ်ရေးလုပ်ငန်းလုပ်တယ်ကျွန်တော်ကွန်နစ်ထုတ်တယ်ပါလွယ်တယ်ပေါ့နော်ချဲ့ရလုပ်ငန်းလွယ်တယ်ပေါ့နော်။နောက်တစ်ခုကအခုမှကျွန်တော်ကမင်္ဂလာဓာတ်ပုံရိုက်တဲ့လုပ်ငန်းလုပ်တယ်ပေါ့ဓာတ်ပုံရိုက်ရဆိုရင်ကျွန်တော်ဒီမင်္ဂလာပန်းစည်းပါထပ်တိုးမယ်ကားအလားစင်ပါထပ်တိုးမယ်အဲနောက်ထပ်video edit လုပ်ငန်းထပ်တိုးမယ်နောက်ထပ်သရိုးသားသရိုးသမီးဝတ်စုံတွေထပ်တိုးမယ် make up ထပ်တိုးမယ်ဆိုဒါလုပ်ငန်းဆက်ဆက်တဲ့လုပ်ငန်းတွေချဲ့တာပေါ့ချဲ့တာအဲ့ဒါကတော့နည်းနည်းလေးလွယ်ကူလိမ့်မယ်မတူညီတဲ့လုပ်ငန်းတွေလုပ်မယ်ဆိုရင်တော့တကယ်ပြဿနာအများကြီးများလိမ့်မယ်ပြဿနာအများကြီးများလိမ့်မယ်နောက်ထပ်တစ်ခုကလုပ်ငန်းတစ်ခုထဲမှာတခြားမြို့တွေမှာ market ရှိတယ်ဆိုရင်အဲ့လုပ်ငန်းတစ်ခုထဲကိုပဲအဲစနစ်ကျပြီးသားလုပ်ငန်းတစ်ခုပဲမတူညီတဲ့နေရာတွေမှာ live ဖွင့်မယ်ဆိုရင်တခြားဒီ marketing strategy တွေပုံစံတစ်မျိုးတည်းဖြစ်လိမ့်မယ်ပြဿနာတွေဖြေရှင်းရတာဒီပုံစံတစ်မျိုးတည်းဖြစ်လိမ့်မယ်ကြော်ညာလောက်ရတဲ့ပုံစံအကုန်လုံးပေါ့နော်အပုံစံတစ်မျိုးတည်းဖြစ်လိမ့်မယ်ဆိုတော့လုပ်ငန်းတစ်ခုချဲ့ရမယ်ဆိုရင်ဒီဟာလေးကိုစဉ်းစားသိချင်တယ်မတူညီတဲ့အလုပ်လုပ်မယ်ဆိုရင်တော့တော်တော်ဟိုခက်ခဲတယ်အဲ့ဒါတော့ marketing ကိုယ်တိုင်တိပါလိမ့်မယ်အပေါင်းဆိုသူမတူညီတဲ့အလုပ်တွေသူလည်းအများကြီးလုပ်ခဲ့ကြည့်လဲဆိုတော့ဆက်ဆက်တဲ့လုပ်ငန်းလုပ်မယ်ဆိုရင်တော့လွယ်လိမ့်မယ်လွယ်လိမ့်မယ်ဆက်ဆက်တဲ့လုပ်ငန်းကိုယ့်လုပ်ငန်းနဲ့ဆက်ဆက်တဲ့ဟာကိုလိုက်ချက်ဆိုရင်လွယ်လိမ့်မယ်နောက်ထပ်တစ်ခုကတော့ကိုယ့်လုပ်ငန်းတစ်ခုတည်းကိုပဲမတူညီတဲ့နေရာတွေမှာပုံစံဖွင့်မယ်ဆိုလွယ်လိမ့်မယ်ဘယ်လိုပဲဖြစ်ဖြစ်
lo ngan tuku che phu atwa ga lwe ku lwe che lo ya ba le che lo ya lo le kan wa sa ban lo 900 chaw da le ho ta nai ngan lo ma da ga ba lo ma lo ngan ni myai che da lo ngan ni le starbat lo ba so le myai khwin da ba no adika ko si ma che phu atwa system kaung kaung cha phu atwa lo a de system ma shi ba ne che me so no dukha yauk le me lo chan myaw win chin ma le ho chesu ba ta ga ba sia ma chesu de ma le a sia ma catering ta sha la pyo pe ba sa ha sia ming la ba ใช่มั้ยไม่ได้ပြောသွားလို့ပဲဆရာဒီအရင်တော့ဆိုလဲပူတာအရင်အလုပ်တွေအများကြီးလုပ်ချင်တာပေါ့ဒီ business တင်တဲ့နေ့စက်တလဲတဲ့အခါမှာ ဒီစက်တခုကိုခုမှဈေးကွက်တို့စပြန်တဲ့လူတွေကိုအလုပ်ငန်းလို့သိလာကြတယ်ဂရိုးမဖြစ်သေးဘူးအဲ့ဒီအချိန်မှာနောက်တစ်ခုထပ်လုပ်မယ်ဆိုသေချာရှေ့အလုပ်ကဒီပြဿနာတွေကနောက်လုံးနဲ့ပြဿနာတွေမတူရတဲ့နှစ်ခုလုံးပြိုကျနိုင်ရှိရပေါ့အဲ့တော့အလုပ်တခုဘယ်အချိန်မှာချက်ရမလဲဆိုရင် လုပ်ငန်းအများကြီးလုပ်မယ်ဆိုရင်risk တွေအများကြီးပို့ပြီးယူရတယ်ငါ့ကိုယ်တော်ကဒီကနေ group ဖြစ်လာရဲဆိုရင်တော့ပြဿနာမရှိဘူးပေါ့ဒါပေမဲ့အဲ့ဒီမှာလဲကိုကဆရာဒီကိုအသက်အရွယ်ပေါ့လေမူတည်သေးတယ်ကိုကအသက်30အောက်ဆိုရင်တော့များများသာလုပ်ကြီးများများလုပ်ကြီးမှာကိုဘယ်ကနေကြိုက်မယ်သတိရအသက်30ရောက်လာရင်တော့စပြီးစဉ်းစားပေါ့တခါတည်းမှာကိုယ်ကစောပြီးလုပ်တဲ့အခါမှာတော့ကိုယ်ဖတ်တွေ့တာငါမျ
ုတ်လိုက်တဲ့အခါကျတော့အဲ့ဒီမှာရှိနေတဲ့ကိုယ့်ရဲ့ဒီ energy drain ရဲ့ကိစ္စတွေပေါ့ဟိုပြဿနာပေါင်းစုံတဲ့ဟာတွေကမရှိတော့ဘဲနဲ့တခြားလုံးတော့ပို့ပြီး focus လုပ်လိုက်တယ်မှာပို့ပြီးတော့အောင်မြင်လာတွေ့ရတယ်အဲ့တော့ဒီဆရာပြီးတော့နေပုံမှာလုပ်တဲ့အများကြီးလုံးလုံးရလာဆိုတော့လုံးလို့ရပါတယ်ဒါပေမဲ့ဘယ်အချိန်မှာစပြီး expand လုပ်အောင်လဲဆိုတော့ startup အစိတ်မှာအစင်မှာတော့လုံးဝ expand မလုပ်တဲ့မတူညီတဲ့အရာတွေ startup အစိတ်ကနေပြီးတော့ startup တစ်ခုဒီပေါ် system တစ်ခုချမှတ်ပြီးသွားပြီးငြိမ်သွားပြီဆိုရင်တော့ကိုကလုပ်ငန်းလေးကြီးမြင့်လာပြီးအဲအကုန်လုံးက system ကျသွား growth stage ကိုရောက်လာတဲ့အခါကျရင်တော့လုပ်ငန်းချဲ့ပါချဲ့တဲ့အခါမှာအလားတူလုပ်ငန်းမျိုးကိုချဲ့တာပို့ပြီးတော့ကောင်းပါတယ်အဲ့ဒါဆိုရင်တော့ကိုရဲ့လုပ်ငန်းကနေပြီးတော့ပို့ပြီးရရှိတဲ့တည်နိုင်မှာပေါ့နော်ဆရာဟုတ်ကြောက်ပါဟုတ်ကျေးဇူးတင်ပါတယ်ဆရာမကျေးဇူးဟုတ်ဆရာဟုတ်ဆရာတည်တည်တစ်ချက်လောက်မျှဝေပေးပါဟုတ်ကဲ့ဟိုဆရာမိုင်းနဲ့marketing နဲ့ပြောတာတော်တော်လေးပြည့်စုံတယ်ပေါ့နော်ဟိုကျွန်တော်အနေနဲ့တခုပဲပြောချင်တယ်လူငယ်တွေကိုအမှန်တကယ်အတွေ့အကြုံလို့ချင်တယ်ဆိုရင်လှုပ်ပါလှုပ်တာလှုပ်ကြိုက်လောက်လှုပ်အမားငယ်လှုပ်ပတ်စံလဲရှုံးပေါ့နော်ကြိုက်လောက်လှုပ်ဒါပေမဲ့ကိုတကယ်စီးပွားရေးတခုထဲနဲ့ရည်ရှည်ရည်တည်ချင်တယ်ဆိုရင်တခုထဲကိုပဲဖြစ်ထွန်းအောင်အကောင်းဆုံးဖြစ်အောင်လှုပ်ပါဆိုရဲစကားလေးတခုမဲ့ကြီးပြောချင်ပါတယ်ပေါ့နော်အရှိကဆရာနဲ့ဆရာမပြောတာတော်တော်လေးပြည့်စုံတယ်လို့ခံစားမိလို့ပါကျေးဇူးပါဟုတ်ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ဒီမှာလေးအင်မော်ဆိုတစ်ချက်လောက်ပြောပြပါဦးဟုတ်ကဲ့ပါဆရာရှေ့ကဆရာကြီးအကုန်မှတွေပြောသွားတာတော်တော်လေးစုံနေပြီဆိုတော့ဗောနော်ကျွန်မလည်းအများကြီးတော့ဖြည့်ပြီးတော့ပြောဖို့မရှိဘူးဒါပေမဲ့ဆရာမေးတဲ့မေးခွန်းကအလုတ်တစ်ခုထပ်ပို့ပြီးတော့လုပ်လို့ရလားဆိုတော့ကျွန်မကတော့အဲ့ဒီမေးခွန်းကို yes လို့ပဲမြင်တယ်အလုတ်တစ်ခုထပ်ပို့ပြီးတော့လုပ်လို့ရတယ်ဗောနော်ပြီးတော့အထူးသဖြင့်ကျွန်တော်တို့ဒီခစ်ထဲမှာဆိုရင်ဒီခစ်ကဟိုအင်တာနက်ခစ်ဖြစ်လာတဲ့ခါကျတော့အလုတ်ဟိုအချိန်တွေတော်တော်များများကိုချုံလို့ရလာတယ်ဗောနော်အရင်တော့ကျွန်မတို့လေးငါးနာရီပေးရပြီးတော့အဲနေရာတွေငှပြီးတော့လူတွေအများကြီးငှဒီလိုမျိုးလောက်မှပြီးတဲ့အလုပ်ကိုအခုကဒီအင်တာနက်ပေါ်မှာပဲအဲကျမတို့နာရီပိုင်းလေးအတွင်းမှာပဲအဲဒီအလုပ်တစ်ခုကိုအေးအေးဆေးဆေးပြီးသွားအောင်လုပ်လို့ရရပေါ့ဥပမာကျမတို့အခုဒီနေ့အဲ live ကိုပဲကြည့်ပေါ့နော်ကျမတို့ပုံမှန်ဆိုလို့ရှိရင်ကျမတို့နေရာတွေငှရမယ်အဲလူတွေအများကြီးအဲကျမတို့အများကြီးပေါ့နော်အားဆိုင်ရမယ်ကျမတို့တွေလည်းအချိန်တွေအများကြီးပေးပြီးလာရမယ်ဒါပေမဲ့အခုဒီမှာအချိန်လေးနည်းနည်းလေးနဲ့ကိုယ့်အိမ်လေးထဲမှာပဲအားလုံးပြီးသွားကြတယ်ပေါ့နော်အဲအဲ့တော့ဒီလိုမျိုးခစ်ကလည်းတိုးတက်ပြောင်းလဲလာတဲ့အတွက်အလုပ်တစ်ခုထပ်ပို့ပြီးလုပ်လို့ရလားဆိုတော့ yes လို့ပြောချင်တယ်။ဒါပေမဲ့ကိုကတေးတေးချာချာ time management တော့တေးတေးချာချာလုပ်ဖို့တော့လိုတယ်။အဲ့လိုမျိုး time management ကောင်းကောင်းမလုပ်နိုင်ဘူးဆိုရင်ဟိုဟာဆက်ဆက်ဒီဟာဆက်ဆက်ဆိုလို့ရှိရင်တော့လွတ်သွားလိမ့်မယ်ပေါ့နော်။ကျွန်တော်ကတော့အဲ့လိုမျိုးမြင်တယ်။အဲ့တော့စီးပွားရေးတစ်ခုအာတေးတေးချာချာလုပ်မယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ main business ကဘာလဲပေါ့နော်။ဒါလေးကိုတော့တေးတေးချာချာ focus လုပ်စေချင်တယ်။အဲ့ဒါပြီးတော့မှတခြားဒီဟာနဲ့ဆက်ဆက်ပြီးတော့ကိုယ်ဘာတွေလုပ်မှာလဲပေါ့နော်။ပြီးတော့ခုနမက်ကေဒရီကျော်ပြောခဲ့တဲ့လိုမျိုးပဲကိုကဒီကိုအခုလုပ်နေတဲ့ business ကအာငြိမ်ပြီးနည်းနည်း stable ဖြစ်ပြီးလွတ်ထားလို့ရပြီ။အဲ့လိုမျိုးအချိန်တွေရောက်မှနောက်တစ်ခုကိုထပ်ပြီးတော့အစတာကပို့ပြီးတော့ကောင်းလိမ့်မယ်လို့ကျွန်မမြင်ပါတယ်ဆရာ။แต่ตนตะคู่นี่ผิดฉินเลยเสียอะเกอะลุตะคู่อ่ะนี่ไปต่อมาบ่เนาะนอกแต่อันตรายลงเลยส่วนคุณน่ะပြောได้ปัญญาดิบิสเนสปัญญาโหแมเนจเมนต์ปัญญาถ้าอเปญมั้ยปัญญาบ่เนาะโกยอะทวินมั้ยอีเนี่ยเซ็ดแดกโหเลยเปียงออกอ่ะเสียเซ็ดแดกโหเปียงออกเลยคือในญามาบลูเปียงออกเลยสรแล้วโกอ่ะลุตะคู่อ่ะนี่นอกตะคู่ลงเลยสู้โกดิเปี่ยวเว้ยผิดแต่ด้วยจังปู่ไม่เลิกน่ะตูเหมียวก็เล็ดเลยยามเลยสู้ตูเหมียวเนี่ยตูเหมียวเนี่ยอุทุปูปองตัดได้ดิโกยไมซ์เซ็ดดิบ่เนาะโกยอเมียนเนี่ยอะสะอกุเปียงออกอู้ส่องตัดได้ปัญญาสกาเปียวตัดได้ညာရစားလိုက်ပြောင်းရဆရာဥမာဆိုပါစို့ကိုကကိုရဲ့ personality ကတော့တွက်တယ်ကျောင်းဆိုရင်အញ្ញမ်းညံ့ညံ့တယ်ပေါ့လားစိတ်ညံ့တယ်ကိုအောက်ကလူတွေကနေချင်နေမှာအဲ့တော့မင်းကမပြီးနိုင်ဘူးပါညာအဲ့လိုမျိုးဆိုရင်တော့ကိုစီမှာအဆင်ပြေမှာမဟုတ်ကိုဒီလူတွေရဲ့ personality ကိုတိပြီးတော့မှအဲသူတို့နဲ့မတူညီတဲ့ပုံစံတွေလိုက်ပြီးကိုအောက်ဆင်းသင့်အဆင်းပြီးတော့မှပေါင်းရအဲ့ဒီ mindset ကိုကိုကချိန်ရဆရာအဲ့လိုလုပ်ငန်းကြီးလုပ်တဲ့လုပ်ငန်းရှင်တယောက်ပေါ့ဖြစ်ဖို့ဆိုရင်တော့အဲနောက်ထပ်တစ်ခုကရိုးရှင်းတဲ့ဥပမာလေးတစ်ခုပေးရဆိုဥပမာကျွန်တော်ကဆိုပါစို့ဗပုရုပ်လေးထုတ်တဲ့လူတယောက်ဆိုပါစို့ကျွန်တော်ဗပုရုပ်လေးထုတ်တဲ့ပေါ့နော်အရင်ကျွန်တော်လက်ရတအားကောင်းတဲ့ဗပုရုပ်လေးထုတ်တဲ့အဲကျွန်တော်ရဲ့ဗပုရုပ်တစ်ခုကထုတ်လိုက်ပြီဆိုရင်ငွေ3000တန်တယ်ဆိုပါစို့ငွေ3000တန်တယ်โอเคဟုတ်ပြီကျွန်တော်ထုတ်တယ်တရက်မှာကျွန်တော်အယုတ်တစ်ခုပြီးတယ်ပေါ့ဆိုရင်ကျွန်တော်ကနောက်ထပ်တပည့်10ယောက်ကိုခေါ်လိုက်တပည့်ဆယ်ယောက်ကိုခေါ်လိုက်မယ်ဆိုရင်မှဒီဗပုရုပ်ပုံနဲ့တို့ကျွန်တော်ကသူတို့ထုတ်ခိုင်းမယ်ကျွန်တော်လည်းဗပုရုပ်ထုတ်မယ်အဲ့ဒီတပည့်ဆယ်ယောက်ကလည်းဗပုရုပ်ထုတ်မယ်ဆိုရင်တပည့်ဆယ်ယောက်မှာအဲ9000တန် quality ထွက်လာမယ်လို့ရှိမယ်10000တန် quality ထွက်လာတယ်လို့ရှိမယ်8000တန် quality ထွက်လာတယ်လို့ရှိမယ်ကျွန်တော်လက်ရောက်တော့သူမိမှာမဟုတ်ဆိုတော့7ခုတော့ထွက်မယ်အဲရောင်းမရတဲ့ဗပုရုပ်လေးလည်းဖြစ်ပါလာလိမ့်မယ်အဲ့ဒီထဲမှာပေါ့နော်7ခုတော့ထွက်အကေကျွန်တော်ကကျွန်တော်ထုတ်နေတဲ့ဟာကိုထွက်လိုက်မယ်ထွက်ပြီးတော့သူတို့ထုတ်နေတဲ့ဟာကိုဘေးနားနေလိုက်ကြည့်ပြီးတော့မင်းကတော့ဒီညာလေးနည်းနည်းပြင်လိုက်မင်းကတော့ဒီလိုလေးနည်းနည်းလုပ်ရမယ်နော်မင်းကဒါလေးအားဆိုင်ရမယ်နော်ဆိုရင်လိုက်ပြီးတော့သူတို့အတင်ပေးမယ်ဆိုရင်
ဘခုယောက်ကတော့တေခုပဲထွက်မယ်တေချာတယ်တခု8000တန်လောက်ပဲ10ခုထွက်လာလိမ့်မယ်ပေါ့ဆိုတော့ကျွန်တော်ဒီဥဆောင်တက်တဲ့ပညာလူတွေရဲ့အရေးချင်းတွေကိုအကဲခတ်တဲ့ပညာလူမန်နေရာမှာတုံးတက်တဲ့ပညာတွေလည်းလိုအပ်တယ်အတူကတော့ရုပ်ကလေးချောတာပဲဆိုရင် marketing ခန့်လိုက်တယ်ဗျာသူကစကားမပြောတတ်ဘူးကျွန်တော်စီ marketing လာတယ်ဘလို့လာဆို comment တွေပြင်တယ်လို့လုပ်နေအားနေစကားပြော marketing တေချာမပြောဘူးသူပစ္စည်းမပြောဟုတ်သူရုပ်လာလို့ကုန်များ marketing ခန့်လိုက်တာဗျာသူကပဲလာများဟိုသူကမှာဆိုတော့ဆိုတော့ဒီလူတယောက်က marketing ခတ်ဖို့တင့်လားမတင့်လားပေါ့ငါသူကပေါင်းစစ်တိုင်ကောင်းသူစရင်တက်ခန့်စရင်မပြီးတော့ဘူးစကားကြီးများနေတော့စရင်မပြီးတော့ဆိုတော့ကိုယ့်ရဲ့ team ထဲမှာပေါ့နော်လူတွေရဲ့ဒီ personality ကိုအကဲခတ်တတ်တဲ့ပညာပြီးတော့သူတို့စီမှာရှိတဲ့အရေးချင်းတွေကိုထုတ်သုံးတတ်တဲ့ပညာပေါ့အဲကိုယ်စကားတစ်ခုပြောလိုက်ရင်သူကအလုပ်တွေလုပ်ပြီးချင်လာအောင်ပေါ့နော်ဒီလူမျိုးပညာရှိမှစီးပွားရေးလုပ်ငန်းတစ်ခုကိုခွဲပြီးလုပ်မယ်ဆိုရင် system တစ်ခုတည်ဆောက်ထားတိုင်းလည်းမရအောင်ကိုယ့်ရဲ့ mindset ကိုလည်းပြောင်းဖို့လိုအပ်တယ်ဆိုတဲ့ဟာကိုကျွန်တော်အတွေ့အကြုံနဲ့အဲ့ဒါလေးကိုထပ်ပြီးဖြည့်ဆွတ်ချင်တာပါဟုတ်ကျေးဇူးပါဆရာကျပါညီမကျေးဇူးပါညီမလေးမွန်ဆိုလည်းကျေးဇူးပါတယ်နော်အဲ့တော့ကျွန်တော်တို့အခုတင်လဲငယ်ညာတဲ့အနေနဲ့ကျွန်တော်တို့မိကွန်လေးစပြီးတော့မေးလို့ရပါပြီဒီ live ကိုကြည့်နေသူတွေကိုတည်ကျင်တဲ့အကြောင်းအရာလေးတွေကိုတက်ဆိုင်ရာဆရာကြီးဆရာမကြီးနာမည်လေးတက်ပြီးတော့မေးပေးပါဘာလို့ဆိုတော့အလုံးဝိုင်းဖြစ်နေပြီဆိုရင်အချိန်ကြာမှာဆိုလို့အဲ့တော့မေးခွန်းစပြီးမေးလို့ရပါပြီဆရာပေါ်မှာမေးထားတာရောရှိတယ်အပေါ်ကမေးခွန်းလေးဆရာကြည့်အောင်လားဆရာအမှန်မေးခွန်းသိမလားခင်ဆရာအပေါ်ကဟာလေးနည်းနည်းဖတ်လိုက်ပြီဆရာအပေါ်မှာနည်းနည်းမေးထားတာရှိတယ်ကျွန်တော်ဒီမှာအပေါ်ကဟာတက်လို့မရဘူးဖြစ်နေတယ်ဟုတ်သူကနေရာတစ်ခုရောက်ရက်သွားတယ်ဗျခဏနော်အော်ကုတီတီးတဲ့ကျွန်တော်မေးပြလိုက်မယ်နော်ကုတီတီးတဲ့စိတ်ဓာတ်ခိုင်မအောင်ဘယ်လိုလေ့ကျင့်ယူလို့ရနိုင်လဲတဲ့နော်ကျွန်တော်တွေ့လို့မေးပြလိုက်ပြီစိတ်ဓာတ်ခိုင်မအောင်ညံ့ညအစဲခံဟုတ်လားဒီလိုပဲပေါ့เนาะဟိုဒီဒီတော့ကငငယ်လေးကနေတော်တော်များများဘူလီလောက်ခံခဲ့ရတယ်เนาะငငယ်ចောင်းသားဘွားကလေးကနေဟိုចောင်းသားဘွားတော့မှာဆိုရင်ဘယ်လောက်ထိဘူလီလောက်ခံရတယ်ဆိုရင်ဒီကောင်တော်တာပေါ့เนาะဒီကောင်တော်တာဒီကောင်နဲ့မပေါင်းနဲ့အဲ့လိုမျိုးဟိုတကယ်ချင်းတွေတောင်မှကိုနဲ့မပေါင်းဖို့အဲ့လို stress ဆောင်တဲ့တွေ့ရှိရပေါ့เนาะဟိုကို့လုံးဝထိုင်တော့မှចောင်းမှနောက်ဆုံးကုန်မှထိုင်ဟိုတကယ်ချင်းတွေမဟုတ်တော့ဆိုင်လေအခုဘူစာတိဖြစ်ပေါ့ငငယ်လေးကနေဘူလီလောက်ခံရတဲ့အခါမှာအဲ့လိုသူများဟိုအနိုင်ကျင့်တာစူတာဆဲတာခံရလုံးအားကြီးလို့လာမသိအခုဆိုထုံးကိုမထုံးတော့ဒီလားအဲ့လိုမျိုးပေါ့နော်ဟိုအဲ့လိုမျိုးခံစားမိပါတယ်တတိကတော့ဟိုစိတ်သက်ခံခိုင်မာအောင်လို့ဆိုရင်အဓိကတော့ဟိုကိုယ့်ကိုတိဖို့အရန်လိုပဲပေါ့နော်ဒါအရန်ကြီးတခါကျရင်ကိုကဟိုကိုတော့လိုက်တဲ့အလောက်ကြောင့်မို့သူများကြီးဝေဖန်လာပြီဆိုရင်အော်ငါလောက်တာမများမားတော့လားပေါ့နော်ဟိုအဲ့လိုမျိုးတွားစဉ်းစားမိရရှိရတတိယကိုတခုခုကိုလှုပ်တော့မယ်ဆိုရင်အရင်ကြိုတင်စဉ်းစားရအမကိုလှုပ်လိုက်တဲ့ဟာကဟို negative တွေလည်းရှိလာနိုင်လို့ positive တွေလည်းရှိလာနိုင်တယ်ဘလို့အောက်ခံမဲ့လာလာအကောင်းဆုံးပြင်ဆိုင်ဖြည့်ရှင်းမဲ့ဆိုရဲစိတ်တက်လေးရှိရတော့ကြောင့်မို့ပြဿနာတခုဖြစ်ရင်လည်းမစိုးရိမ်ဘူးဒါ ACC ပဲပြဿနာတခုဖြစ်ရင်လည်း ACC ပဲဖြည့်ရှင်းတတ်တယ် yeah အဓိကတော့ဟိုကြိုတင်စဉ်းစားပြီးမှကြိုတင်ဟို the worst ဘောနော်အစိုးဆုံးအခြေအနေကိုလည်းဒါ expert လောက်ထားရင်ဒါအဆင်ပြေမယ်လို့ဆီမြင်ပါတယ်။ကဲပါ။ဟုတ်နောက်ထပ်အပေါ်မှာ Sam Gathering ကိုမေးထားတာလေးကျွန်တော်ဖတ်ပြလိုက်မယ်နော်။ဟုတ်ပေါ်မှာမဟုတ်ဘူး။ဥစ္စာ Sam ရဲ့ software ချက်မှန်ကန်အောင်ပေါ့ဒီဟာတွေမဖြစ်အောင် Sam ဘယ်လိုလုပ်တင်လဲလဲ။အဓိကတော့ပေါ့နော်ဆရာ software ချက်မှန်ကန်တယ်ဆိုတော့ကိုယ်ဆုံးဖြတ်မယ်အကြောင်းအရာတစ်ခုပေါ်မူတည်ပြီးတော့ information ရင်စုဆောင်းတတ်ဖို့လိုတာပေါ့ဆရာ။အဲ့လက်တွေ့ဖြစ်ပေါ်နေတဲ့အကြောင်းအရာ information ကိုမသိဘဲနဲ့ဆုံးဖြတ်ဖို့ဆိုတာခက်တယ်ပေါ့ဒါ information ဥပမာစီးပွားရေးကဏ္ဍတစ်ခုပဲဖြစ်ဖြစ်ကိုယ့်ရဲ့ personal development မဖြစ်ဖြစ်ကိုယ်ကပညာရေးနဲ့ပတ်သက်ပြီးလေ့လာခြင်းနဲ့ဆိုလည်းလက်ရှိဘာပညာရေးတွေမသိမဖြစ်သိထားရမယ်ဆိုတာ information ပေါ့လူငယ်တွေဘာတွေလေ့လာနေလဲပြီးရင်စီးပွားရေးနဲ့ပတ်သက်ပြီးတော့မတို့ဘယ်လိုဆုံးဖြတ်ချက်တွေချရမလဲလက်ရှိနော်ငွေကြေးလဲလှယ်မှုနော် exchange rate တွေကဘယ်လောက်ရှိတယ်နိုင်ငံတကာရည်စည်းကွက်တွေကရင်းနှီးစည်းကွက်တွေကဘယ်လိုလဲဒါအောင်မူတည်ပြီးတော့မတို့ရဲ့စီးပွားရေးကဘာဆက်လုပ်မလဲဆိုတာ information ပြပ information ပေါ့နောက်တစ်ခုကကြပါလဲဆိုတော့ဘ ഹു တုတကူပူတိုင်းလေးရှိဖို့လိုတယ် right knowledge ပေါ့ကိုကစာရေးမဖတ်ဖင်းနဲ့မှန်ကန်တဲ့ဆုံးဖြတ်ချက်တစ်ခုချဖို့ဆိုတော့မဖြစ်နိုင်ဘူးတခါတည်းတချို့ကပြောရဲပေါ့နော်စပုံမီလေးတစ်ပုတ်ရှိရဲဟာစာဖတ်တယ်စာဖတ်တယ်တဲ့စာရေးသာဖတ်လာတာဒီစာရဲ့အကျိုးသက်ရောက်မှုဘလို့သိနိုင်လဲပေါ့ဒီစာရဲ့သက်ရောက်မှုဆိုတာဒီနေ့ခင်ဗျားတို့စာအုပ်တော့ကိုဖတ်လိုက်ပြီမယ်အဲ့စာကဒီနေ့အကျိုးဖြစ်တွင်ကမှဖြစ်တော့တာအတချို့ကမေးရတခါတည်းဟာဘာလို့စီးပွားရေးတွေသိနေလဲဘာလို့ motivation တွေသိနေလဲဆိုတော့အဲ့ဖတ်ခဲ့တဲ့နှစ်ပေါင်းများတော့မနည်းဘူးပေါ့ဆရာဖတ်လိုက်တဲ့အခါမှာအုံနောက်ကမမှတ်ညာနှစ်ခုရှိရပေါ့တီးလို့တိတိရဲ့နဲ့ဆုံးပြလိုက်တဲ့အရာရှိရယ်မတိစိတ်ကဆုံးပြလိုက်တဲ့အရာရှိရယ်ဒါပေမဲ့အဲ့ဒီတိစိတ်နဲ့မတိစိတ်ကဘယ်ရလာလဲဆိုတော့ကိုယ့်ရဲ့ဘဝမှာနေ့စဉ်မြင်တွေ့သမျှ
ကြားသမျှအရာတွေအကုန်လုံးကိုလက်ခံလိုက်တဲ့ perception ရဲ့အသိဉာဏ်ပေါ့ပြီးကိုခေါင်းကနေပြီးအဲ့ဒါအတိတ်ပဲပြန်ဆိုပြီးခေါင်းထဲမှာအော်ဒါအကြောင်းအရာဒီလိုဆိုလိုပါလားဆိုပြီးမှတ်လိုက်တဲ့အသိဉာဏ်ကလူတိုင်းအဆုံးဖြတ်ချက်တွေနဲ့လုပ်နေကြတာအဲ့တော့မှန်ကန်တဲ့အဆုံးဖြတ်ချက်တွေဆရာပြောလို့ right decision ကိုရရှိဖို့အတွက်ကတော့ခင်းတဲ့ champion နဲ့ magic က information gathering လုပ်တတ်ဖို့လို information gathering ကကိုယ်အခုလက်ရှိကြုံတွေ့ရမယ့်ဖြေရှင်းမယ့်ပြဿနာနဲ့ပတ်သက်ပြီးတော့သိရမယ့်အချက်လက်တွေကိုတည်တည်တည်ထိုက်သိရမယ်။နံပါတ်2ကကျတော့အဲ့ဒါနဲ့ပတ်သက်တဲ့ဘဟုတုတရှိရမယ်ပေါ့။ဒါမှကိုကမှန်ကန်တဲ့ဒန်းချောင်းကိုဘလို့ဆုံးဖြတ်ချက်ချရမလဲဆိုသိမှာပါ။အဲ့လိုမှမဟုတ်ဘူးဆိုတော့ဒီဟာလို့ရင်လည်းကောင်းလို့လို့ကိုကလို့လည်းကောင်းလို့လို့ ਨੇ ဒွိဟာရင်းနဲ့ဘာလို့အမှမသိရဲ့ပြဿနာတွေဒါလူမျိုးအများစုကလည်းကြုံတွေ့ခဲ့ရတယ်ပေါ့နော်ပြီးရင်နောက်တစ်ခုကကို့အနေနဲ့အခုပြဿနာတစ်ခုအရင်ဖြေရှင်းရအောင်မယ် information စုဆောင်းမှုအချိန်လည်းမရဘူး knowledge ပတ်ဖို့အချိန်လည်းမရဘူးဆိုတော့ဒီကိစ္စကိုအောင်မင်းကဖြေရှင်းနိုင်ခဲ့တဲ့လူတက်ကြွနဲ့ senior တွေနော်ပညာတတ်တဲ့ပုံစံတွေနဲ့ဆွေးနွေးပါလို့အကြံပြုချင်ပါတယ်ဆရာဟုတ်ကို့တည်းမေခွန်းလေး၃ခုကို့တည်းတပြိုင်တည်းဘာစောင်းတွေဖတ်တင်လဲတဲ့အကြံပြုပါတဲ့၃ယောက်မေးထားတယ်อ๋อโอเคซาวจนอุตานมาลิงก์นี้ตะเฉ็ดปุ๊บไปไล่ได้ล่ะทุกคนดิโหดิดิวิดีโอย้ายท่าได้ลุงแกได้ผัดแต่ซาวงาอู้สร้า Facebook มาแล้วชื่อ YouTube มาแล้วชื่อตะเฉ็ดเราตั้วชาจีบ่าบ่เนาะดิดิเมคอนเนี่ยเมคอนอ่ะดิโหเราก็อัจฉริยะยังลิ่นเนี่ยสร้าแต่จองเสียริเนี่ยตีตะอัจฉริยะล่ะฉินเนี่ยสร้าเสียริเนี่ย page ดิมาเลยอายได้ล่ะเนาะโอเคเอาซะนี่เสียดีจนลิงก์นี้ก็อะคือเปลี่ยนแทชไปเลยป่ะเนาะอะมาวิดีโอซาวด์นาโอ recommend ไปถ้าป่ะได้พี่เองมาอีมอนซอนเนี่ยแหละซาวด์15อึกลောက်ลําดีไลน์ลงไป recommend ไปด้วยป่ะเนาะตรงแกนบัด3บัดลောက်ตรงอ่ะอะเลยตั้วจิ๊ดๆได้ยาได้อะดิอะคือลิงก์ชไปเลยป่ะเอาส่วนเนาะจนတွေ့ได้มีคนอะคุณเนี่ยเอามีတော့หาတွေ့တော့ครับจนมีมั้ยมีคนเนี่ยยันๆเลยโหลจนจิဟိုဆ ्याम ကက်ထရီကျော်ပေါ့နော်ဖြစ်ချင်တာနဲ့ဖြစ်တင်တာဟုတ်တယ်ဘယ်ဟာရွေးတင်လဲရှင်တဲ့အဲ့ဒါလေးဖြည့်ပြပါဦးအဲ့ဒါဆို live အဆောက်ပြန်နားထောင်ရင်ကောင်းမယ်ရှင်ဖက်ရှင်နဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တို့ချောကတော့ဆရာတစ်ချက်ပြောလိုက်မှာကန်စင်းရဲ့ဘောအတွေ့အကြုံနဲ့ဆိုရင်တော့ဖြစ်တဲ့နာအရင်လို့ပေါ့ဖြစ်တဲ့နာကိုလုတ်တယ်ဆိုရင်အရှုံးလေးနေတယ်ပြီးတော့မှကိုယ်ဖြစ်ချင်တာကိုလုတ်ပေါ့ဖြစ်ချင်တာကိုလည်းမစွန့်လွတ်နဲ့ပေါ့နော်ဒါဆိုအနှစ်ချုပ်အနေနဲ့တော့ကျွန်တော်တို့ဟုတ်တယ်ဆရာတို့ဆို live အဆောက်မှာတော့အဆောက်ဆုံးအမားတို့ share လုပ်ပေးထားပါတယ်ဟုတ်နောက်ဆရာတတိကိုမေးတာလေလူတယောက်ကတဲ့အတွေးများတာကောင်းလားတဲ့ကဲအတွေးများတာအတွေးမရှိတဲ့သူတွေထက်တော့အများကြီးကောင်းတယ်ပေါ့နော်အတွေးများတာကောင်းပါတယ်တတိကိုအနိုင်ကလည်းအတွေးအရင်များတယ်ဒါပေမဲ့အဲ့အတွေးကနေတစ်စက်ကိုရလာတာဘာလဲဆို idea ပေါ့နော်အဲ့ idea တွေကိုအမြဲတမ်းချရေးဖို့လိုအပ်တယ်ပြီးရင်အဲ့ idea ကိုတကယ် reality ဖြစ်အောင် action လုပ်ဖို့လိုအပ်ပါကိုက action မလုပ်ဘဲနဲ့အသွေးတွေပဲတွေးနေမှာဆိုရင်ဒါအချိန်ကျုံးတာနဲ့တူပါရဲပေါ့နော်ခုမှရလာတဲ့အသွေးတွေကို action လုပ်ပြီးမှတကယ်ဖြစ်အောင်လုပ်မယ်ဆိုရင်အသွေးများတာကောင်းပါလေလို့ဆင်မအီမွန်ဆိုလည်းမိထားတယ်ဆင်မကျွန်တော်ဖတ်ပြလိုက်နော်ဖတ်ပြလိုက်ကျွန်တော်ဒီမှာဖတ်လို့ဆရာပြည်ပမှာလက်ရှိနေတာပါတဲ့မြန်မာမှာလုပ်ငန်းလုပ်မယ်ဆိုရင်ဝန်ထမ်းကိုလမ်းပြီးခန့်ပြီးတော့လမ်းပြီးထိန်းချုပ်လုပ်မယ်ဆိုရင်အဆင်ပြေနိုင်မလားတဲ့ဥပမာစတိုးဆိုင်လုပ်ငန်းမျိုးဆိုပါဆိုဆင်မကျေးဇူးပါတဲ့ကျမထင်တယ်အဲ့ဒါကမတ်ကေတရီကျော်ဖြစ်ပေးတာပိုကောင်းမယ်ထင်တယ်နော်ဟာဟုတ်ကျေးဇူးပါဟုတ်ဟုတ်ကဲ့ပါပါကျေးဇူးပါညီမလေးဆရာမေးသွားတဲ့မေးခွန်းကနိုင်ငံခြားမှနေတဲ့ဝင်ထဲကိုလှမ်းထိမ့်မယ်ပေါ့အဲ့ဒါဆရာဗာနဲ့တူလဲဆိုတော့အစပိုင်းမှာတော့ကိုယ်အနေနဲ့လုံးဝလွတ်ထွာမှာဖြစ်စီခြင်းပထမဆုံးနိုင်ငံခြားကနေဆက်တဲ့အဆင့်မှာပေါ့3လလောက်ဖြစ်ပြီးခက်ဆွေးအနေနဲ့လာပြီးတော့ဒီမှာကိုယ်ကိုယ်တိုင်စနစ်ချသိခြင်းနေပေါ့စနစ်ချသွားပြီဆိုတော့မှနိုင်ငံခြားကနေလှမ်းထိမ့်တာမျိုး6လောက်တစ်ခါတော့ပြန်လာမျိုးတစ်နှစ်တစ်ခါပြန်လာတာမျိုးကအဆင်ပြေပါတယ်မဟုတ်ရင်တော့ခက်ဆွေးတို့ကဒီကိုနဲ့မချိတွေ့ပဲနဲ့ဒီဝန်ထမ်းတယောက်ကိုကိုလိုချင်တဲ့ပုံစံမျိုးကိုအွန်လိုင်းကနေပဲခင်ဗျာလုံးဝတောက်လျှောက်ပြောနေမယ်ဆိုရင်တချို့နေရာမှာကိုလိုချင်တဲ့ပုံစံမျိုးသူ့အရင်ဆုံးပုံသွင်းရအောင်ပဲပေါ့နော်ကိုရဲ့စနစ်တွေချမှတ်ပြီးတော့မှကိုက3လတစ်ခါခွေ6လတစ်ခါခွေနိုင်ငံခြားနေနှမ်းပြီးအလုပ်လုပ်တာအဆင်ပြေပါတယ်။ဘာကြောင့်လဲဆိုတော့အခုခေတ်မှာကန်ဒရင်းတို့မှာဆိုလဲဆိုင်ခွေရှိရန်ကုန်မန္တလေးပေါ့ဒါပေမဲ့ကိုအများစုကတော့ဒီ80ရာခိုင်နှုန်းကဒီဆက်ယုံနေရမန္တလေးမှာဖြစ်တယ်တဲ့မန္တလေးမှာနေရများတယ်ဒါပေမဲ့ရန်ကုန်ကဆိုင်နေ ਉਹ လေအဲ့ဒီလိုပဲ system ချရဲ့အချိန်မှာကိုယ်ကိုယ်ရန်ချခဲ့တယ်ဒါပေမဲ့အခြေကျသွားရတဲ့အခါမှာ online ကနေ meeting တွေလုပ်တာမျိုးနောက်လာစဉ် report တွေယူတာမျိုးပေါ့နော်အဲ့ဒါမျိုးတွေလုပ်လို့ရပါတယ်အဲ့တော့ကိုယ်အနေနဲ့ကနေနိုင်ငံနေပဲလုပ်လို့အခုခေတ်မှာဆို digital kit ကိုရောက်လာရတဲ့လွယ်ကူမြေပါပြီလုပ်လို့ရအဆင်ပြေပါတယ်ဒါပေမဲ့ခင်ဗျအကြံပြုနေတာ startup အဆင့်လေးမှာတော့ကိုယ်တိုင်အရင်ဆုံးလာပြီးတော့ trainer မျိုးကိုလိုချင်တဲ့ပုံစံမျိုး system ချမှတ်တာဆိုရင်ပို့ပြီးအောင်မြင်ဖို့အလားအလာရှိပါတယ်ဟုတ်ကဲ့ဟုတ်နောက်တစ်ခုကလေ finance standard တွေတိုင်းကိုမေးတာဟုတ်ပါတယ်ကျွန်တော်ပေါ့ဖုန်းမှာဖတ်လို့မရအောင်ဆရာပါမေးတော့အောင်ကျွန်တော်ဆရာမိုင်းဒူရီနဲ့ဆက်ဆက်ရေးအဆင်ပြေအောင်ဘယ်လိုခံယူချက်ထားရမလဲဗျာတူချင်းစာပါလို့တူချင်းစာမဟုတ်ကိုချင်းစာမဟုတ်တူချင်းစာ
ကိုချင်းသားရဆိုတော့ဥပမာအဲသူ့နေရာမှာသွားပြီးတော့ကိုကကိုချင်းသက်စာပြီးတာပေါ့ကိုနဲ့နိုင်နေရကိုနဲ့နိုင်ဆိုကိုကြိုက်တဲ့ဟာရှိတယ်ကိုခံနိုင်ရရှိတယ်ကိုမခံနိုင်တာရှိတယ်သူ့နေရာလာသွားပြီးတော့မှသူ့ပုံစံသူ့ချင်းသက်စာပြီးလိုက်တယ်ဆိုရင်တော့လူတွေရဲ့ဆက်ဆံရေးအဆင်ပြေမယ်နောက်နောက်တစ်ခုကတော့ဘာပဲဖြစ်လူပတ်ဝန်းကျင်မှာမိသားစုပဲဖြစ်ပါစေလုပ်ငန်းခွင်မှာပဲဖြစ်ပါစေဘာပဲဖြစ်ပါစေကျွန်တော်ပေးဆက်တဲ့လူဖွဲ့စည်းဖြစ်အောင်ကြိုးစားပါပေးဆက်တဲ့လူဖွဲ့စည်းဖြစ်တယ်ဆိုရင်ကျွန်တော်တို့တိုးတက်မှာဖြစ်ပါတယ်မြန်မာနိုင်ငံဒီနေ့အာသာနေ့အမတ်တရပေါ့နော်မြန်မာနိုင်ငံလွတ်လည်ရတာပါဒီအာသာနေ့ကိုကပေးဆက်ခဲ့တဲ့အတွက်ကြောင့်လွတ်လည်ရခြင်းဖြစ်ပါတယ်လို့ပေးဆက်တဲ့လူဖွဲ့စည်းကတိုးတက်မယ်တရားနဲ့တရားအပြန်အလှန်ပေးဆက်တယ်ဆိုရင်တော့အခုဆက်ဆံရေးမှာအဆင်ပြေမှာပါလို့သူချင်းစာပေးပါပေါ့နော်အဲ့ဒါလေးကအရေးကြီးပါဟုတ်ကဲ့နောက်တစ်ခုနည်းနည်းလေးကြော်မေးလိုက်မယ်เนาะငွေနည်းနည်းနဲ့ကိုပိုင်လုပ်ငန်းလေးတစ်ခုစလုပ်ချင်ပါတယ်ဘယ်လိုလုပ်ငန်းမျိုးတွေလုပ်သင့်ပါလဲဆ ्याम မကက်ထရီဟုတ်လုပ်လို့ရပါတယ်အဓိကကပေါ့เนาะငွေနည်းနည်းနဲ့ဆိုရင်ကက်ထရီဘယူတီရောင်းပါလို့ရှာကက်ထရီဘယူတီရောင်းပါဟုတ်ကက်ထရီဘယူတီဟိုပါအဓိကကဆိုင်ငန်းကားရဲ့အလုပ် investment ကြီးတဲ့အလုပ်တွေကိုမလုပ်ဖို့လိုတယ်ပေါ့เนาะသူတည်ကြရဲ manufacturing production ဆိုရင်တော့ငွေအရင်းကြီးအများကြီးလိုတယ်အစားအဦးတွေငားရမယ်နေရာတွေငားရမယ်ပြီးရင်စိုက်ဖွင့်ပြီးလုပ်တဲ့အလုပ်မျိုးဆို rental fee လိုတယ်ပေါ့အခုခေတ်မှာနေရာကောင်းကောင်းမှာရဖို့ဆိုအနည်းဆုံး10သိန်းနဲ့သိန်း20ဆိုအတားလေးပဲအဲ့တော့ကိုယ်အနေနဲ့ကငွေနည်းနည်းနဲ့လုပ်မယ်ဆိုရင်တစ်ပိုင်းတစ်နိုင်ဖြန့်ချီအလုပ်တွေကိုခက်ခက်ပို့ပြီးသဘောကျပါတယ်ပြီးရင်နောက်တစ်ခုကဖြန့်ချီဆိုတဲ့ဟာအရင်ဆုံးပြောလိုက်မယ်ပေါ့နော်ဖြန့်ချီဆိုမှကိုဘာကိုသွင်းပြီးဘာကိုပြန်ဖြန့်မှာလဲအဲ့ဒါဆိုကိုယ့်အိမ်ကနေလုပ်လို့ရတယ်ပေါ့ကိုယ့်ရဲ့ပစ္စည်းကိုယ့်ရဲ့ product ကိုပေါ့နော်ဥပမာ retail chain တွေမှာသွားဖြန့်မယ်ဟာ city mart တွေ ocean တွေနောက်ပြီး24 convenience store တွေမှာထားမယ်ဒါမျိုးလေးပေါ့ပြီးရင် online ကနေရောင်းမယ်အဲ့တော့ဖြန့်ချီစနစ်ကတော့အခုခေတ်မှာအသာတယ်ပေါ့နော်ပြီးနံပါတ်၄ကကြပါလဲဆိုကိုယ့်ရဲ့ challenge ကိုအသုံးချတာပေါ့အမကူဒီဒီအစားတော့ပြောသွားသလိုပဲဟင်းချက်ပြီးရောင်းကြရဲနောက်နုပညာရှင်တွေဆို online shop တွေလုပ်တယ်ကိုယ့်ရဲ့ဒါလည်းပါလဲဆိုတော့ဟင်းချက်ရောင်းနေဆိုတော့ကိုတက်တဲ့ဟင်းချက်ပညာပေါ်မှာအသုံးချပြီးတော့ကိုက product အနေနဲ့ထွက်အောင်လုပ်တာပေါ့ဟင်းတပွဲဖြစ်ရင်ဖြစ်မယ်မုန့်တစ်ခုဖြစ်ချင်ဖြစ်မယ်အဲ့ဒါကိုကရောင်းနေပေါ့အဲ့ဒါလည်းပါလဲဆိုတော့အရင်းနှီးနှင်းနဲ့အလုပ်လုပ်လို့ရတဲ့အလုပ်ပေါ့နော်နောက် cafe အနေနဲ့ကတော့ကိုတည့်ရဲ့ talent ကိုပြန်ပြီးသင်ပေးရတာ training ပေးရတီချင်းပေးရပေါ့အဲ့ဒါလည်းပါလဲဆိုတော့ cafe လို့နဲ့အရင်းနှီးနှင်းနဲ့မလုပ်လို့ရလဲဆိုငွေပြန်ရှာလို့ရတဲ့အလုပ်မျိုးပေါ့နော်အဲ့တော့ကိုကအရင်းနှီးများမဲ့နောက်ဆိုင်ငန်းကားတွေဒီဆက်ယုံတွေကိုခဏထားပြီးတော့ခင်ဗျားပြောလို့မျိုး distribution အလုပ်လုပ်လို့ရတယ်သွင်းကုန်ထုတ်ကုန်ရောင်းလို့ရတယ်နောက်ကိုယ်ပိုင် talent နဲ့ဝင်ဝေရှာလို့ရတယ်။နောက်ကိုယ့်ရဲ့တက်ကြွနဲ့ပညာတခုပေါ်မှာအများကိုမျှဝေခြင်းဒါမှမဟုတ်အဲ့ဒီပညာရဲ့ပုံမှာ product အနေနဲ့ထုတ်ပြီးတော့ဈေးရောက်မယ်ဆိုရင်ဒီချိန်မှာတော့မျက်ဖို့ရာခိုင်နှုန်းပို့ပြီးတော့များပါတယ်ဆရာ။ဟုတ်ကဲ့ခင်ဗျာဟုတ်။မိကွန်းနေရာနည်းနည်းတော့များတယ်ကျွန်တော်နည်းနည်းကြော်ပြီးတော့ဖတ်ကျွန်တော် live သွင်းတာလေတော်တော်ကြာနေနာနာပြီ။ဟုတ်ကဲ့။နာနာ။ဘာကြောင့်ဒီခါစားလိုက်။ဘယ်လိုစားနေ။ဟုတ်ကဲ့။လောက်ပြီးကျွန်တော်ရက်လိုက်တော့မယ် live ကိုလေ။အဲ့တော့နှစ်ခုလောက်ကျောင်းဆရာမတို့ရွေးပြပါအောင်ဘယ်ရလေးများဖြည့်ပေးရင်ကောင်းမလဲနှစ်ခုလောက်ပဲကျွန်တော်နည်းနည်းလေးပေါ့နော်ဒီထဲမှာပြောစီးပွားရေးနဲ့ပတ်သက်ပြီးမေးထားတာတို့နောက်ထပ်အောင်မြင်မှုနဲ့ပတ်သက်ပြီးမေးထားတာတို့ဆိုရင် live အစကိုပြန်ကြည့်ပေးဖို့ကျွန်တော်မေတ္တာရက်ခံချင်ပါတယ်အဲ့ကျွန်တော် live ကမှာစီးပွားရေးအောင်မြင်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်ဖြည့်ထားပြီးသားပေါ့နော်mechanic ဆိုတာဘယ်လိုရှောက်ဖွင့်တွေ့နိုင်မလဲဘယ်လိုရှောက်ဖွင့်ရမလဲဆိုတော့အဲ့ mechanic ကိုပတ်သက်ပြီးတော့ကျွန်တော်တွေ့ရမေးခွန်းလေးတစ်ခုပေါ့နော်ဆရာတီးကိုမေးပေးမယ်အဲ့တော့ဘာဆိုတော့တီးလျက်နဲ့ပြင်းနေတာဟုတ်တယ်ကိုကူကဘလို့ပြန်ပြီးပြန်ပါတယ်တဲ့အဲ့ဒါလေးဟုတ်ကဲ့ကျွန်တော်ဟိုအဲ့တော်တော်လေးကောင်းတဲ့မေးခွန်းပေါ့နော်ကျွန်တော်လူငယ်တော်တော်များများကအရန်ပြင်းကြတယ်အခုဆိုရင် COVID-19 ကာလမှာပေါ့နော်တော်တော်လေးပြင်းတယ်ကျွန်တော်ကိုယ်အိမ်၌ကလည်းပြင်းခဲ့လို့ weight တွေတက်လာတယ်ပေါ့နော်ဒါပေမဲ့ဟိုကျွန်တော်ချင်တာကလူတွေက motivation ကိုထိုင်ဆောက်ကြရပေါ့เนาะဘယ်တော့မှ motivation ကိုထိုင်မဆောက်ပါနဲ့ကိုလောက်ဆရာရှိတဲ့အလုပ်ကိုလုပ်လိုက်ပါเนาะကျွန်တော်ဟိုသမင်းစားဖို့အတွက်ငါသမင်းစား motivation video ထိုင်ကြည့်နေကြမှာလို့ပါဘာဒါ byte ဆိုင်တခါရဲသွားစားလိုက်ပါလောက်ဆရာရှိတဲ့အလုပ်ကိုတခါရဲသွားလုပ်လိုက်ပါလုပ်ရင်းလုပ်ရင်းနဲ့မှာ action က motion ဖြစ်လာပါပေါ့เนาะ action ကနေ motion ကနေ motivation ဖြစ်လာပါတယ်ပေါ့เนาะပြီးရင်နောက်တစ်ခုကပြင်းတဲ့လူတွေကိုတတိတစ်ခုပြောချင်တာက habit form ဖြစ်အောင်လုပ်ပါကျွန်တော်intention ရေးကိုနေ့တိုင်းလုပ်နေရတူရဲ့အတွက်ကတော့ intention ရေးလောက်တာကဘာမှဟိုပြဿနာမရှိဘူးကျွန်တော်သမင်းစားရေးတောက်လို့ပဲ ACC လောက်သွားလို့ရတယ်ဥပမာကျွန်တော်အမေအမတွေကိုကြည့်ကျွန်တော်အမဆိုရင်အိမ်လာပြီဆိုရင်တအိမ်လုံးတန့်ရှင်းရေးလောက်ပြီးတော့ပြောတော့ပြောစရာမလိုဘူးသူကဟို intention ရေးလောက်တာကိုကအကုန်မှသူ့အတွက်မပြင်းမတဲ့လိုမျိုးရင်းရရပေါ့နော်ဒါပေမဲ့တန့်ရှင်းရေးအငဲမလောက်တဲ့ကျွန်တော်လောက်ခိုင်းကြည့်တအိမ်လုံးတန့်ရှင်းရေးလောက်ပြီဆိုချွေးရပြန်ပြီးမှလုံနိုင်မှာမဟုတ်ဘူးအဲ့ဒါဘာလို့လဲဆိုရင်ကျွန်တော်အမကသူကတန်ရှင်းလုပ်တဲ့ habit ရှိလို့ပါအဲ့လိုမျိုးကိုလုပ်နေတဲ့အလုပ်တစ်ခုမှာ energy မကုန်ချင်ဘူးကိုလုပ်နေတဲ့အလုပ်တစ်ခုမှာမမြန်ပြီးချင်တယ်ဆိုရင်အဲ့ဒီအလုပ်တွေကို habit တစ်ခုအနေနဲ့လုပ်ပါဥပမာစာအုပ်ဖတ်တာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်စာအုပ်ပထမအဆုံးတအုပ်ဖတ်ရင်အဲ့ဒီဖတ်တဲ့တအုပ်ကိုအချိန်အများကြီးပေးမဟာ၄ရက်ကြာရင်ကြာမယ်၅ရက်ကြာရင်ကြာမယ်ပေါ့နော်ပြင်ပြင်ပြင်လည်းပြင်မယ်
ဒါပေမဲ့ကိုကစာအုပ်ကိုနေနေဖတ်တဲ့အခါမှာစာအုပ်ဖတ်ရမှာမပြင်းတော့စာအုပ်ဖတ်တာကကျွန်တော်သမင်းစာရေးတောက်လိုမျိုးလွယ်ကူတဲ့အရာတစ်ခုဖြစ်လာတယ်ပေါ့နော်အဲ့တော့အဲ့ဒီမိကုံးကိုအတူချုပ်ဖြေးပြီးမှလုပ်ရမယ်ဆိုရင် motivation video တွေ time ကြည့်ပါနဲ့ time မဆောက်ပါနဲ့ပေါ့နော် action လုပ်ပါ action ကနေ motion ဖြစ်အောင်လုပ်ပါပြီးပြီးဆိုရင် habit တစ်ခုရအောင်လုပ်ပါလို့အကြံပေးချင်ပါတယ်ကိုကိုကိုပြင်မှန်သိနေတာဟိုကတကယ်ကောင်းတဲ့အဆင့်တစ်ခုဖြစ်ပါတယ်ဟုတ်တယ်တော်တော်လေးကောင်းတယ်နော်ကိုကိုသိတယ်ဆိုရင်ဒါပြင်ဖို့အတွက်အဲဟိုအခွင့်အရေးရှိတာပေါ့နော်โอเคဒါဆိုရင်ကျွန်တော်နောက်ဆုံးပိတ်မေးခွန်းလေးပေါ့နော်အဲ့ဒါဒီလူငယ်တယောက်ထားတဲ့စိတ်တက်လေးပေါ့နော်ဒါလေးပြောပြင်ကျွန်တော် live လေးအဆုံးသတ်ပါမဟိုဆရာမအီမွန်ဆိုတစ်ချက်လောက်ပြောပြပါဦးဟုတ်ကဲ့ဟုတ်လူငယ်တယောက်ထားတဲ့လူငယ်ဆိုတာထက်ကျွန်တော်လူတယောက်ပေါ့နော်လူတယောက်ကပါစိတ်အဲဘာတွေထားတင်လဲဆိုတော့ဆရာမိုင်းခုနကတော့ပြောသားသလိုပဲသူချင်းစာစိတ်ပေါ့နော်ကျမတို့သူများကိုကိုချင်းစာနာတဲ့စိတ်ပေါ့နော်အဲ့ဒီစိတ်ရှိဖို့လိုတယ်ဒီခေတ်ထဲမှာဆိုရင်ပိုတောင်မှလိုသေးတယ်လို့ကျမမြင်တယ်အခုဟိုတကယ်တော့ကျမတို့မြန်မာနိုင်ငံဆိုတာတယောက်နဲ့တယောက်ဟိုချစ်ချစ်ခင်ခင်ကျင်ကျင်နာနာနဲ့ပေါ့နော်ဟိုမြန်မာတွေကနှွေးထွေးတယ်ကျင်နာတယ်ဆိုတော့ဟို history ရှိခဲ့ကြတယ်ကဘာမှာအဲ့လိုနာမည်ကြီးတာလေကဘာမှာအဲ့လိုနာမည်ကြီးအဲ့လိုနာမည်ကြီးတာဒါပေမဲ့အခုကျမတို့ Facebook ပေါ်မှာတကယ်အဲ့လိုဟုတ်တလားဆိုတော့ကျမတို့မဟုတ်ဘူးလို့ပဲမြင်တယ်။ဘာလို့လဲဆိုတော့လူတယောက်တစ်ခုခုလောက်လာပြီဆိုလို့ရှိရင်ဒီအလုပ်ပေါ်မှာဝိုင်းပြီးတော့အားပေးထောက်ခံတာနောက်ပြီးတော့လိုအပ်တာတွေပံ့ပိုးပေးတာအကြံဉာဏ်ပေးတာထက်စာလို့ရှိရင်ဒီလူတယောက်ကိုပြောကြတယ်ဆိုကြတယ်ဝေဖန်ကြတယ်ဟိုမကောင်းပြောကြတာတွေကပိုပြီးများတယ်ပေါ့နော်။တကယ်တော့အဲ့လိုမျိုးဖြစ်လာတာကကျမတို့တွေအတွက်ဟိုကိုယ့်ရဲ့အော် society အတွက်ဒါကောင်းတဲ့အချက်တော့မဟုတ်ဘူးပေါ့နော်ဒါကြောင့်မို့လို့ကျမတို့ကိုကသူများကိုဒီလိုပြောလိုက်တာတော့လွယ်ပေမဲ့ကိုရောဒီလိုအပြောခံရတယ်ဆိုလို့ရှိရင်ကိုရောအဲသူ့လိုစိတ်ထားနိုင်ပါမလားအဆင်ပြေနိုင်ပါမလားပေါ့နော်ဒါလေးကိုကျမတို့သိဖို့လိုတယ်ဒါကြောင့်မို့လို့အဲကိုချင်းစာစိတ်သူချင်းစာစိတ်ကအရင်အရေးကြီးတယ်လို့ကျမမြင်တယ်ကျန်တဲ့အချက်တွေလည်းအများကြီးလိုတယ်လူတစ်ယောက်ဖြစ်လာပြီဆိုလို့ရှိရင်ကျမတို့လိုက်နာရမယ့်ဟို ethic ကိုလိုက်နာရမယ်စောင့်ထိန်ရမယ့်ဟာတွေရှိတယ်ဟုတ်ကဲ့ဟုတ်အဲ့လိုအချက်တွေအများကြီးရှိတယ်ဒါပေမဲ့အရေးကြီးဆုံးတစ်ချက်ကိုပဲပြောပါဆိုရင်တော့ကျွန်မအဲ့ဒီလိုကိုချင်းစာစိတ်လေးကိုတော့အားလုံးကိုရှိသေးချင်ပါတယ်ဟုတ်စာလေးကျွန်တော်တခု information ပေးချင်တာဒီမှာအခုကျွန်တော်မေးခွန်းနေကြည့်တယ်မေးခွန်းနေတော်တော်များများတက်ဆိုင်ရာဆရာကြီးဆရာမတွေရဲ့ page တွေမှာဗီဒီယိုတွေအကုန်တင်ထားပြီးသားတွေကြီးဖြစ်နေတယ်ပေါ့နော်ဆိုတော့ဆရာတို့ကိုဒီ page ဒီ comment မှာဆရာတို့ page လေးတွေကို link လေးတွေချပေးဖို့အတွက်ကျွန်တော်အနေနဲ့အကြံပြုချင်တာပေါ့နော်အချင်းကိုငဲ့ညာနေနေအဲ့လိုဆိုရင်အဲ့ဒီ page ထဲမှာသွားပြီးတော့မှတေချာအသေးစိတ်ဝင်လေ့လာလို့ရတယ်ဆိုတဲ့ဟာကိုဈာဖြတ်ပေါ့နော်ကျွန်တော်ပြန်ပြီးတော့ပြောတာပါဟို online ကြည့်နေတဲ့အားလုံးတော့မိတ်ဆွေများပေါ့နော်ကျွန်တော်တို့ဒီဆရာကြီးအားလုံးရဲ့ link တွေကိုကျွန်တော်တို့ဒီ live မှာပဲကျွန်တော်ချပေးထားမယ်တက်ဆိုင်က link ကနေသွားကြည့်လို့ရတယ်လို့ဆရာကြီးဆရာမကြီးကကိုတည်ကျင်တဲ့ video ကိုတိတက်မေးလို့ရပါတယ်အဲ့တော့ live ကတော့ကျွန်တော်နည်းနည်းလေးကြာပြီးဆရာမတွေလည်းပိုက်စာနေပြီဆိုတော့ကျွန်တော် live ပေးလို့နေနေမှာပဲအဆုံးတက်လိုက်ပါမယ်အဲ့တော့အလုံးကျေးဇူးတင်ပါတယ်အာဒီဆရာမတွေဟိုဟာနှုတ်ဘဆက်တာပြပါအောင်အလုံးဟုတ်အလုံးမဲ့အလုံးကျေးဇူးပါစီးပွားရေးအဆင်ပြေပါစေကျန်းမာရေးအဆင်ပြေပါစေအင်တာဗျူးအချက်ကြီးအကုန်လုံးအဆင်ပြေပါစေပေါ့ဟုတ်ပါပြီအလုံးကြောက်ရှင်ပါလေအောင်ကျေးဇူးတော့ဘောရပါသေးလို့ဟုတ်ဟုတ်ဟုတ်အလုံးလေဒီနေ့ကြည်တယ်ပြဝင်မှုကနေပြီးတော့မှတခုခုအကျိုးရှိပြီးတော့မှကိုဘွားမှာတကယ် apply လုပ်နိုင်ပြီးတော့အရလက်တွေရပါစေလို့ဆန္ဒပြုပါတယ်ရီမန်းချက်တွေလည်းပြည့်ဝပါစေပေါ့နော်ဟုတ်ကျေးဇူးပါညီမလေးအိမွန်ဆိုချက်တော့ပြပါအောင်ဟုတ်ကဲ့ဒီနေ့ live ကိုလာပြီးတော့ join ပေးတဲ့သူတွေအားလုံးကျေးဇူးများကြီးတင်ပါတယ်နောက်ပြီးတော့အတူတူဝင်ပြီးတော့ဆွေးနွေးပေးကြတဲ့ဇာတ်တွေအကိုရီမတွေကိုလည်းကျေးဇူးများကြီးတင်ပါတယ်အဲ့တော့အားလုံးပဲဒီ live ကနေပြီးတော့အသိပညာပို့သတာအများကြီးရသွားလိမ့်မယ်လို့ထင်ပါတယ်ကျွန်မလည်းအများကြီးပဲလေ့လာလိုက်ရတယ်ရှင်းပေးပါဦးနော် live လေးလည်းရှင်းပေးပါဦးလို့ဟုတ်ကဲ့ပါ site လေးအော်ကျွန်တော်အရေးကြီးတဲ့အချက်ပြောဖို့လိုသွားတယ်ကျွန်တော် PSE page ကိုလိုက်လို့ဆက်လေးလုပ်ပေးပါအောင်လို့အားလုံးတော့ audience တွေအကုန်လုံးပြောပါတယ်အဲ့တော့ဆရာဆရာမတွေအားလုံးလည်းဒီနေ့လာပေးတဲ့အတွက်အရန်ကျေးဇူးတင်ပါတယ်အားလုံးမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေအားလုံးဘက်ပါပါဟုတ်ဘိုင်ဘိုင်ဆရာ